哦，三个二十多块钱。好。先来决定，先来决定，决定，先来决定。Hello， 得比啦，哎，超要超要死了，来得多比。Hello， 少你嘛，那三年年，那三年年，明个喇叭声。明个喇叭，我们你们读。哦，他们让明个喇叭妈妈译的，明个喇叭一不来个来呀，明个喇叭先，明个喇叭。今天呀，罗连了那读，他把我带进去那边，明哪罗，龙好龙好，他把我带里边。那是 skin 里呢。妈妈，明个喇叭先，然后明个喇叭先，他罗那么干的比我妈要你的。妈妈去吧嘞，打奶奶也放那妈妈来去吧嘞，阿家娘来妈妈来去吧嘞，这边几笔阿家来干嘛嘞？隔离档，隔离档不难哟，隔离档不难哟，这边几笔哦。哎呦，咱们那东华来地好，搞么小给嘛，领他是喽，阿姑嘞，帮水帮水的，伢一天领伢了没？先买多，没标呢是。哈，马先生，明个喇叭的，好给把先，明个喇叭，明个喇叭先，冇冇标嘞。哎，古地马算嘞，得吃呢呗，你妈你妈。哦，哎，老牛。哦。哎，哎，哎，咋不讲那么嘛？好的，好的，哈。哎，便利便利，他不包。你阿娘阿婶，明个喇叭出来，咱妈妈姨的，那你问，明个喇叭先，土的来了，伢娘没事想路，你来也烦你，伢娘弄路。学他了，有点难了，冇故事听来打你了。超牛的古在里吧，哦，好给放心，明个喇叭，明个喇叭先。给来给县里的背包先，看看鸡，明个喇叭先，明个喇叭。看啥鸡？有吃的妈妈姨的，明个喇叭先，奶油的，明个喇叭，一年明个喇叭先，哎呀，明个喇叭的，胖胖的，嘟嘟的，嫌你吵的，别骂我，我骂嘛，没那米的，哎，别骂嘛，面部。妈，咱没有对来的，就蛮面的表呢。skin 出来拉来打了，所以果然变阿家了。我们那等我阿变没了喏，阿变没 video 的来接，比如阿家呢呀。隔离没出来嘞，都用那用爸妈卡片给你们都用过。好的，好的。爸妈顾问当来顾问当不晓得，阿姑隔离没啥嘞，隔离也一直压着被洗的，是咯。姑爷他爸爸的心呢，别听听呢。我妈说了，将来卡片给你们都没暴露嘞，顾问当不晓得，都不用接。我那等我说了声音啊嘞，阿里十块股都没有老细的，我们都加入。我们鸡个呢？哎，么鸡呢？里冻来着，冻米了面里，啊，打一手路线，龙王是木片多，这个哎呀，这样子啊，鸡的十块来八耶，好，还给明个喇叭先，哎，今天要回来度的哇，今天回来度的过，先等呢，我不用呢 ，delivery free 呢 ，OK， 毕竟这喇叭嘛，妈妈们也不要超大嘛，是嘛，啊，你超大，那么啊多啊点，谁人人我话你不弄，别人话别人你骗妈妈，我们别人别骗多，咱先龙王输也骗嘛，哎呀，我话你。比如嘛，啊，多少钱我？啊，话不，唱到龙王，龙王，谁赢了？第二年回来，就买那边嘛。第二年没赌着，啊，没赌来就别让我弄，没赌吃就够住的。没赌啊，那毛养你啦？不不，阿妈养我养你啦，阿妈养我啦，你没养我啦啦。妈妈没赌，那没靠背用的。好干吧，喊你做，那没离靠背来摆先。没，干你娘做那个，没离靠背来一波。你娘那没靠背吧？没赌赢的，好嘛？妈你娘没拉摆先，好啦，过又太悲惨，倒数他啦。可以话特别羡慕，可以做当年在做多的。我讲了，我讲了多啊，在西凤那年多，现在我打现在的。哎呦，当年那个路买回来，现在比亚道路好不？我讲了，我打现在比罗在西凤了，因为话没年前不的那里，哎呦，马比罗的米罗路漂的到来的。我讲他讲了，现在回来，他讲现在回来多路，阿妈阿妈。
သူကတောက်ပြီးတော့ပြီးတော့ဝမ်းနေပါဆိုရင်လည်းအဆင်ပြေရယ်ဆိုပြီးပြောနေတာဆိုသူရဲ့အတွေ့အကြုံတော့ဝင်းရှဲမှာအဲအဲ့လိုသူ့အတွေ့အကြုံတော့ဝင်းရှဲမှာတောက်လေးဟိုမှာတော့မှန်ကတောက်လေးမမရေမမရေဝမ်းမဲငါးရက်လေးကိုစောင့်နေရတယ်ကဲဟန်နီရဲ့အရန်ချစ်တယ်နော်ကဲဒီနေ့ညဒီအထူးစီစဉ်နော်အထူးစီစဉ်မမမြတ်သူအဲညီမလေးမြတ်သူပါတဲ့အတွက်အထူးစီစဉ်လုပ်ပေးတာတခါမှမပေးဘူးနော်မမမူကလုံးဝလုံးဝကိုမပေးဘူးလားချောင်းတာဟုတ်ကွာဟုတ်လားဗျံကုန်ကနေပြီးဟိုတယ်မှာတခန်းကိုတသိန်းခွဲမမမူရဲ့ကိုယ်စားလှယ်ကိုထားမှာတခန်းကိုတသိန်းခွဲတန်ထားမှာနော်တခန်းကိုတသိန်းခွဲ breakfast dinner အကုန်ပေးစီအကုန်ပေးစီအပီအစီစရိတ်ငင်ကားလက်လက်သုံးတယ်မမတဲ့မအေးတဲ့မအေးတဲ့ဟုတ်ကဲ့ပါသုံးတကယ်အရန်ကောင်းတယ်ကိုယ့်ရဲ့တကယ်တဘာဝပစ္စည်းဖြစ်တဲ့အတွက်ကြောင့်မလို့မြတ်သူဆိုအရန်ကြိုက်တာအရန်ညမလေးကကြတော့လေသူကသဘင်အရှိဆိုတော့လေသူ့ဆိုလဲအဲတမီးအုံးစီတရားဝယ်ပေးမှာသူ့ကိုပြောပြသားတမီးအမတရားပဲဝယ်ပေးမှာအဲ့လိုပြောပြသားဝိုင်းလေးရလဲဒါရန်ကုန်ကိုယ်စားလှယ်ပဲအော်ကြည့်ပါရှင်ကျေးဇူးများတင်ပါတယ်ဆက်ကြည့်ခဲ့တာပါတဲ့မမရဲ့တက်တော်တွေလည်းအများကြီးကြည့်ဖြစ်တယ်ဝိုင်းလေးကျေးဇူးများတင်ပါတယ် 1.7 တော့ရှိအမဖန်နေနေတာမဟုတ်ဘူးအများကြီးပဲကြိုးချင်ညာတာလေအဲ့လိုစွတ်တယ်အောင်အသေးနှစ်ယောက်တယ်စွတ်ညက်တယ်အောင်ချစ်တယ်စွတ်ညက်စွတ်ညက်မမမင်္ဂလာညာချမ်းလေးပါတမီးရေမင်္ဂလာပါတမီးဆက်ခရလည်းသူဝယ်တယ်နော်ဟုတ်တယ်သူတော့ရှောက်တော့တမီးဆက်ခရဆိုလို့ရှိရင်လေအခုဒီဟာသုံးကြည့်မားဆိုလို့ရှိရင်မလိုလိုက်လဲဆိုတော့အဲရေစွတ်လိုက်တယ်ရေစွတ်လိုက်ပြီးဆက်ခရနဲ့တိုက်ထားပြီးတော့မှာသေးလားရေချိုးခန်းထဲမှာဆိုအကြိုက်ဆိုအေးမှာဆိုလို့ဆိုရင်အပြစ်မှာတိုက်ထားပြီးတော့ထိုင်နေသေးတာထိုင်နေပြီးတော့မှနည်းနည်းလေးခြောက်သွားပြီဆိုတော့မှလေအဲ့ဒီမကြီးဟိုဟာနဲ့ရေချိုးဆက်ပြားနေလေလုံးဝချိုးချပလိုက်တာတကယ်လို့ရှင်းပြီးတော့အတော့ကိုလေအဲ့လိုကုတ်ကုတ်ကုတ်ကလုံးဝ smooth ဖြစ်သွားကြည်သွားတယ်လို့ခံစားရတာချင်းကြီးอ่ะအမရေးတယ်လင်းလက်ရှာတော့ရချစ်မကြီးတကယ်အရန်ကောင်းတယ်စားလို့လည်းကောင်းတယ်စားလို့လည်းစားလို့လည်းကောင်းတယ်အဲ့ဒါရောင်းမလောက်ဘူးဖြစ်တာပေါ့နော်ဘာတူကဒီနေ့ကဒီ secret တွေကိုညွှန်းကျင်နေတာဟုတ်တယ်ဟုတ်တယ်ဘာဆိုမြတ်သူကကြတော့လေဟိုကြံတဲ့အရာထဲမြတ်သူတို့ကြတော့ဒီအသားရေဆိုလို့ရှိရင်မီးတန်နေရှိတယ်အဲ့လို့ဆိုတော့ဒီ secret ရေပြီးတော့နောက်တစ်ခုကဒီရေချိုးဆက်ပြားရေကိုကအဲ့ secret spa သွားရတော့အရန်ကြိုက်တဲ့သူအဲ့ဆိုတော့ spa တစ်ခေါက်ခေါက်သွားမယ်ဆိုရင်ကိုကအပြင်ကိုသွားရတယ်ပြီးရင်ဟိုဈေးဆက်ကကုန်တာရှိတယ်ပြီးရင်ကိုမအားနဲ့စပါပိတ်တဲ့ရင်အဲ့လိုဖြစ်တဲ့ခါကျတော့အခုဒီမှာအိမ်မနေနဲ့အိမ်မနေတဲ့စပါလောက်တာလုံးဝလေလုံးဝလေအဲ့လိုပော့ပါသွားတာပော့ပါသွားတာလုံးဝတကူလုံးကမှဒီနေ့မကြီးဆက်တော့ပော့သွားမယ်မကြီးဆက်ပဲတော့လားအပူပုတ်တဲ့အိမ်မှာပေါ့ညီမလေးတို့တော့မှနေရန်ဒီလိုမီးစတန်ထိရတယ်ရိုက်ကူးရေးရှိတဲ့စတဲ့ဖြစ်ပေါ့အပူကဝင်နေတာပဲစားတော့မှပူလာတယ်ရှိတယ်အပူပုတ်ကိုခင်းစေတာပေါ့ခေါင်းချော်ရဘယ်လောက်ဖြစ်သွားပြီလဲတဲ့9500မမလီ9500ပြည့်ပြအောင်9500ရှယ်တန်တော့ဒီမှာ9500နဲ့မားတော့မားရတယ်ကောင်းချော်ကြီးလေးမကြီးမကြီးကောင်းချော်ဆိုရင်တုံးလက်စာပူလေးတုံးလက်စာဆိုမပေါက်တာတုံးလက်စာပူလေးတွေပေါ့နော်ပြီးတော့လေအဲ့ခေါင်းချော်ရလေးမှနည်းနည်းထည့်လိုက်တော့အမြုပ်ကတအားထွက်တာဟုတ်တယ်ခေါင်းကသဘင်ကအတူဆိုတော့လေတိလားဘာဖြစ်လို့ဆိုတော့ဒီမျက်နှာတွေမှာပါအမြုပ်တွေထားပြီးတော့မနှဲပြန်ပြီးတော့တစ်ချရဲကိုကလေအဲ့ရခေါင်းချော်ကြီးဆိုလေအဲ့လိုအကြိုက်တုံးရတာအဲ့9500နဲ့ကတော့တကယ်သဘာဝစစ်စစ်တွေပဲပြီးတော့မကြီးတွေမဟုတ်ဘူးနော်သူကဒီမှာရှားဆောင်တွေရောပြားရည်တွေရောအဲ့လိုမျိုးတန်လျစီတွေရောပါတာစီလေးတွေအများကြီးပါတာပေါ့နော်ဒါကတော့တယောဖြစ်တယ်ခေါင်းချော်ကြီးတီချဲရေးတယ်ရှဲပေါ်တာတဲ့ဒေါ်ဖြူဖြူမြင့်အော်ဒေါ်ဖြူဖြူမပေါ်သေးဘူးသူကလေရှဲပေါ်တာကြတော့ public နဲ့ရှဲမှာသူကရှဲရပေါ်တာအခုသုံးနေတာအမရဲ့စားခါသုံးလို့ကောင်းတယ်တဲ့မကြီးရေချိုးလည်းကောင်းတယ်စားခါအမရှူလို့လည်းရတယ်နော်အဲ့ဒါတော့မှပဲလို့မားလို့အဲ့ရောခေါင်းကြီးကမမြ live တွေခဏခဏလုပ်တော့လေခေါင်းကြီးမကြည့်တော့လို့အဲ့ဒါစားခါနဲ့ရှူအောင်မယ်လို့ဆိုပြီးပြောနေရမမမြတ်သူနဲ့မမမှုအရန်လာတယ်တဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဟိုပါပေါ့နော်အကိုစလဲဝင်မဲ့လူတွေအတွက်ပြောပြအောင်လေဒီနေ့ညကိုစလဲဝင်တဲ့လူကနော်ဒီနေ့ညကိုစလဲဝင်တဲ့လူကချောင်းတာခရီးစဉ်ကိုအဲ free life ခွင့်ရှိမယ်နော်ဒီနေ့ညဆယ်ဘူးကစရုံနဲ့မဲတလိခန်းစားခွင့်ရှိမယ် okay နော်လက်လီဝယ်တဲ့လူကဒီနေ့ညလက်လီဟိုမှာ page admin ထိုင်နေတယ်လက်လီဝယ်မဲ့လူကဒီနေ့ညလက်လီဝယ်သုံးတဲ့လူဒီငွေသား2သိန်းကိုမဲနိုင်ပြီမှာဖြစ်တယ်မမမူကအမြဲတမ်းပြေးရနော်ဟုတ်2သိန်းတော့တယောက်တည်း2သိန်းမော်တယောက်တည်းမဟုတ်ဘူးဘယ်လိုပဲမှာဥပမာပေါ့1000ရောက်20လဲအဲ့လိုမျိုးဟုတ်တယ်မမမူစိတ်ကူးရတယ်လို့ပေးတာပေါ့အများတန်း live တွေမှာကြည့်တိုင်းမမမူကပေးမယ်ဆိုရင်တကယ်ပေးတယ် okay နော်ပေးမယ်ဆိုရင်တကယ်300ကြာပြီတဲ့အဲမမရေးတဲ့ WhatsApp အတွက်ဘယ်ဟာသုံးရမလဲတဲ့ WhatsApp အတွက်ဆိုညီမလေးအာလူးဆက်ပြအာလူးဆက်ပြညီမ WhatsApp ဆိုဆက်ပုတ်တွတ်ကုန်ပြီမ WhatsApp ဆိုရင်ဒီအာလူးဆက်ပြလေးသုံးပေးပါနော်အာကာသမဲလေးအကြောင်းရှင်းပြပေးတယ်ကဲအကာသမဲလေးအကြောင်းရှင်းပြပေးမယ်နော်ဒီနေ့ညကိုကိုစလဲစဝင်မှာ10ပူးနဲ့စဝင်တဲ့လူသည်ချောင်းတာခရီးစဉ်လက်မှတ်တစ်စောင်ရမယ်အဲ့ဒါအများကြီးပေးထားတာနော်မမမူအများကြီးပေးထားတစ်ခါမှလည်းမပေးဘူးအတော့အပြန်ဇရေးဆက်ကအကုန်ကုန်ပြီးစီဟိုတယ်ကလည်းတစ်ခါကိုတသိန်းခွဲတန်တဲခိုင်းမှာနော်ဘလောက်မိုက်လဲကြည့်ဟိုကျမ်းမရေးတရွဲယူပါမယ်ကျမ်းမရေးတရွဲယူမယ်အမလီရှင်းနေရမလို့တို့ကပြောပြီးတော့အဲ့ဒါစံနေရများနေပါရဲ့စံနေရများနေတရွဲယူမယ်ဆိုရင်ချောင်းတာခရီးစဉ်အတွက်လက်မှတ်တစ်စောင်ရမယ်
နော်ချောင်းသာခရီးစဉ်လက်မှတ်တစ်စောင်ရမယ်။โอเคအဲ့လိုမဟုတ်ဘူးကျမတို့တော့လက်လီ၅ဘူးပဲယူမယ်၅ဘူးပဲယူမယ်ဆိုလို့ရှိရင်တော့မမမူကငွေသား2သိန်းကိုမဲဖောက်ပေးမှာဖြစ်ပါတယ်ရှင်။ဟုတ်ပါလားကြာကြီး။ငွေသားမဲယူရင်ဘဲချက်ယူမှလည်း 2K မင်္ဂလာပါရှင်။ဖြစ်တယ်เนาะအမတ်သူကိုချက်လို့ဝင်လို့ရပြီလားမဟုတ်ဘူးဝင်လို့ရပြီရပြီရပြီအဲဒီမှာဟိုကလင့်ချပေးရတယ်ထင်တယ်။လေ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 လ
ကြရင်ဒီဘက်မှာမတွေ့ရအောင်မှန်သေးလားဟုတ်ကဲ့ဟုတ်ကဲ့အော်ဒီမှာလေးမှဒီမှာပင်ထားတယ်ဟုတ်ပင်ထားတယ်ဟုတ်ကဲ့ချစ်သူချစ်သူအခုတခါရဲ့ဝင်ယူချစ်သူဝင်မဲဟာလေတခါရဲ့ဝင်ယူတခါရဲ့ဝင်ယူမဲဝင်နိုင်မဲဝင်နိုင်မင်္ဂလာပါမမက်သူရေတဲ့စာပြေလုံးကခိုင်းလို့နေခဲ့တဲ့မမကတဲ့အခုတဲ့စီးပွားရေးလမ်းကြောင်းပေါ်တက်နေတဲ့ local brand လေးနဲ့တဲ့ထက်လက်တွဲရလို့ကျင်းတတ်နေရောတဲ့ဒီတော့အရင်တော့ဂိုက်တင်ခဲ့ရလေဒီတော့ဆရာမလုပ်ခဲ့ရလေဟုတ်အဲ့ဆိုအဲ့ဒါမှကိုယ်စလေအဲ့ဆိုသိရလားအဲ့ဆိုအမီးတပည့်ဖြစ်နေတယ်ဒီမှာမမမြတ်တွေစာတင်လုံးကဂိုက်လုပ်ပေးတယ်ဟုတ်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 ဟုတ်အပလေးကဲကဲဆရာမလည်းပြန်တွေ့ရတယ်အားလုံးချစ်တယ်တဲ့ဟုတ်ကဲ့ပါမမရေးတဲ့တဲတဲလင်းလက်ဆက်ခရလေးတိုက်တော့မယ်တဲ့မမချိန်ညာပေးလို့လေတဲ့တဲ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 အကောင်လေးနော်တိုက်ကြည့်အကောင်ပြောတာအကောင်ပြောဆိုတာဒီလိုမျိုးဘာလို့လဲဆိုတော့မားတို့ product တွေကတော့မားတို့အများကြီးရှိနေမှာပဲ product တွေကလည်းအများကြီးရှိနေမှာပဲအဲဈေးတွေကလည်းအစားအစားနဲ့ရှိနေမှာပဲအဲ့ဒီတည်းကမှကိုယ့်ရဲ့တကယ်ဒီပြည်တွင်းကနေပြီးတော့ထုတ်ပြီးတော့မှအမဘာလို့လင်းလက်ကိုပစ္စည်းတွေပို့လာတဲ့အချိန်မှာမမလက်ခံလိုက်လဲဆိုတော့တကယ်ကိုသူကလေဟိုကမှတ်ပုံတင်တဲ့ဘက်နဲ့တကယ်ဓာတ်ခွဲထားတဲ့ဟာတွေနဲ့အစားအဲ့လိုလုံးဝတိတိကျကျကိုလုပ်ထားတာလုံးဝအဆင်ရှိရှိနဲ့ကိုလုပ်ပေးထားပြီးတော့လေမရဘူးဆိုတာမရှိရအောင်အဲ့လိုနေရာပေါင်းစုံလည်းရအောင်လို့ကိုမအစီစဉ်ပေးထားတာအဲ့တော့မက subscribe ဆိုလို့ရှိရင်မအရန်ကြိုက်တဲ့သူမျိုးပြီးတော့အမအသား sensitive ဖြစ်တယ် sensitive ဖြစ်တဲ့အတွက်ကြောင့်မလို့တောင်းတော့ subscribe ဆိုအမအဆင်မပြေဘူးပြီးတော့မရသေးလား subscribe တိုက်ပြီးွားလို့ရှိရင်သူ့ရဲ့ပြဿနာကဘာလဲဆိုတော့ရှာရှာရှာပြီးွားလို့ရှိရင်အသားမှာအမရွတ်တွေကျန်တာအဲ့တော့အဲ့ဒီပြဿနာဖြစ်တဲ့အတွက်ကြောင့်မလို့အရန်ကျန်တဲ့ subscribe တွေကလည်းလုံးဝအဆင်မပြေဘူးအရန်နုညံ့တယ်အဲ့တော့အခုဒီမှာလေးကအရန်အဆင်ပြေတာသူကကြတော့လေဒီမြန်မာနိုင်ငံလုံးမှာဘယ်မှာမှမရှိဘူးဒီပါဝင်ပစ္စည်းမျိုးကစားခါပါတယ်စားခါဒီလုံးဝအညောင်းညံပြေးတယ်စားခါဆိုတာကွာဟိုဝေးအញ្ញမ်းချုပ်ရင်တော့တောက်လို့ရတယ်ပစ္စည်းမျိုးပေါ့နော်အဲ့တော့စားခါပါမယ်စားကျမ်းပါမယ်နောက်တစ်ခုဆံမုံမှာထည့်ပေးထားတယ်မသိဘူးကွာတောင်းတောင်းကဆံမုံဒီအပူပုတ်ကိုဆုပ်ထုတ်တယ်ဆိုတော့မသိဘူးအဲ့တော့ဆံမုံဆိုတာကထည့်ပေးထားတယ်ပေါ့အဲ့ဒါကြောင့်နောက်တစ်ခုမကြီးသေးပေါ့မကြီးသေးရတော့လုံးဝလုံးဝတောင်းနေဆိုတာလူတိုင်းသိတယ်ကွာလူနိုင်ငံခြား brand တွေဘယ်တော့ပဲကောင်းတယ်ကောင်းတယ်ပြောပြောနိုင်ငံခြားဆေးမှာကျွန်တော်တို့အင်္ဂလိပ်ဆေးမှာအပူချတယ်ဆိုရင်ဆေးမရှိဘူးကျမတို့အပူထုတ်ချင်ကြတော့မြန်မာနည်းနဲ့ပဲကောင်းတယ်အခုကျမတို့ဘာလုပ်ရလဲဆိုရင်အပူခန္ဓာကိုယ်ထဲမှာအပူတွေရမ်းများနေခြေဖဝါကိုစားကြပုတ်လိုက်နဲအဲ့လိုမျိုးမပုတ်ချင်တဲ့လူတွေကျမတို့ဒါတခါတည်းထုတ်ပေးထားခဏလေးမမနည်းနည်းပြငါးဘူးရတယ်တစ်မျိုးတည်းယူမှလားအော်ကြိုက်တယ်လို့ယူမှာမဟုတ်ဘူးရ product က21မျိုးရှိတယ်9500ငါ10မျိုးပြရယူအဲ့လို10မျိုးပြတယ်ဆိုလို့ရှိရလဲပစ္စည်းတူပေါ့ပစ္စည်းတူဈေးတူပေါ့ဈေးတူတွေကယူဈေးတူပစ္စည်းလေးယူလို့ရတယ်ကိုကဘာယူမှာတော့ရင်းဆုံးပြောဈေးတူဈေးတူအစီကြစီကြ10လားလားလာပြောပြလာပြောပြတောက်ပြလိုက်ပါဦးလာပြောပြကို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 လက်ပြင်ကိုလာပြောပြရရဲမမလာဒီမှာလာလေးမဆိုင်မင်္ဂလာပါဗျာမင်္ဂလာပါကျွန်တော်ဆိုရင်အရင်ကြိုင်လူလေးမက်လက်ချင်းပေါ့နော်မက်လက်ချင်းမက်လက်ချင်းတော့ပြောပြမက်လက်ချင်းမက်လက်ချင်းမက်လက်ချင်းအထုပ်ကူလေးကျွန်တော်ဆိုအခုစေတော့မှာလာတယ်အရင်လဲတောက်လို့ကောင်းတယ်ဗျစဲတို့ဒီမှာဒီရမလေးချင်းဒီရဟုတ်တယ်တထုပ်ကိုစဲတို့ပါဗျတထုပ်ကိုစဲတို့ပါတယ်အကွဲကျတနေ့ကိုသူကတထုပ်ကုန်တယ်တမနဲ့မိုးလင်းနေဟိုကသူကအဲ့ဒါထည့်ပြီးတော့မှတနေ့ကုန်တောက်တာသူကကျတော့ဟိုရေနွေးကုန်သွားပြီဆိုလို့ရှိရင်ဒီအထုပ်ကိုဒီတိုင်းထားပြီးတော့ရေနွေးပူထက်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 ပြီးတော့တနေ့ကုန်တောက်တာတနေ့ကုန်တောက်တာဆိုတော့တထုပ်မှာစဲခုပါတယ်ဆိုရင်စဲခုပါတယ်ဗျတနေ့တထုပ်ဆိုရင်တော့ကိုကိုကတက်လာမှာ3လပဲ3လအခု10လမှာတာဆိုတော့မဲနိုင်3လနဲ့3လနဲ့3လနဲ့10ရဲ့တောင်းပါအနည်းအောင်မောင်လေးကျန်တော့မှာစီနော်မဲနိုင်ပြီမဲပြီးတော့နောက်တစ်ခုဒီဟာကပေါ့နော်ကျွန်တော်တို့စီးကျူတွေးတူရောကြာတော်ကောင်းတယ်ဗျပြီးရင်အသေးစီဖုံးတာဆိုရင်ရမ်းကောင်းတယ်ကျွန်တော်ကြတော့ဒီရပါတဲ့ဟုတ်ကဲ့ဟုတ်ကဲ့ကားတဲ့အားလုံးကောင်းတယ်ဒီကိုဝီလင်းဆိုတာအဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ရင်းလက်ကအားလုံးကောင်းတယ်ဟုတ်တယ်ကျေးဇူးတင်ပါတယ်ကိုဟုတ်ကျေးဇူးများတင်ပါတယ်ရှင်ဒီကလေတောက်ပြီးတော့လေအရန်ပေါ်ပါတယ်ဗျာသိလားကျွန်တော်တောက်တော့ပြောနေတာတွားလေးလွမ်းနေပါတွားရတာအစားတဲ့အစင်ပေါ်တယ်ပြီးရင်ဟိုဘောနော် toilet တွေပါတွေတွားတာလေးပဲတဖို့ကောင်းတယ်ဗျာတကယ်ကိုအရန်ကိုကြိုက်တာဗျာဒီမှာကျွန်တော်တနေ့ကိုတောက်နေတာငင်းကုန်တောင်းနေတာပြီးတော့လေ तू อ่ะคอเลสเตอรอลတွေပါဆိုလို့ရှိရင်ထိမ့်မိတဲ့ခါကျတော့မျိုးတို့ဟို weight တွေပါကြီးပါထိမ့်မိတာဖြစ်သွားတော့အဲ့ဒါကြောင့်မလို့မျိုးတို့ဆိုလို့ရှိရင်လည်းအခုဒီကတော်တော်ကိုကြိုက်တာပြီးတော့ဒါလက်ဖက်ချောက်ကိုမှ green tea เนาะ green tea နဲ့လုပ်ထားတာ 2.7k မင်္ဂလာပါရှင်เนาะအဲ့တော့ဒီဟာလေးကလေတကယ်အရန်ကောင်းတယ်အကိုက10ရုပ် तू ကတော့ယူသွားရင်အကိုက10ရုပ်ယူသွားပြီမင်းကဘာယူမှာလဲဆိုမင်းက subscribe တွေယူမှာမင်းက comment တော့
မင်းတို့ဟိုကမမတော့ပစ္စည်းကပို့ပေးထားတာတော့ကြိုပြီးပို့ပေးထားတယ်ဒါပေမဲ့ကိုကလည်းအလုတ်ကမအားတာနဲ့ပြီးတော့ပစ္စည်းတစ်ခုကိုကသုံးပြီး reset ကိုတေချာတိချင်တာတိချင်တဲ့အခါကျတော့အကွာကျတော့ तू ကဒါကိုစိုက်ရောက်တယ်ဆိုတော့ဒါကိုစိတ်ဝင်စားတာစိတ်ဝင်စား तू အဲ့ဒါတောက်နေတယ်မင်းတို့ကကျတော့ဒီမှာရှားဆောင်ရှားဆောင်ရှားဆောင်နဲ့လောက်ထားတဲ့ခါလေးလေးဒီမှာပြောမယ်ဆိုရင်ကျွန်တော်တို့လေဒီဟာလေးကိုဘယ်ရောက်သွားတော့ပေါ့နော်ဟိုမဖောက်ခင်မှာပေါ့နော်ဒီလိုအထုတ်ကလေးပေါ့အထုတ်ကလေးကိုကျွန်တော်တို့ဒီလိုရေနွေးတစ်ခွက်စာလေးထည့်လိုက်ထည့်ပြီးွားမှလေကျွန်တော်ဖုံးထားပြီးတော့တောင်းရင်ပိုကောင်းတယ်ဗျပြီးွားတဲ့ခါကျရင်ဒီအထုတ်လေးကိုကျွန်တော်တို့ပကံလေးမှာထားတာပေါ့နော်ထားပြီးတော့တောက်ခံလေးမှာနည်းနည်းပူပူလေးနဲ့တောင်းရင်ပိုပြီးတော့အာနိလေးပိုပြီးတော့ကောင်းတာပေါ့နော်ပိုပြီးတော့လေဟိုပော့ပါတယ်ဗျတောက်ပြီးသွားတော့လေကျွန်တော်ကဟိုဘယ်လိုခေါ်မဲရင်နွေးချမ်းတောက်လို့လားမသိဘူးဥစ္စာပြောရင်နွေးဖြော်လာမယ်စောက်မလို့သမီးဒီကလေးကိုရင်နွေးလေးဥစ္စာဘာလဲရင်နွေးတော့ဖြစ်တယ်ရေလေးနဲ့နည်းနည်းလေးဖြော်ပေးပါအောင်ဒါလေးဒါကြတော့မကြီးဘူးသူကမနက်ဆိုလို့ရှိရင်နဲ့မမလှမ်းပြီးတော့ပြောပြတာမနက်ဆိုလို့ရှိရင်ကြတော့တဲ့ရှားဆောင်လက်ပတ်ယူစားရတဲ့ပြောရှင်ညဆိုလို့ရှိရင်ကြတော့တဲ့သူကမကြီးဘူးလေအဲ့လိုမျိုးပေါ့နော်မိပေဟာရမှန်လေကိုမှန်တာပေးမယ်ဟိုကလေးစက်ပတ်မှန်ပြီးတော့မှန်လေဟိုဒါလေးမိဒါလေးရှူရင်ရှူလိုက်ကိုဒါလေးထည့်ပေးမယ်နော်ပစ္စည်းတွေကလေသုံးပြစင်တာကများတယ်ခုနကတော့နည်းနည်းလေးမူးနေတော့လေဒီဟာလေးမောတာဆိုရင်စားခါလေးရှူလိုက်ဒီဟာလေးကစားခါလေးပါဗျာဆက်ခွဲ့ရေပြီးတော့ကျတော့ဒီဟာဒါဝက်ဟိုဟာပေါင်းစီလို့ပြောမှာမဟုတ်လေအဲ့ဒါလေးယူချင်တာဟောရှာတယ်ပြီးရင်ဟိုဟာစင်နေတော့ပါကိုကိုဟွာဟိုတခါလေးပဲကိုကိုဟာမှားရင်းနဲ့မှားလိုက်မယ်နော်မှားတိုင်းနေနေနော်ဒီဟာလေးကိုစီကြလဲတဲ့ကိုတိုင်းတောက်ပါတယ်တကယ်တိုက်ပါတယ်ခန်းလေးအကောင်ကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ခင်ဗျာဆွေးနေတာဆက်ပြီးတော့လုံးလုံးကြိုက်တယ်ကျေးဇူးတင်ပါတယ်နော်3K မင်္ဂလာပါ။ 3K မင်္ဂလာပါရှင်။ 3K မင်္ဂလာပါ။ဒီနေ့ညကိုယ်စားလေ10ဖို့ကိုယ်စားလေစဝင်တာနဲ့နော်တခါမှမပေးဘူးနော်ဒီဖွင့်ရေး6တာခရီးစဉ် free ရန်ကုန်ကနေ6တာ ठी free ဒီနေ့ညကိုယ်စားလေဝင်တဲ့လူမဲလိတ်လိတ်ပါ။ရှူလို့လက်ကလေးအော်ဘီရှူကြည့်လိုက်။တော့မှပေါက်ထွက်သွားတယ်။အဲ့မပြောဆိုလည်းအဲ့လိုလေးရှူလိုက်။အဲ့မပြောဆိုတဲ့လူတွေဒါလေးရှူကြည့်လိုက်။နော်လုံးဝမိုက်တယ်။ဦးစီနံပေါ့နော်အဓိကဦးစီနံတူပါတယ်။ဟုတ်လားဟာစီနာပိတ်သမားတွေစောင်းနေမှာစောင်းလို့ရှောင်းနေတာပေါ့နော်ဟာစီနာပိတ်သမားတွေစောင်းနေမှာဒီစားခါလုပ်တွေကစောင်းနေတာပေါ့ဟုတ်မှန်ရဲ့ခြေထောက်စေးစိမ်ပဲစောင်းနေမှာခြေထောက်ကလေးစေးစိမ်ပဲစပါးတွေပါသွားစီရမလို့စိုင်းပါသွားစီရပြီးတော့လို့ရှိရင်လည်းဒါရှူထားပြီးတဲ့ဟာကိုပြီးခြေထောက်စေးစိမ်လို့ရတယ်ခြေထောက်ပြဲဘယ်တော့ဘတ်ဂျက်စေးရအောင်ပြောတယ်လက်လက်ကတော့ပေးထားတာဘာမှမဟုတ်ဘူ
နဲ့ကြည်ထွက်သွားတာကြည်ထွက်သွားတာမြတ်တော်ကကြတော့မှဲ့မြင့်ခေါင်းအာယုံကျော်တမဆိုတော့မြတ်တော်ကဒီလိုမျိုးဆိုလို့ရှိရင်ကိုယ်တဘာဝကိုပူကြိုက်တယ်တဘာဝကိုပူကြိုက်တယ်ဒီဟာတွေကိုကဲမတ်ဒါလေးချက်ဖက်ပြီးပေ့စ်မှာအော်ဟုတ်ကဲ့ကျမတုံးဆွဲသူပါတဲ့ USA မှာဝယ်သုံးတာအာမရလို့မြန်မာပြည်မှာတူမာလေးကိုဝယ်ခိုင်းတာကျမကြီးတရားဝယ်သုံးတာတဲ့ပစ္စည်းများများရှိတဲ့ကိုယ်စလဲညွှန်ပေးပါနော်တဲ့တခါတည်းမရလို့ပါအဲ့လိုလေပြောချက်ချင်းကိုလမ်းပြီးတော့ပြောတာနော်ချက်ချင်းကိုလမ်းပြီးတော့ပြောတာအများဝယ်သုံးပစ္စည်းများများမှာကျင်တယ်ဒါပေမဲ့တခါတည်းမရလို့အဲ့ကြောင့်ပစ္စည်းများများရှိတဲ့ store ရှိတဲ့စီကိုရောင်းမကုန်တာမရှိဘူးသူကမလောက်တာမလောက်တာကျမပစ္စည်းကသူတို့ order တင်တဲ့လောက်ကိုမပေးနိုင်တာညွှန်ပါရှင်းလိုက်ဆက်ပေါ့ချက်ချင်းကိုဒါအခု page မှာဝင်လာတယ် USA ဝင်လာတယ်မနေ့ရက်လေးပင်နိုင်စံ customer ပါတဲ့ရေချိုးကန်တခန်းလုံးမှာလင်းလက်ပစ္စည်းတွေပဲရှိတယ်တော့ချက်ချင်းစမ်းမယ်တဲ့ဝယ်မှာဆိုရင်ဒီနေ့ဝယ်တာနော်ဒီနေ့အရန်တဲ့တနင်္ဂနွေလို့ delivery ပို့မယ်ပို့မယ်ပြင်ကိုငွေသား2သိန်းပဲဖောက်ပေးမှာနော်ငွေသား2သိန်းကိုစလေကဒီနေ့10ခုစဝင်တဲ့လူကချောင်းတာခရီးစဉ်ကို like ဖြစ်ရှိမယ်โอเคနော်ငွေသား2သိန်းဆိုတာကမမမူကဒါဟိုကြည့်ရဲ့ဘယ်လိုပြောမလဲလူကြီးကိုကြည့်အောင်မှာတကယ်လို့လူတွေကအများကြီးဝယ်နေတယ်ဆိုတော့3သိန်းဒီမဲ့ဖောက်ပေးအောင်မယ်ဟုတ်ပါတယ်3သိန်းလောက်ဖြစ်သွားပြီကဲမမရဲ့စေတနာလေးစားခလက်ဆွဲပါတဲ့ဟုတ်ကဲ့ပါဩတဲလဲ3ကြည့်ကျင်လို့တဲ့ secret လေးညွှန်ပေးပါဦးတဲ့စကရကလေအရန်ကောင်းတာမမဆိုလို့ရှင့်မနဲ့တော့ကမကြည့်သေးစကရကလေးဟုတ်ဟုတ်မမကတော့အတိုင်းရင်ဆိုမဆို sensitive တမဖြစ်တဲ့အတွက်ကြောင့်မလို့လေအဲ့မကြည့်သေးစကရလေးဆိုရင်လေအဲ့လိုနုနေရောပဲလုံးဝနေလို့အဆင်ပြေတယ်တိလားပြီးတော့သူကအပူအပုတ်တယ်လေအဲ့လိုမျိုးထွက်တာဆိုတော့လေစကရက3မျိုးရှိတယ်စကရကကင်မွန်းသီးရှိတယ်ကော်ဖီရှိတယ်ကော်ဖီရှိတယ်အဲမကြည်သီးလေးရှိမကြည်သီးရှိတယ်မတော့မကြည်သီးတုံးတယ်ခေါင်းလျှော်ကြီးဆယ်ဘူးယူမဲတဲ့ဒေါ်ချယ်ရီအောင်ကအဲ့အမှပေးရှိတယ်နော်ရေတော့ဘာမှမလုပ်ချင်ရေပင်ရဲ့နှမောက်ပေးရှိပါတယ်အဲ့ဒီထဲကိုသွားလိုက်ပါအခုဒီမှာဒီထဲကိုဝင်လိုက်ပြီဆိုတော့လေမြတ်သူဒီမှာပင်လေးထောက်ထားတယ်အဲ့ပင်လေးထောက်ထားတယ်မြန်မာလိုပဲရေးထားတာလင်းလက်တဘာဝထုတ်ကုန်မျိုးဖြန့်ချီရေပင်ရဲ့နှမောက်ဆိုပြီးတော့အဲ့ဒီကိုနှိပ်ပြီးတော့မှတိုက်ချက်လေးသွားပေးနော်မြန်သူတို့တခါတယ်
ပြောလို့ရှိရင်ငွေသားက2သိန်းလို့ပြောထားမြန်မာလူများရေလူများရေ3သိန်းလို့ပြောထားပေးမယ်3သိန်းကြီးတယ်ခေါင်းလျှော်ရေးဆက်ဘူးယူမယ်တဲ့ခေါင်းလျှော်ရေးဆက်ဘူးယူမယ်ဟုတ်ကဲ့ပါရှင်ကျေးဇူးများရင်တင်ပါတယ်ပေးရှင်ချက်ပေါက်လေးသားပေးပါနော်ခေါင်းလျှော်ရလဲလေလို့ဆိုလို့ရှိရင်အာအေးကမလေးနဲ့တော့ပြောနေတာမဟုတ်ရင်တမျိုးဟိုဈေးပြော်ရေတောက်တယ်လို့မဲလို့ဒီလားအနံလေးဟာလို့ US အနံလေးလည်းကောင်းတယ် USA ကတမျိုးဟိုဟာမနေ့ဝီအေးကပဲပါလဲမကိုယ်စနေအမလည်းတုံးကြည့်ချင်လို့ subscribe လေးညွှန်ပေးပါအောင်နဲ့ subscribe က3မျိုးရှိတယ် subscribe ကလေအဲ့လို coffee ရှိတယ်ကင်မွန်ဒီရှိတယ်အဲ့ဒီဟိုကဗာလဲမကြီးရှိတယ်မမမကြီးသုံးတာဟောစီးချိုတက်တာလားတဲ့အစီကြားလေးစီးချိုတက်တာတဲ့ညီမလေးနော်စီးချိုသွေးချိုကျစီတယ်လုံးဝဒီမမရဲ့ဒီအစီကြားလက်ဖက်လုံးဝတဘာဝတဘာဝသွေးတို့လုံးဝကျအာမခံတယ်ဥမာငပိငှက်ချောက်စားထားတယ်ပေါ့သွေးတို့ရှိတယ်ကျမတို့ကငပိငှက်ချောက်ဘာလို့လဲမမမူအမေရကိုပဲအသက်85အမေပါတယ်အခုဒီမှာကလေးထိတ်လိုက်လာတာသူတက်တက်ကြွားကြားတယ်ဘာလို့လဲဆိုတော့သမင်းစားပြီတိုင်းဒီတစ်ဖက်ကောအများနဲ့တောက်တယ်အမေကသွေးပေါင်အရန်တိုးတယ်လေးတစ်ခါဖြတ်ထားတယ်လို့မမမူကြုံတိုင်းပြောပါတယ်နော်အဲ့ဒါအတွက်ဒီငပိငှက်ချောက်စားထားလို့ရှိရင်ဒါတော့ပေးလာ okay နဲ့အေးတင်းကလေ9500အဆုံးဆက်ဘူးရလားရတယ်ကျတယ်လို့မမမူတို့လင်းလက်ရအာတာချက်ကဈေးတူတာမှန်းများရောယူလို့ရတယ်9500တန်းနေကဆယ်ဘူးယူလိုက်လို့ရှိရင်ဟုတ်တယ်9500ရဲ့6500ရဲ့2မျိုး9500တန်းကိုဆယ်ဘူးပြည့်အောင်ယူလိုက်တာနဲ့4500နဲ့ပေးအောင်ပါနော်ဒါအောင်ကြည့်ကြရမြင်သိတယ်ဘူးခေခုကာလမှာငွေ4500ဆိုတာဘာမှလုပ်လို့မရဘူးဟုတ်တယ်နော်မမမူကကြတော့ဘလို့ဖြစ်ချင်တာလဲအခြေခံလူရန်းသားတွေသုံးစီခြင်းနဲ့စိတ်နဲ့ထုတ်ပေးတာဖြစ်တယ်နော်အဲ့ဒီအတွက်မမမကဘူးရည်များများဖြုံးတယ်မမမကတလောက်ဘူးရည်သိန်းကျော်ရောင်းရတယ်ဟုတ်တယ်နော်အဲ့တော့တက်ဘူးချင်းအမျက်ကိုမမမကမမက်ဘူးဘာလို့လဲကိုယ့်ရဲ့ပစ္စည်းဟဲ့လင်းလက်ကလေးကကောင်းလိုက်တာဆိုတဲ့နာမည်ကိုလိုချင်တာနော်အဲ့ဒီအတွက်အခုချိန်ဒီအခုမင်းမင်းနဲ့ကြော်ညာလဲဆိုမမမကအခုတစ်ခါပဲကြော်ညာသေးတာမမမကဒီ0ကိုတက်ခဲ့လို့ပြောတယ်ကိုယ်လည်းကြိုက်လို့ကိုယ်လည်းကြိုက်လို့ဟုတ်တယ်ကြိုက်လို့တကယ်သွားရလဲကြိုက်တဲ့ခါကျပြပြချင်တာပေါ့နော်ဒီကိစ္စရှိသေးတာပေါ့နော်အဲ့ဒီချိန်မှာ3နှစ်ကျော်အတွင်းမှာမမမကဒီလိုအောင်မြင်လာဖို့ဆိုတာနော်အခုဒီမှာဘူအောင်ကြည့်ရင်သိတာတယ်ဘူအောင်ကြည့်ရင်သိတာတယ်ဒါမမမကဘယ်လောက်ချစ်တယ်လဲဆိုတာတွေတိတ်တာတယ်အကုန်လုံးကိုနော်အကုန်လုံးကလင်းလက်ဖန်ရှင်ဖြစ်ပါဘူးရှင်တို့ကောင်းတို့ကျမနာမည်ပေးတာလေးတော့ attraction အနံ့လေးလို့ပြောတယ် attraction သူ့ကိုရှူလိုက်တာလေလုံးဝကိုမတော်ချင်ဘူးပေါ့နော်အဲ့မပြောဘူးကွာညမှာဥမာဖုန်းသုံးတာကြားတယ်ဆိုဒါလေးကောက်ရှူလိုက်အဲ့အဲ့လိုမှမရှူချင်ဘူးဆိုခုနကဒါမတ်တူဒီမှာဒါလောက်ထားတဲ့ခါလေးအဲ့ဒါလေးဒီအခွန်လေးကိုအခွန်နိုင်နေရှူနေတာဘာမှမလို့တော့ဒီအခွန်လေးမှာကိုအနံ့လေးကျန်နေခဲ့တယ်အဲ့မပြောဆိုအဲ့ရတယ်အဲ့ခွန်လေးယူသွားတယ်ဥပမာကားမူးတယ်နော်ကားမူးတယ်အဲ့အဲ့လိုမျိုးမူးရင်မော်တယ်အဲ့ဒါလေးကရှစ်တူဒီမှာတော်တော်လေးကလေးရကိုအနံ့လေးကျန်နေခဲ့တာဒီနေ့ညဆယ်ဘူးယူတာနဲ့ဒီနေ့ဆယ်ဘူးယူတာနဲ့ချောင်းသာလိုက်ဖို့ခွင့်ရတန်းရတာလားလူစီတော့မပေးနိုင်ဘူးပေါ့ရှင်ဘာလို့မကန်ဆန်းမှာပေါ့လူစီတော့မပေးနိုင်ဘူးကန်ဆန်းမယ်ဖွင့်ပြီးဘာလို့တက်ရောက်ပါ့မယ်တက်ရောက်ပါ့မယ်ပုံမှန်အတိုင်းပဲဒီတိုင်းပဲဟိုဝယ်လိုက်လို့ရှိရင်ဟုတ်တယ်မဲမရှိဘူးအခုကျတော့ဒီ live အတွင်းမှာပဲဒီ live အတွင်းမှာမနက်ဖန်မှဆိုလဲမရဘူးเนาะမနက်ဖန်မှလည်းမကြည့်ဝဲသုံးတော့မယ်ဝဲသုံးကြည့်တကူးမှဒါဆို9500เนาะ9500ပဲရှိတယ်9500အဲချောင်းသားကတလပိုင်းမှာတလပိုင်းမှာဟုတ်တလိုင်းမကူလားမသိဘူးတလိုင်းမချင်ကြီးလားမသိဘူးတော့မဲပေါတော့ပါသား10မျိုးအဲ10မျိုးရင်ဝင်တာပြီဒါမချင်းကြီးစက်ကလေးမိလက်ဝယ်မှာမြက်စက်ခွက်လဲဝယ်မှာခေါင်းချော်ရလေတရဝယ်လိုက်လေတရဝယ်လိုက်တော့နှမဲရတာပါနှမဲရနှမဲလုံးလိုက်ပါကြာနှမဲလုံးလိုက်တော့မယ်နော်ခေါင်းချော်ရဆိုလဲ9500နဲ့ကွယ်3ပါလေဒီမှာကြီးအောင်ခေါင်းချော်ရဘူးကြီးကလည်းအကြီးပဲမကြီးသေးနဲ့လှုပ်ထားတာကွာမကြီးသေးနဲ့လှုပ်ထားတာအဲ့လိုမျိုးပေါ့နော်လူ3ကောင်က14မျိုးရှိတယ်ငါတို့ကလည်းဘာတွေတုံးနေဟုတ်ကဲ့ပါကျွန်မတို့လည်းရှင်းပြပေးမယ်နော်ဒီမဲ့ဒါလေးကစာလုံးကိုယ်စားလှယ်ရှိလာတယ်ရှိတယ်စင်ကာပူမှာလည်းရှိတယ်နော်ဒါလေးကတော့တဘာဝတယောက်ခင်မောင်းခေါင်းချော်ကြီးဖြစ်ပါတယ်ကျွန်မ9500တန်းလေးကိုမတ်သူကလည်းနဲ့ခေါင်းလေးနောက်နေလို့သူရှူပါသေးတယ်ကျွန်မပြောလိုက်ရှူရတာကြိုက်နေတာ pressure နဲ့လုံးဝထွက်ဆုံးတယ်နော်ဟုတ်အဲ့တစ်ချက်ရှူလိုက်ပြီလားဒီနှာခေါင်းတိုင်းလာပြီခေါင်းကလေးကြည်ထွက်သွားတာတက်တာလေကြည်ထွက်သွားတာဒါဆိုမြတ်တို့ကမနက်တုန်းကအထိကိုခေါင်းတော်တော်နောက်နေတာငါနောက်နေရဲ့နဲ့အဲဒါမလို့စိတ်လန်းသွားအောင်ဆိုပြီးတော့လေမနက်တုန်းကဒီခေါင်းလျှော်ရည်ကိုအပေါင်းစီလေးပေါင်းပေါင်းစီကိုခေါင်းလုံးကိုလေအမလိန်ထားပြီးတော့မှအကြာကြီးပဲထားပလိုက်တယ်ပြီးလည်းပြောအဲ့ဒါကိုခေါင်းလျှော်တယ်ခေါင်းလျှော်တယ်ရေချိုးတယ်ရေမချိုးခင်မှလည်းအမဆက်ခရော့ကိုစင်ပြေနေပြေတိုက်တာအိမ်မှာကောင်မလေးနဲ့နှစ်ယောက်တိုက်ပြီးတော့အမသေးစားလုံးဝတကူလုံးချော်ချလိုက်ပြောမှစိတ်ကအမနည်းနည်းကြည်သွားအခုဒီဟာချော်ရဘလောက်လဲ9500ပါ9500ပဲအဲ့ဒါဆက်ပြားလေးကဘလောက်လဲ9500ခါစားစားတော့မရှိဘူး9500ဘယ်မှာမှမရဘူးဒီမှာ9500ခါစားတော့ဘယ်မှာမှမရဘူးအဲ့တော့ခုခေခုကာလာကုံစင်းလုံးနဲ့တွက်ကြည့်လိုက်ဒီထက်ကအကြီးမပြောနဲ့ဘူးကွန်ဒီလိုမျိုးဘူးကွန်ဒီလိုမျိုးဒါလေးနဲ့ဆိုရင်ဘူးကွန်သွားမေးလိုက်နော်ဘူးကွန်လေးကိုတထောင်နီးပါးရှိတယ်တွက်ကြည့်လိုက်မမမူဘလိုနီးနဲ့ထုတ်ပေးရလဲကျမတို့ကတော့ဟိုပြောရတရုပ်သေးရောက်နေပေါ့နော်ဘူးရင်များများဖြုံးနေကျမလက်ကလေးကပါပါလေးယူတယ်အဲ့လိုပါပါလေးရတယ်ဘာလို့ယူရတာကျမအိမ်မှာဆိုအလုံးသမားက30 40 50လောက်ရှိတယ်နော်ချစ်ဆုံးရေးတဲ့အားပေးခြင်းနဲ့ဘာရှိမှန်းမသိဘူးနော်မအဆန်ကြည့်ပြီးအားပေးမယ်ရရဲ့ဒါလည်းရှင်းပြပေးမယ်လေဘာရှိမှန်းသိလို့တော့နားထောင်ပြေဟွာလေးပြေဟွာပါလေ
တခါလဲနားထောင်ကြည့်နားထောင်ကြည့်ဆိုတာကလေ subscribe တွေပါလေဆိုလဲအရင်ကောင်းတယ်ဒီမှာကလေပြီးတော့နောက်တစ်ခုကိုကဟိုအလိုသွေးပေါက်တွေပါလေကြာတက်တယ်ခေါင်းတွေပါလေမကြည့်ဘူးဖြစ်တယ်ဆိုလို့ရှိရင်ဒီဟာလေးနဲ့အဲ့လိုရှူပေးတာမျိုးတို့တိလာပြီးတော့ဝမ်းတွေပါလေခက်ခဲတယ်ဆိုလို့ရှိရင်အဲ့ဒီဟိုကလက်ဖက်ဟိုကလက်ဖက်6လို့ပဲပြောရမှာလားနော်အဲ့အဲ့မက်လင်ကျင်းနဲ့လောက်ထားတဲ့ဟာလေးအဲ့ဟာလေးကိုတောက်ပေးတာမျိုးတို့အဲ့တော်တော်ကောင်းသွေးတို့စီတို့ရှိတယ်လို့အဲ့မှာပေါ့ကျမဆရာကြတော့ဥမာတက်ကြီးပိုင်းနေများတယ်အိမ်မှာအဖေကိုအမေကိုဝယ်ကြတာတွေများတယ်ပေါ့နော်အမေကသွေးတို့ရှိတယ်ဆိုရင်အဲ့အဲ့လိုမျိုးအစီကြလက်ဖက်6ကလေးဝယ်ပေးတာရှိတယ်နောက်တစ်ခုတရားကြရှားတော့လက်ပတ်ယူလေးပေါ့ကြည့်လိုက်လေနော်တူစားလို့မလို့စားလို့စားရတော့တော်လေအခါတက်တော့နည်းနည်းလေးတော့ကြံတယ်ဒါပေမဲ့မြို့သူတို့ပုံမှန်ဆိုရင်မြို့သူကလုံးဝစိုင်းငါးသီးတောင်မစားဘူးလုံးဝအခါကိုအရန်ကြောက်တော့အသေးမလောက်ကြောက်တာအခါကိုဒါပေမဲ့အခုဒီဟာကိုစားတာကြတော့သူကဟိုကထညက်မထညက်နဲ့ချိုးထားတော့ချိုးထားတော့လေအရင်မခါဘူးဒါပေမဲ့သူ့ရဲ့ပြီးတော့နောက်တစ်ခုစိုက်တာယိုဆိုရင်ကွာဟိုလိုယိုအနစ်မို့တော့ဒီအဖက်လိုက်လေးအဖက်လိုက်ကလေးကဲအဲ့လိုအဖက်လိုက်ရှားဆောင်ရင်ဒီလိုအဖက်လိုက်လေးအဲ့အဖက်လိုက်လေးနဲ့ဆိုတော့ကွာနည်းနည်းစားတာအဆင်ပြေတယ်ယိုဆိုလို့ရှိရင်တခါကျရင်ဘယ်လိုပြောမလဲမစားပြဘူးပေါ့နော်ကြိုကြတော့လေဆိုတော့တော့သူကပြည့်ပြည့်နှစ်နှစ်တည်းဖြစ်တာပေါ့ဒါကကြကျွန်မတို့ကြရှားတော့လက်ပတ်အဖက်ကြီးပဲတီးတတ်ပေါ့နော်အဲ့ဒါကြောင့်လည်းဒီကျွန်မတို့ USA ကအခု USA ကိုယ်တိုင်ကနေ California ကိုပို့ပေးတာအဲ့ California မှာရှိတဲ့ကျွန်မတို့မြန်မာဆရာဝန်ပေါ့သူကလုံးဝ review ပေးတာအကျန်းသားကြီးအဲသူရှားတော့လက်ပတ်ယူမှလည်းများသူစားဘူးလေပေါ့နော်ဒါပေမဲ့အယောနှောတွေများတယ်အရန်ခားတယ်ပေါ့မစားနိုင်ဘူးပေါ့နော်ဒီလက်ကိုစားလိုက်မခောက်လို့လုံးဝမခောက်လို့တော့မပြောဘူးအခါနည်းနည်းတော့ရှိတယ်နည်းနည်းပဲနည်းနည်းဒါပေမဲ့မြန်သူလိုမျိုးအေးခါတတ်ဖြစ်ချင်တာပေါ့မြန်သူလိုမျိုးလုံးဝအခါမကြိုက်တဲ့သူတော်မှာစားနိုင်နေဆိုတော့ဟာဒါဟိုဘယ်လိုပြောမလဲအဆင်ပြေတာပေါ့နော်။အော်ပြန်ရောင်းညင်လို့ရတယ်ဒီနေ့ရတယ်လေ။ဆယ်ဘူးစာယူလုံးနဲ့ဆယ်ဘူးစာယူလုံးနဲ့မဲနိုင်ခွင့်လည်းရှိမယ်။ချောင်းသာခီးစင်မဲနိုင်ခွင့်လည်းရှိမယ်။ဒီနေ့စာယူဒီနေ့ယူရင်တန်တယ်။နောက်တစ်နေ့ဒီခွင့်ရင်မပေးဘူး။ဒီနေ့ကမတ်သူမျက်နှာနဲ့ပေးတာ။မတ်သူပြိတ်သက်တွေကိုပေါ့နော်။မတ်သူပြိတ်သက်တွေကိုဒါကိုလည်းဝင်ထားတယ်။ကိုဝင်ထားပြီးတော့ကိုလည်းပေါ့ကိုလည်းလိုက်ခဲ့မယ်။တူတူသွားကြမယ်။ပြောပါမ။ပြောပါတော့တူတူသွားကြမယ်ချောင်းသာကိုအဲဒါထုတ်လို့ကိုမနိုင်ဘူးလေအခုကျမအဖွဲလေးဆိုမရဘူးအဲ့ဒီရှာတော့လည်းမကြီးပြောင်းခိုင်းတာလေးပေးပါအောင်တောက်မကြီးပြောင်းတာမကြီးလေးတစုံနဲ့ရေလေးကျဲကျဲလေးနဲ့အဲမကြီးလေးတစုံနဲ့ဟောမပေးရသေးဘူးလားရောက်ယူလိုက်တမိဟောပါဗျာရေရိုးရေနဲ့ပဲရိုးရေလေးနဲ့ရိုးရေလေးနဲ့ဖန်ခွက်လေးဖန်ခွက်အဲအဲ့လိုမျိုးလေးတကယ်မှန်ပြောလို့ရှိရင်ကိုယ့်ရဲ့ဖြီးတွင်းမှာဟိုဒါလောက် quality မြင့်ပြီးတော့ယုံကြည်စိတ်ချရပြီးဈေးဆိုလဲဒါအားလုံးသုံးနိုင်တဲ့ဈေးငါဈေးကနှမျိုးပဲရှိရငါတော့900 6500မင်းတို့အပြင်မှာမုတ်တခါသွားစားရင်တော့အခုချိန်မှာ900ကဘာမှမဟုတ်တော့ဘူးလေအဲ့လိုမျိုးဖြစ်နေပြီအဲ့ဆိုအခုဒီမှာခေါင်းရှောက်တဘူးဆိုလဲ900 3ပါလေတယောက်တည်းဆိုလို့ကတော့မလေးအကြာကြီး3ပါပြီးတော့နည်းနည်းလေးညှစ်ထဲလိုက်အောင်နဲ့အမြုပ်တွေကတအားထားတာအမြုပ်တွေတအားထားပြီးတော့တော်တော်ကိုသုံးလို့ကောင်းတာပြီးတော့အပူပုတ်ကင်းတယ်မကြီးဖြစ်တဲ့အတွက်ကြောင့်မလို့မင်းတို့အရင်တော့ဆိုရင်မိုင်တယောက်ကမုန်းလို့မကြီးလို့သွားလေတမင်တကာကိုလေအဲ့လိုထည့်ပြီးတော့ဟိုတော့မှခေါင်းသဘင်တန်အောင်ဆိုပြီးတော့လုပ်နေကြတာဆိုတော့ဒါဆိုလုံးဝ ready made ကွာလုံးဝအဆင်ပြေတယ်ပြီးတော့ဒါကထူးရပါမုံလာမုံလာဦးနေကိုခါကျဲဦးထားတာအဲ့ဟာနဲ့ဒီဟာနဲ့အခြေခံမျိုးမှလောက်ထားတာညာနဲ့လောက်ထားတာသဘာဝကောင်းလျှော်ရင်သဘာဝကောင်းလျှော်ရင်မုံလာဦးနေသဘင်ကျွတ်တာတို့ဘောက်ထားတာတို့အဲ့လိုဟိုဘယ်လိုပြောမလဲဘောက်ရှိလို့ရှင်ခေါင်းရှားကြတာပေါ့နော်အဲ့အဲ့လိုမျိုးတွေကအစလုံးဝအဆင်ပြေတယ်ဒီကဥွေပြအဲ့လိုအေးစီတာပေါ့နော်ဈေးနှုန်းတွေကကြတော့စိုက်တာတူတဲ့ဟာ9500ဆိုရင်ကွာသူ့မှာ9500ဆို14မျိုးရှိတယ်ဟုတ်တယ်ပြီးကွာ6500 9မျိုးရှိတယ်အဲ့တော့အဲ့14မျိုးတွေကစိုက်တာယူ9500 10ဘူးယူတယ်ဆိုတာနဲ့ဟုတ်လား4500ဈေးရသွားမှာ4500ဈေးရသွားမှာ1000တက်တာသွားရဟောမကြီးယူအစီကြကျင်နေဆိုရင်နဲ့မကြီးယူလေအစီကြလက်ဖက်6လေးနဲ့တွဲ3ပေးတွဲ3ပေးနော်အဲ့ဒီဟာလေးမကြီးယူလေးကဘုမတ်တူတောက်မယ်ဟာလေးဟုတ်တယ်တစုံလေးကိုမှုလိုက်တစုံလေးကိုမှုပေးလိုက်ကဲအမျိုးသူ10ဘူးယူရတာလားအမျိုးသူမဟုတ်ဘူးစိုက်တာဈေးတူဈေးတူနောက်ကလည်းစပြနေရင်မမြတ်သူရင်းနဲ့စားစားတော့ပြတ်နေတယ်သူကအမကျော်နောက်ကနေမှမှန်းနေတယ်ရတယ်ဟုတ်တယ်အဲ့လိုလေးတစုံလေးဟုတ်တယ်ဟုတ်လားနောက်တစုံတော့ထည့်လိုက်ရတယ်နည်းနည်းဒီလေးများဟိုကလေးဘယ်သူဆိုရင်လေးတိလာခါကြ1နည်းနည်းခတ်တော့မကြီးအောက်အောက်ကနေပြောမကြီးဖြော့ရည်ဟုတ်တယ်ဟုတ်တယ်အခုဒါကလေးဘာဖြစ်လဲမပေါ်မဲ့ချိုးရမ်းရောင်းဟုတ်တယ်ချိုးပြီးတော့တောက်လို့မကောင်းဒါကကြတော့ကျမတို့ကမချိုးတော့ဘူးဒါကကြတော့အချင်းဖြစ်တာညရဲတောက်နေညရဲတောက်နေနော်ကောင်းတယ်နော်ဟုတ်ဝင်းရလေကျမတို့ကပုံမှန်ပေါ့လူတယောက်ကဝင်းရတချို့ကြတနေ့တစ်ခါသွားရင်ဝင်းမှန်နေထင်တာမဟုတ်ဘူးအဲ့တော့ဝင်းဆိုတာကြံနေဆိုတာရှိတယ်ပေါ့နော်ဝင်းကြံနေဆိုချစ်ဖြုံဖြုံလေးပေါ့သူကကြတော့အချိုရတာမကြံဘူးเนาะဒါကစေးအနေနဲ့စားရတာချိုးခြင်းနဲ့ဆိုတော့ဒီယူလေးတိုင်းစားလိုက်ချိုးခြင်းနဲ့ဆိုယူလေးတိုင်းဒီတိုင်းတော့ကောင်းတယ်အဲ့လိုလေဒါလေးကတော့ကျမ်းမာရင်လည်းညီလုံးဝဝင်းမှန်ဖို့အတွက်ဟိုလုံးဝကိုဒီထဲမှာじゃဥမာ chemical ဝင်းသွားတဲ့စီတွေမပါဘူးအင်္ဂလိပ်စီဝင်းသွားတဲ့စီမပါဘူးတဘာဝအမြင့်တာကျွန်တော်တို့ကမကြီးသေးလေးနဲ့တွားတာလုံးဝအစီကြရကွာမမမူကကလေးပြောမယ်เนาะမမမူကကလေးကိုရက်တရာတာဆိုလူတိုင်းသိတယ်မမမူအစီကြတောက်လို့မရဘူးသမီးမသိဘူးမသမီးမသိဘူးဘာဖြစ်လို့လဲဆိုတော့သမီးကကြည့်လိုက်တဲ့ချိန်မှာမခလေးလေးပါတယ်ရက်တရာဆိုဟဲ့ခ
လင်းမွေးထားမေယာဒီလိုမျိုးတော့မတွက်လက်ပြီးတော့မကြည့်လို့တော့တာကျွန်မမိစ္ဆာကလေးကမကြည့်ဘူးဝင်လာတော့စကားပြောပြောမယ်နော်အဲပြောမယ်ကဲဘာကလေးမွေးတာကွာကဲဘိုက်ပါစီတည်းမချက်ကန်နေရပဲကျွန်မမြင်တယ်နော်ဟုတ်တယ်ဗျာဒီကချက်ကန်နေရမကြည့်လို့ပဲတော့တာကျမတို့လိုကလေးမေမေတွေဖိုက်ချက်ချင်တယ်ဆိုမကြည့်ရုပ်ပဲတောက်မမကိုကျန်တာဘာမှမတောက်ဘူးအစီကြအခုကျမတောက်လို့မရဘူးကလေးဆယ်လာမှကျမထားတောက်မှာအစီကြဒီအစီကြထပ်တောက်ပြီးကျမဝိတ်ထက်ချအောင်မှာဘာလို့လဲအခုဒီမှာဆိုဝလမောင်းသားလေးတွေကျန်နေတယ်ကျမအဝနဲ့ကလေးမွေးထားတာဆိုတော့လမောင်းသားလေးတွေကျန်နေတယ်အဲ့တော့ဒီအစီကြကကလေးဆယ်လာရှိရင်တောက်လို့ရပြီကလေးဆယ်လာတနည်းကျမဆယ်လာရှိရင်ကျမတောက်မှာဒါနော်အဲ့တော့အစီကြလေးကိုလည်းကျမတောက်မယ်အခုဟာကတော့ဒီမကြည့်ရုပ်လေးအခုမတ်တူတရားလေးပြလိုက်ပါမကြည့်ရုပ်ကျမတောက်ရင်ခွက်ကလေးဒီမှာအဲ့ဒီမကြီးကိုလေအဲ့လိုတစ်ခွက်တောက်တာနဲ့တညကိုတစ်ခွက်တောက်တာနဲ့ဘိုက်ချက်တာရှင်ကဲကျမကလေးလို့လည်းကောင်းတယ်နော်ကလေးအမေဒီလိုဘိုက်ခွဲမွေးထားတာနော်ရိုးရိုးမွေးတာမဟုတ်ဘူးနော်ရိုးရိုးမွေးတဲ့အချိန်မှာဒီလိုခွဲမွေးထားတာဒါကျမခွဲမွေးတာခွဲမွေးရင်အမျိုးသမီးတွေသိတယ်ဘိုက်ခေါ်ခွဲမွေးထားရင်ဘိုက်ပူတယ်ဆိုတာအမျိုးသမီးတိုင်းသိတယ်โอเคနော်အဲ့တော့မမကဒီမှာတိဒါကလေးမွေးထားတယ်ကလေး3လဘိုက်2လလောက်ကလေးရမမမမြင်ရမှာဆိုလို့ပြပေးအောင်မလေးဘေးကိုခဲ့ပြီး2လလောက်ကလေးရဒီလိုမျိုးမမအင်းကြီးဝေးလိုက်ချက်ကန်နေရကဲနော်2လလောက်ကလေးရကဲအဲ့တော့အစီကြလေးကကလေးဆယ်လာရှိရင်တောက်လို့ရတယ်အစီကြဒီအစီကြနဲ့ရိုးလေးနဲ့တော့တွဲစတော့ဘိုက်ကြီးလုံးဝကြစီရမယ်ကိုယ့်ရဲ့ကြားကြားတွေမောင်မောင်တွေချစ်ချစ်တွေဘိုက်ကြီးပူနေတယ်မချက်မမခင်ပပလေးလင်းလက်ကြောင်းနဲ့ကလေးနှစ်ယောက်အမေကနေတယ်ဝင်းဝေးဆယ်ကနန်းနေတယ်နိုင်ငံသားตัววินวินชายาตาวินนี่พี่เออเปล่าอย่างนี้เปล่าอย่างนี้เอาล่ะไม่เปล่าเนี่ยวันน่ะมาตะบู้มา900ไปด่าอะชินဆိုရင်เนาะตะบู้900ไปอแญ่ไปด่าบดุย้อมเนี่ยแล้วเปล่ากูคิดกูก็ล่ะมาだใบแม้มะม่าหมูเนี่ยกูเสเลดิย้อมเนี่ยบาพี่รู้แหละตะนี่โตะบู้เวจ้องอ่ะเราหมอกูกว่าตัวอ่ะอายแล้วตะไอ้เวอแญ่มาเนี่ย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 เวด่ามะจี้ซีรีไปบามะม่าหมูเนี่ยอปูจิ้งซีรีไปบาตะไอ้เว4บู5บู้อ่ะอเนซงเวด่าဖြစ်တဲ့အတွက်งางาลี25 2500ညက်ตัวเลยเนาะตะไอ้ย้อมละเนี่ย2500ညက်တယ်ဆိုပြီး900အမျက်နဲ့ဘယ်မှမမရဘယ်မှမမရဘူးဘယ်သူမှမရဘူးဒါပေမဲ့ကျမကိုယ်တည်းလေကျမတကယ်ကိုချစ်တာเนาะမမကိုချစ်တဲ့စိတ်နဲ့သူရောင်းပေးကြတယ် product ကလေးကိုချစ်တဲ့စိတ်နဲ့ရောင်းပေးကြတယ်တပူ900အမျက်နဲ့အဲ့ဒီအတွက်ကျမအခုဈေးတက်လိုက်တဲ့အချိန်မှာသူတို့ကိုကျမအမျက်ကလေး1000ပဲပေးတယ်1000ပဲပေးတယ်အခုခေတ်အခုကာလမှာငွေ1000ကြီးဘာမှလုံးလို့မရဘူးဟုတ်တယ်ပြောမယ်ဆိုဒီအချိန်မှာဒလီကတွေရန်စေးကြီးနေတယ်ကွာဒါပေမဲ့မမကိုလင်းလက်ကအခုလိုမျိုး9ဘူးယူနေတယ်မကြီးကိုမကြီးကို3ဘူးအစီကြလက်ဖက်6 4ဒုတ်ခေါင်းလျှော်ရီ3ဘူးယူမယ်မမโอเคပါโอเคပါပေးပါပါเนาะပေးစီအစာယောဂရှိတောက်လို့ရလားရတယ်အစာယောဂရှိတဲ့လူလည်းတောက်လို့ရတယ်တမယာကြီးမဟုတ်ဘူးတမယာကြီးမဟုတ်မလင်းချင်เนาะမလင်းချင်လုပ်ပေးတာတကယ်တော့ကိုကံယောဂရှိတယ်ဆိုရင်ဟာဒီအစီကြလက်ဖက်6ကလေးကိုထမင်းစားပြီးမှတောက်ကိုယ်ကံယောဂရှိတယ်ကိုယ်မှာသွေးကောင်ကျရတဲ့သွေးတို့ယောဂရှိတယ်စတဲ့ဖြစ်ကိုယ်မှာယောဂရှိတယ်ကိုယ်ကံယောဂတွေရှိတယ်ဆိုရင်ထမင်းစားပြီးမှတောက်လုံးဝအာမခံတယ်ဘာမှမဖြစ်စေရဘူးဟုတ်ပြီနော်ယောဂရှိတယ်ဆိုရင်ထမင်းစားပြီးမှတောက်ယောဂမရှိဘူးကျမတို့ကတတ်မယ်အစီပဲကြာချင်တာဆိုထမင်းမစားခင်တနားရီလို့တစ်ခွက်တောက်ထမင်းစားပြီးတစ်ခွက်တောက်တနေ့ကုန်ထမင်းသုံးနဲ့ဆိုတော့6ခွက်ရတယ်တောက်တနေ့ကုန်တောက်လုံးဝအာနိသင်ပြဲမသွားဘူးအဲ့ဒီတနေ့ကုန်အဲ့တထုပ်ကလေးတောက်ရုံပဲဟုတ်ပြီနော်အများများကြာကျင်တာမလို့ငါတို့နှစ်ထုပ်တောက်မယ်တောက်ဆရာမလို့အဲ့ဒီတစ်ခွက်ပဲတနေ့ပုံမှန်ပုံမှန်ဖြစ်ဖို့ပဲပုံမှန်တော့ဖြစ်ရမှာပုံမှန်ဖြစ်ဖို့တော့လုံးလို့မရဘူးပုံမှန်ပုံမှန်တော့တောက်ခေါင်းရှော်ရင်လည်းပေါင်းစီကိုအမြဲအားပေးနေတာပါဒီမှာသူတင်ပါတယ်ကိုကဒီမှာလက်ဘန်းနေထိုင်ဆိုးနေလက်ဘန်းဘာဝါဒီမှာဒီမှာတဘာဝနှစ်ခန်းနေမြေသူကြောင့်နှစ်ခန်းနေအမြဲတမ်းအဲ့လိုကမျက်နှာတမျက်နှာလုံးမှာဘာမှမရှိနေပါစေမျက်ခုံးနဲ့နှာခမ်းရှိကိုကကျင်းတဲ့သူမျိုးဆိုတော့လေမျက်နှာကောင်းတာကိုဖြူနေတာဒါဆိုရင်နှာခမ်းကြီးကတော့အမြဲဆိုးနေကြဆိုတော့နှာခမ်းကြီးဆိုရင်ခြောက်တယ်မှာနှာခမ်းကြီးခြောက်တယ်အဖက်တွေလှန်နေအဲ့လိုမျိုးဖြစ်တဲ့အခါကျတော့အဲ့နှာခမ်းကြီးအစီရတော့ကိုအမြဲဆောင်တာဆိုတော့အခုဒီမှာဒီဟာလေးဆိုရင်6500 6500 6500တဘာဝလေးပန်းပေါ့ဥပကိုကခမိကဲအပေါ်ကဆိုးမှာဆိုလေသူ့ကိုအောက်ကခမ်းဆိုးလို့ရတယ်ဆိုးလို့ရတယ်ဒါမှမဟုတ်သူ့ကိုအပေါ်ကဆိုးကျင်နေဆိုတဲ့ဆိုးဆိုးဣဣလေးပေါ့နှာခမ်းကြီးကလည်းလုံးဝမခြောက်ဘူးကွာဥမာနှာခမ်းကြီးကကျမတို့အခြောက်ရှိတယ်အဲ့အခြောက်ပေါ်ကနေပြီးတော့အပေါ်ကနေထက်ဆိုးရင်လည်းရတယ်အဲ့ဒီလေးပန်းလေးကအခုစောင်းထဲမှာအရန်လိုအပ်တယ်ဘာလို့လဲကျမတို့ညအိမ်အဲ့ဒီဟာလေးလိမ့်အိမ်လိုက်တာ6တော့ဝွင့်ဝွေးလေးကွာချစ်သူကြကြလေးအနာကက်စီတင်ပါအဲ့ဒီလေးပန်းလေးကိုညတိုင်းဆိုးအိမ်မှာဖြစ်ပဲနော်ဘာဖြစ်လို့လဲဒီလိုမျိုးစကားပြောတဲ့အချိန်မှာလုံးဝကိုမှုန်းနေတာသူကနှာခမ်းလေးပေါ်မှာကဲမမြတ်သူဆိုကြည့်လိုက်ကိုဆိုးဆိုးဣဣလေးသူတော့စောစောစားကြရတယ်ဒီမှာလေဟိုဘာလဲတောက်လဲတောက်ပြီးရောအဲ့ဒါဆိုးနေတာအဲ့လိုမှုန်းမှုန်းဣဣလေးပေါ့သူကတဒီလိုတဘူးကိုကွာ6500ဆိုဈေးကြည့်ဒါပေမဲ့ဘယ်လိုလဲဆိုအရန်ဆိုးခံတယ်လေသူကနေလို့တနေ့လုံးဆိုရတယ်ဟုတ်တယ်တော့မကုန်ဘူးဆိုရင်ကောကလော်ရဲ့အချိန်မှာလည်းဟိုလိုအများကြီးမဟုတ်တော့နေ့လေးပြလိုက်ပဲကိုပြီးနေနေလေးပဲလောကစီလေးတောက်ကလေးလေးခွဲမွေးထားတာတဲ့တာတာတလားကျော်လေးပဲရှိသေးတယ်မကြီးကိုညာရင်တောက်တယ်ဘိုက်ကလေးတဖြည်းဖြည်းချက်လာပြီမမမူတဲ့မေလေးကောင်ကျေတွတ်တင်ပါတယ်ဒီမှာဒီဒီဘေဘီကခေါင်းလျှော်ရင်လည်းပေါင်းစီသုံးတာကြိုက်နေပြီတဲ့ဘေဘီကျေတွတ်တင်ပါတယ်အများကြီးတင်ပါတယ်မမမူရဲ့ fan တွေအများကြီးရှိတယ်သိတယ်လေးလေးကိုယ်တိုင်လေးလေးအမှန်တော့လေးသိလားကိုယ်စက်လက်ဝင်လိုက်တာအကောင်းဆုံးပဲဘာလို့လဲဆိုတော့တမိသားစုလုံးဆိုလို့ရှိရင်ကွာ7ဘူးလောက်နဲ့တမိသားစုလုံးတုံးလို့ရတယ်ဈေးကြတော့လေ
ကိုယ်စလေလေးဖြစ်ကိုယ်စလေဈေးဖြစ်သွားပူပြတ်တက်တာပူပြတ်တက်တာတယ်ပူပြတ်တက်တာပါပြီးတော့ကိုယ်ကကြိုက်ပြီးတော့ကိုယ့်ရဲ့ဘေးနားတွေပြန်ပြီးတော့ညဝေချင်းလဲအကုန်လိုက်သုံးနိုင်နေစေအများကြီးမဟုတ်ဘူးတောင်းချီသိမ့်ချီမဟုတ်ဘူးအဲ့တော့တကယ်ကောင်းတာမို့လို့မြတ်စွာဘုရားမမရှိဘူးလေ local product တွေမှာတော့ရုံဆုံးတော့ဒီမှာဒီနေ့ live မှာကိုယ်ရင်ဦးဆုံးဈေးဦးဖောက်တာကိုကြာကြာအရင်ဆုံးဈေးဦးဖောက်တာဖောက်လိုက်ပြီဈေးဦးဖောက်တာအစီကြလက်ဖက်ထပ်ပါအဝင်မဆိုးဘူးပေါ့နော်နောက်တစ်ခုအနံ့ပေါ့တခြားကြတော့အဲ့လိုမျိုးလက်ဖက်ချောက်တွေပါတောက်တယ်ဆိုအရင်အနံ့ဆိုးတာရှိတယ်အဲ့လိုမျိုးအစီကြလက်ဖက်ချောက်ဝယ်တဲ့လူကမမမူဘာရင်မေးတော့သူတို့ကအစီကြတာမကြတာအထက်တောက်တဲ့အချိန်မှာအရန်နန်သလားစေးနိုင်နန်သလားအဝင်ဘလို့နေလဲဆိုတာပဲကျမကိုမေးကြတာအဲ့ဒီအတွက်မမကလုံးဝအာမခံတယ်လုံးဝအဝင်မစိုးစေရဘူးအရတာကြီးခါနေရမျိုးမဟုတ်လုံးဝရင်းနှွေးချမ်းတောက်တဲ့တက်တယ်လူဆိုအကိုက်ပဲကျွန်တော်ဘာမှမလိုတော့ဘူးအဲ့လိုမျိုးလေးပေါ့နော်ဟုတ်ဒါလေးကတော့လစ်ဘန်းလေးဖြစ်ပါတယ်တပိုးဝယ်ထားဒီလိုလဲမယ်လေးမမဟုတ်9514မျိုးတန်းစီပြီးပြောပြပေးမယ်ဟုတ်တယ်နော်အဲ့ဒါလေးပြောပြမယ်9514မျိုးရှိတယ်ပြီးတော့6500ကျတော့9မျိုးရှိတယ်စုစုပေါင်း22ကျတော့9500ကျတော့ပြီးတော့ hair care body care အဲ့လိုမျိုးဖြစ်သွားပါတော့နော်အဲ့တော့အခုဒီမှာဆိုရင်စပင်အရင်လေးပြောလိုက်မယ်စပင်တွေ့လေးရင်ပြောပြမယ်တခုချင်းစီလေးကြည့်နေတူလေဝါမှဆိုလို့ကဲဒါလေးကတော့ခေါင်းမလျှော်ကလေးပေါင်းရမယ်ခုမတ်တူခေါင်းဆိုလို့ရှိရင်မဲပြောင်နေတာတွေ့ရနော်မဲပြောင်နေတာဆွေးပြောင်လက်ဖက်စီတက်တက်ဝဲစရာမလိုဘူးကွာချိန်မှန်စီတက်တက်ဝဲစရာမလိုဘူးရှားတောင်းလက်ပတ်ဝဲစရာမလိုဘူးဈေးပြူတိဝဲစရာမလိုဘူးဝမ်းချုပ်အကျော်တက်တာဆိုရင်လည်းဘာသုံးရင်ကောင်းမလဲဝမ်းချုပ်ပြီးအကျော်တက်တာဆိုလို့ရှိရင်ညီမလေးအဲ့မကြီးရိုလေးဒီမှာဒီမှာဒါကမတ်တူတောက်ညီမတောက်နေဟာလေးမကြီးရိုလေးကိုညတောက်မနက်ကြီးကိုဒီရှားတောင်းလက်ပတ်ရေချိုးပြီးတိုင်းနဲ့ကရမတ်လေးလိမ့်ဖြစ်တယ်ဟုတ်ပါကရမတ်ကြောင့်တော့မပြောရသေးဘူးကရမတ်လည်းရှိတယ်ကရမတ်မရှိဘူးကရမတ်ကရောက်တယ်နော်ဒီနေ့လည်းအစုံဘူး180မှာပြီးပြီဆန္ဒတို့ကျေးဇူးတင်ပါတယ်ဒီမှာလို့နော်ကျေးဇူးတင်ပါတယ်အရန်လဲလဲလဲလွယ်လွယ်တဲ့လူပဲဥမာအမျက်မများလို့ဆိုပြီးတော့မရောင်းတဲ့လူတွေရှိတယ်ကွာမမကဝမ်းမနေကွာဖြစ်လို့လေအမျက်အများကြီးလိုချင်လင်းလက်ကိုမလာပါနဲ့ကျမတို့လင်းလက်ကကြတော့လူတိုင်းသုံးနိုင်တဲ့ဈေးလေးနဲ့လှုပ်ထားတာဖြစ်တယ်ကျမအဲ့လိုလေးပဲပေါ်တင်မဲ့ပြောလိုက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီခေတ်ဒီကာလမှာကွာငွေကိုမလိုအပ်ဖဲနဲ့သူတို့ရဲ့ငွေတွေကိုမလိုအပ်ဘဲနဲ့အများကြီးမသုံးသိချင်ဘူးပေါ့နော်အဲ့ဒီအတွက်မမမူကကြတော့ဈေးလူတိုင်းသုံးနိုင်တဲ့ဈေးဟုတ်တယ်နော်ဒီတပူးတွေတော့ဘူးခွန်တွေတော့အပေါ်နဲ့အောက်နဲ့ကိုတစ်ထောင်နီးပါးရှိတယ်ဆိုတော့တွက်ကြည့်လိုက်နော်အဲ့တော့ဆယ်ပူးဈေးဆိုရင်မမမူက4500နဲ့ပေးတာဒါကိုကြည့်ချင်းအဖြစ်ဒီတဆေးတနာလို့သိမှာပါပေါ့။အဲပြီးတော့ပြန်ပြောလိုက်အောင်မယ်။တချို့ဆို live ကိုခုမှ join လာမလို့ဒီနေ့ဝယ်ထားတဲ့သူတွေတွေကနေပြီးတော့မှ2သိန်းဒါမှမဟုတ်လို့ရှိရင်ဝယ်တဲ့ပုံမှာဘယ်လိုပြော3သိန်းရပြန်ပြီးတော့ဒီနေ့ဝယ်တဲ့လူဒီနေ့ဝယ်တဲ့လူကိုပြန်ပြီးတော့မှဒီနေ့ဆက်ကစားပြီးကိုယ်စလဲဝင်တာနဲ့အဲမဲပြန်နိုင်ပြီးမှာအဲ6000ပြန်စမ်းမယ်။အော်ဟိုကဘာလဲ6000ခီးစဉ်6000ခီးစဉ် free live ဖြစ်နေတယ်။ဟိုရိုးရိုးဒီတိုင်းလက်လီလို့ပြောလာမှာ။ဟိုလက်ကားပေါ့ဆယ်ဘူးလက်ကားဆိုရင်6000ခီးစဉ်လက်လီဆိုရင်ဝယ်တာ2သိန်းတော့မဟုတ်3သိန်းမပြောသေးဘူးဘယ်လောက်ဖြစ်မှာ3သိန်းပေးမလား3သိန်းပေးမလားမပြောသေးအနည်းဆုံးတော့1သိန်းပဲအနည်းဆုံး1သိန်းရမယ်နော်အဲ့တော့လူရွေးလူရအောင်ရှယ်လေးရှယ်ပေးပါအောင်ရှယ်လေးရှယ်ပေးပါအောင်ရှင် page လေးကို like ရယ်ရှယ်လေးလုပ်ပေးပါအောင်နော်အဲ့တော့ဖြစ်တယ်အဲ့တော့စပင်အတွက်စပင်ကလေးဆရှိတယ်ပေါ့နော်ဒီမှာခေါင်းမချောခင်လင်းရမှာဒါလေးကပေါင်းစီလေးပါအဲတနာကြီးနှစ်နာရီညနှက်လို့ရတယ်ခလေး6လအစီသုံးလို့ရလုံးဝခတ်မိပြလုံးဝမပေါတာရှိကန်သိလုံးဝမပေါစီဖြစ်နေလို့နော်အဲ့တော့ကျမတို့ပေါ့တာရှိကန်ဈေးတွေကပြောတယ်ပေါ့နော်ဟာတာရှိကန်ဈေးမပါမတချို့ကြတော့လေအဲ့ issue စာမှားတယ်ကျမတို့ဒါဆိုစီဆိုကျမတို့ဒါဘာနဲ့ထိန်းလဲဆိုဗီတာမင် A နဲ့ထိန်းမယ်တရှိကန်ဈေးမလို့ကျမတို့ကကြတော့သိတာပေါ့နော်ဒီထဲကိုဒီလောက်ပါဆန့်ထည့်ရဘလို့ဖြစ်တယ်ဆိုတာအဲဒီလိုမျိုးခေါင်းချော်ကြီးလိုမျိုးကြကျမတို့နည်းနည်းလေးထည့်ပေးရတယ်မကြီးငါအစင်ကဆော့ချပြီးတော့မှထည့်ပေးရတယ်ဒါဖြစ်လို့လည်းတော့ရေနဲ့လုတ်တဲ့ဟာမှန်တမားကကျမတို့မထည့်ရင်ပုတ်မှာဟုတ်ပုတ်မှာဖြစ်တယ်အဲ့တော့ပါဆန့်နဲ့ကိုအနည်းဆုံးရှော့ချထားတယ်လုံးဝစိတ်ချလက်ချသုံးလို့ရတယ်အကုန်လုံးတခွဲအပြည့်တွေအကုန်ရှိပြီးသားတခွဲအပြည့်တွေအကုန်ရှိပြီးသားမခိုင်ဆိုတာမကြီးကိုလေးဘက်စုံ3စာနဲ့အစီချလက်ဖက်ကြောင့်နဲ့ကရမတ်မုတ်တက်ပြီးတော့ရှားဆောင်တယူခြင်းပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့တော့ပင်ရင်ပေးစီဗီလေးကိုသွားပေးနော်ပေးစီဗီမှာအမေကြည့်နေပါတယ်ပင်ရင်ပေးစီဗီလေးကိုသွားပေးပါလိုချင်တာလိပ်စာဖုန်းလေးတစ်ခါလေးပေးခဲ့ပါလိပ်စာဖုန်းအတိတ်တမပေးရင်မရပါဘူးကျမကဒါလေးလေးကိုချိန်အောင်ပါ50ရာကိုယ်စလဲလို့တစ်ခါလေးချိန်ပေးမှာသူတို့စီမှာယူရဲဆိုအဲ့ဒီဘောင်ချာလေးကဟုတ်တယ်ဒလီဖရီနဲ့ပို့ပေးမှာသူတို့စီမှာအမှန်တကယ်ယူရဲဆိုအဲ့ဘောင်ချာနဲ့ကျမစီကိုကန်ဆယ်မဲ့ပေါက်တယ်ဆိုလာပြီးတော့ထုတ်ပေါင်းချလို့ရတယ်နော်။ဘာလို့လဲတချို့ကကြတော့ live မှာကြတော့ကန်ဆယ်မဲ့လို့ကျွန်တော်ဝင်ဝဲတယ်။အဲ့လိုလေးတွေကလည်းရှိသေးတယ်ပေါ့နော်။ဒါပေမဲ့တကယ်ပို့မဲ့အချိန်မှာကြောက်မလာဘူးလို့ပါတယ်။ကြောက်သွားတယ်။ဟဲ့လေအဲ့လိုလေးတွေရှိသေးတယ်။နော်အဲ့လိုလေးတွေရှိသေးတယ်။အဲ့တော့တကယ်ယူတဲ့လူပေါင်းချပြပြီးကျွန်တော်တို့ဒီအားလေးတွေကိုမဲလေးတွေကိုထုတ်ပေးပါမယ်ရှင်နော်။ကျေးဇူးတင်ပါတယ်။နော်ပြီးတော့ဈေးကလည်းကိုယ်စလဲဈေးဆိုလို့ရှင်မမဘာလို့ဖြတ်သွား9500ဆိုရင်9500လဲဆိုကိုယ်စလဲဈေးဆို4500နဲ့ရမယ်6500လဲဆိုလို့ရှိရင်ကိုယ်စလဲဈေး9500ဈေးနဲ့မယ်နော်အဲ့လိုမျိုးလေးပေါ့ဈေးတူဆယ်ဘူးစာယူလို့ရတယ်စပင်အတွက်ဆိုရင်ကွာဒီမှာမမမှုဆိုကိုယ်ဝယ်ဆောင်ကလေးကဖြတ်ထားတာပါဒီစပင်အရန်ကောင်းလို့လေရောက်လာတော့ကြီးနေတာစောစော
စပင်းကကလစ်မနိုင်တော့ကလစ်မနိုင်တော့အဲ့လိုမျိုးဘူး90လိုချင်ပါတယ်တဲ့လေးဘယ်သူလဲမသိဘူးလေ90ဟုတ်ဟုတ်ပြီးတော့သွားပေးပါပြီးချက်ပေါက်လေးသွားပေးအော်လေးလေကဟုတ်90လေးချင်ပါဟုတ်ကဲ့ပါရှင်ပြီးတော့သွားပေးပါရှင်ဟုတ်ပင်ထောက်ပေးထားတယ်လင်းလေးလေးပြီးချက်ပေါက်လေးသွားပေးပါတော့ပေါ့နော်ပြီးကြရင်မမမူကဓာတ်ရိုက်ကလေးတွေကိုအကုန်ထွက်ပေးမှာအဲ့တော့ဒီထဲမှာမမမူရဲ့ပင်ရင် page ကိုသွားလိုက်မယ်နော်ဟုတ်ကဲ့ပါပင်ရင် page ကိုသွားပေးပါလို့ပြောပေးပါပင် page ချက်ပေါက်လေးကိုသွားပေးပါနော်ချက်ပေါက်လေးချက်တယ်တဲ့မင်းသမီးလေးကိုလည်းချက်တယ်ကျေးဇူးများတင်ပါတယ်ချက်ချက်များတင်ပါတယ်နော်ဒါဆိုကျေးဇူးများတင်ပါတယ်ရှင်အဲ့တော့ခေါင်းမချော်ပြန်မှာအဓိကပေါင်းစီလေးကိုလိမ့်မယ်ကလေးအသက်6လနဲ့စပြီးတော့စပင်းထူကျင်တဲ့လူညခုံးမွေးထူကျင်တဲ့လူတွေလိမ့်လို့ရတယ်ညခုံးမှာညခုံးမှာတုတ်ပါလေညခုံးမှာတုတ်လို့ရတယ်ညအရာကလည်းပေါ့နော်အဲ့လိုမျိုးကျွန်မသားလေးကိုလုတ်ပေးထားတာလေးတွေ့ပါလိမ့်မယ်နော်သားပေါက်စာကိုတဲ့ကိုယိုးလေးနဲ့ကျွန်မဒါလေးနဲ့ထူပေးတာကိုယိုးလေးနဲ့ဒါလေးနဲ့ရောပြီးဆက်ပေးတာသားသားပေါက်စာကိုသုံးလာတာပြောတာစပင်တန်တယ်ပေါ့နော်ခလေးတရအမေအပူဝင်ဝေရှာတာတလားဆယ်ကနန်းကျော်ပါတယ်ကျေးဇူးပါလေးလိုက်ရေးချစ်သူအကောင့်ကျေးဇူးတင်ပါတယ်ညီမလေးတော့မမမူကကြတော့အိမ်နောင်တွေကိုလက်တွဲခေါ်ပေးတာဖြစ်တယ်ကိုကိုတိုင်းအိမ်နောင်တွေဖြစ်တဲ့အတွက်အိမ်နောင်တွေအမျိုးသမီးတွေပေါ့နော်အမျိုးသားစီကလက်ဖြတ်ပြီးတောင်းနေရတဲ့အိမ်နောင်တွေမိမိတွေပေါ့နော်တစ်ခါတောင်းရင်ကောင်းတယ်နှစ်ခါတောင်းရင်ကောင်းတယ်သုံးခါတောင်းရင်ကောင်းတယ်အိုက်ထက်များတာတော့မကောင်းတော့ဘာလို့လဲကျမတို့ဒီကိုဝင်ငွေကိုကိုရှာခြင်းနဲ့เนาะအများတိုင်းယောက်ျားကိုမိခုံနေတဲ့ဘဝမှာမနေချင်ဘူးမမမူကတော့เนาะအဲ့လိုမျိုးဆိုတော့ဒါကိုပိုင်ကိုငွေရှာတဲ့လူကပို့ပြီးတော့စက်ကွန်ဖီဒန့်အပြည့်အဝရတယ်ငါငွေနဲ့ငါရှာတယ်ငါလုပ်လို့ရတယ်ဆိုတော့ကိုအခုမတ်သူဆိုလဲသူရှာပြမလို့လေအဲဒါမဲ့ဒါပေမဲ့မရဘူးမိန်းမရရဲ့စိတ်ကတစ်ခါကြရင်ရှိရဘာလဲဆိုတော့အဲ့ဒါproduct เนี่ยไม่สาวだแม้จုံลูกตะคายပြောอ่ะမျိုးသမီးတွေကိုပြောပြတာပြောဘာလဲဆိုမျိုးသူလို့ဆိုလို့ရှိရင်လည်းတချို့ပြောရတယ်เนาะမျိုးသူဆိုလည်းကိုကိုပါကိုနုပညာလုပ်တယ်လေလုတ်ခဲ့ပြီဒီချိန်မှာယောက်ျားယူသွားပြီယောက်ျားလုတ်တာထိုင်စားလို့ရတယ်ဆိုပေမဲ့ယုံကြည်မှုခြင်းကြတော့မတူတော့တကူကူဆိုလို့ရှိရင်ကိုပါကိုအဲသုံးကျင်တာပဲဖြစ်ဖြစ်ကိုကငွေရှာနေရဆိုလို့ရှိရင်ကွာကိုအခုဒီပစ္စည်းကိုကြိုက်တယ်မလားကိုကငွေရှာနေသူဖြစ်တဲ့ခါကျတော့ဝယ်လိုက်မယ်လေကိုစိတ်နဲ့ကိုချက်ချင်းအဲ့လိုမဟုတ်ဘူးကောငွေမရှာလို့အနေနဲ့အများဘယ်လိုပဲဖြစ်ဖြစ်ရစားမျက်နှာတော့ကြည့်ရတယ်တစ်ချက်တော့ကြည့်ပြမကိုကိုရီဒါလေးလိုချင်တယ်လို့အဲမမောင်ရီဒါလေးလိုချင်တယ်လို့အဲ့လိုကြီးလုံးကြရတော့မှာကွာတိလားအဲ့တော့ဘလောက်ကြီးပဲအလိုလိုက်ပေးပြီးတော့ယောက်ျားကနားလေပေးစီအောင်တော့ကိုမိမရဲ့စိတ်မှာတခါကျကိုစိတ်နဲ့ကိုချက်ချင်းဆုံးဖြတ်ပြီးလုံနိုင်တဲ့ယုံကြည်မှုချင်းကြတော့နည်းနည်းကွာတယ်မတူအဲ့ဒါမျိုးသူဆိုလဲအခုတချို့ဆိုပြောတယ်ဘာလို့ဒီလိုမျိုးတွေလုံနေလဲဆိုတော့မျိုးသူကကိုကိုယုံကြည်မှုတိုးချင်လို့ပြည့်နောက်တော့အလုံးမရှိလို့ရှိရင်စိုက်ကိုပေါက်တယ်အလုံးမရှိလို့ရှိရင်လူကလေကိုကိုကိုအသုံးမကျတော့တလို့လို့အချိန်နဲ့အရန်အားပြီးအတွေးများတော့လေရှောက်ပြီးဟိုတွေးဒီတွေးနဲ့အကိုကိုကိုပြန်ပြီးတော့လေဘယ်လိုပြောမလဲအားရငယ်နေတိုင်းအိမ်မှာနေနေအားငယ်နေတာအဲ့လိုစိတ်စိတ်ကစိတ်ကင်စာရဖြစ်တယ်မာရတယ်မလားအဲ့လိုဖြစ်တာအဲ့တော့အခုအလုံးလုံးနေခါကျကိုကိုကိုလည်းတက်ကြွလာတယ်ပြီးတော့ကိုကအလုံးကိုဝင်းဝင်းဘလောက်ပဲဖြစ်ဖြစ်လုံရင်းလုံရင်းနဲ့အလုံးမှာပျော်လာတဲ့ခါကျတော့မကောင်းတဲ့တွေတိတ်မတွေးဖြစ်ဘူးတက်သူများတိတ်မကြည့်ဖြစ်ဘူးကိုကလည်းကိုလုံးပတ်မလဲဘူးလုံးလုံးနေကိုစိတ်ပျော်လာတယ်ပြီးတော့ဒီကရလာတဲ့ဝင်းဝင်းနဲ့ကိုကဟိုအလူတန်းနေဆိုရင်လုံနိုင်နေကိုရဲ့တမအာဇီဝစစ်စစ်နဲ့ပေါ့နော်အဲ့ကြောင့်မလို့လှုပ်လှုပ်တဲ့ဆိုတာတခါကျငွေရမှုတစ်ခုလည်းနဲ့မဟုတ်ဘူးကိုယ့်ရဲ့စိတ်ကျမ်းမာရေးအတွက်ပါပါတယ်အလုံးလှုပ်တာလေကိုစိတ်ရောလူရောကျမ်းမာဖို့အတွက်ကကြတော့လေတခါကျကိုကိုကိုယုံကြည်မှုပေါ့နော်လူတယောက်မှာစိတ်ကအဓိကပဲဆိုတော့အခုမမတို့ကိုကြည့်လို့ရှင်လဲအရန်အားကြအမှန်မြတ်အဲ့လိုအရန်လုံနိုင်ဒါမဲ့လုံနိုင်ခြင်းနဲ့ဒါမဲ့ကိုကတော့ကိုယ့်ရဲ့ကျွမ်းကျင်ရာအဲ့ဒါမဟုတ်တော့မလုံနိုင်အားကြယုံမဲရှိရဲအဲ့တော့ဒီလိုလုံးနိုင်တဲ့သူတွေနဲ့အတူတူတွဲပြီးတော့မြေသူကဒါလေးတွေတကယ်ကောင်းတဲ့ဟာလေးဆိုရင်ပြောပြပေးတယ်ကိုပြောပြလိုက်လို့တည်သွားပြီးတော့မှအလောက်ကန်ခွင်းလန်းနေအများကြီးကိုရီအမျိုးသမီးတွေချင်းချင်းပဲဖြစ်ဖြစ်ပေါ့နော်တကယ်ဟိုအလောက်ကန်ခွင်းလန်းအများကြီးရတဲ့ခါကျကိုလည်းကုသိုလ်ရအဲ့တော့ဒီအလောက်တွေကတော့ဒါကုသိုလ်လည်းရဝင်လဲဟိုကပြီးတော့စိတ်ကျမ်းမာရေးအတွက်ပါကောင်းစေတယ်အဲ့တော့ကိုကတော့အားပေးတယ်ချတာချဒီအိမ်တော်တွေတို့ဘလောက်လောက်လက်တွဲခေါ်လဲဆိုတော့အရင်မလို့4000ကျွဲမမတော့စိုက်ပေးပါအော်လာခဲ့အရင်မရှိဘူးဆိုရင်လာခဲ့ဆိုပြီးလောက်တာဒါပေမဲ့လို့ပေါ့နော်အဲပြန်ပေးတဲ့သူကနည်းတယ်အော်တခါကြတော့အစားပေါ့နော်အစားဖြောက်လိုက်တာပေါ့အမွာလေးမိမိပါတဲ့လင်းလက်နဲ့လက်တွဲလာခဲ့တာနှစ်နှစ်ကျော်ပြီရရတဲ့အဆင်ပြေခဲ့လို့ကျေးဇူးတင်မဆုံးပါဘူးရှင်မမဟုတ်ကျေးဇူးပါရှင်ဟုတ်တယ်အလုံးလုံးနေရာယူကျမ်းပါဟုတ်တယ်နော်ငါတော့ရမယ်ငါလုံးရမယ်ဆိုရယ်စိတ်နဲ့ဟုတ်တယ်ကျမပြောရည်လေးခုနကိုပိုင်းဝင်ငွေရှာတယ်ဆိုဆက်ကော်ဖီလည်းအပြည့်ဝရတယ်ဟုတ်တယ်ဟုတ်တယ်မလားเนาะအဲ့တော့နေရာတကာခုနကပေါ့ဒါကတော့ကျမတို့အမျိုးသမီးတွေနေရာကြည့်တာအမျိုးသားတွေနေရာတော့ကြိုက်မှာမကြိုက်မှာဘူးပေါ့เนาะအမျိုးသားတွေနေရာတော့ကြိုက်မှာကြိုက်မှာတော့မသိဘူးဒါပေမဲ့ကျမတို့အမျိုးသမီးကျမဆိုရင်ကိုဝင်ဆောင်နဲ့မတူခွဲမွေးမဲ့နေမှာကျမမွေးလာငါးနာရီတနေ့ရက်ဒီဒီကအကုန်လုံးလုံးတာငါးနာရီဒီ live တွင်လုံးအော်ငါးနာရီဒီဒီအလုပ်တွေလုံးတော့ရှင်းနိုင်မှာကလေးမွေးတာပဲအဲ့ဒါကိုအောက်ကကိုယ်စလဲကဲစပင်းမနိုင်တာကြည့်ကဲဆိုရင်စပင်းကတကယ်အုံရအရန်တူတဲ့ကိုဝင်တော်ကညက်ထားတယ်ရလေအဲ့ဒါကိုချက်ချင်းရှိရမယ်အဲအဲ့လိုမျိုးလေးဟိုတကယ်သုံးကြည့်ပါတကယ်လဲမြန်သူဆိုလို့ရှင်လဲသုံးရင်းနဲ့တကယ်ကိုကြိုက်တာပြီးတော့နောက်တစ်ခါမြန်သူဆိုလို့ရှင်အရန်ဆိုမှစားဆိုရင်လေပိတ်တာနဲ့ဝယ်ပြီးတော့မှနင်းရတယ်စမ်းမရေးကောင်းအောင်ဆိုပြီးတော့ဇလုံးကြီးတက်ထည့်ပြီးတော့စားရည်နင်းရတိလားပြီးပါအုံမှုခွက်တင်နင်းရရဆိုလို့နင်းရအဲ့လိုထုတ်တာပေါ့ဘယ်လိုပြောမလဲ
တခါကျကတိကရနည်းနည်းများတာပေါ့နော်အဲ့ဒါဆိုလို့ပြီမလုပ်ဖြစ်ဘူးအခုကရမတ်ဆိုလဲမတ်သူရဲ့လူတွေကသိတယ်ကရမတ်အတုံးနေရှိတယ်တို့ရဲ့မှာဟုတ်ဒါပေမဲ့ဒီကရမတ်အမှုံဝဲတယ်ဘာဖြစ်လို့လဲဆိုတော့အတုံးဆိုမတွေးနိုင်တော့မတွေးနိုင်တော့အဓိကတော့တနည်းပြင်မြမာတွေတိုးတက်တာအပြင်းထူလာရလဲပါတယ်ပေါ့အရင်တော့ချေချေလျှောက်ရတဲ့ခေအဲ့ကနေမှကျမတို့အပြင်းထူလာတော့ဟေးစပိန်လေးတီထွင်လိုက်တယ်အဲ့စပိန်လေးကနေတယ်စပိန်လေးကဘာတီထွင်လိုက်တော့ဆိုင်ကယ်တီထွင်လိုက်တယ်ပေါ့နော်အဲ့အဲ့လိုမျိုးဆိုင်ကယ်ကနေမှဘာဖြစ်လဲကြာလူတွေအပြင်းထူလာလေဒီကျမတို့တိုးတက်လာလေပဲပြောရမှာပေါ့နော်အမှန်ပဲမြမာတို့အားကြလို့ကိုယ်စလဲဝင်လိုက်ပါတယ်ညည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 ည
ကရမတ်လို့တွေးလိုက်ပြီးတော့အဖြူကြီးထွက်နေကရမတ်မဟုတ်ပါဘူးတခါတည်းပြောနေတာဟုတ်ကွာကရမတ်ဆိုလို့ရှိရင်အဲ့ဒါဆိုရင်သူကရမတ်ဒီလုံးဝတွေးလိုက်ရင်မဖြူဘူးကတော့ကတော့ညိုခြင်းညိုမယ်မဲခြင်းမဲမယ်အဲအဲ့လိုမျိုးရှိလိမ့်မယ်လုံးဝမှုန့်တာလုံးဝဘာအဖက်မှမရှိဘူးအဲ့လိုအလိတ်လိတ်တွေလုံးဝမဖြစ်ဘူးကွာသွေးတွေချက်ပေါက်ကိုလာလို့မရဘူးဖြစ်နေတာရယ်စင်စင်မြများမဟုတ်အောင်မရဘူးဆိုတော့အရန်များနေလို့ချက်ပေါက်လူများနေလို့ခဏလေးစားလို့ဆိုရင်ညီမလေးအဟွာပေါ့4319689900ဖုန်းဆက်ပေးနော်4319689900ဖုန်းဆက်ပေးအိမ်မှာဖုန်းတစ်လုံးကြံနေခဲ့တယ် iPhone ကိုဆက်လိုက်ရတယ်နော်နှိစက်ရကိုယ်တိုင်နဲ့ချိန်ပေးမယ်မဲထည့်ပေးပါလို့ပြော9ခုယူရင်ဒီနေ့မဲထည့်ပေးမှာငွေသား2သိန်းတို့မဟုတ်3သိန်းဖြစ်လိမ့်မယ်နော်โอเคအဲ့တော့ကျမတို့ကရမတ်လိမ့်တဲ့နေရာမှာတနခါလိမ့်တယ်လို့လိမ့်လို့မရအောင်အဲပေါင်းစီကောင်းပါတယ်ဆယ်ပေးနေပြန်ပေါက်ပါတယ်တဲ့ကျေးဇူးများရင်တင်ပါတယ်အားပေးနေတာကိုလည်းပြန်ပေါက်လားမပေါက်လားဒီမှာကြည့်မမမူကိုကြည့်ဒီမှာဒါ baby hairs လို့ခေါ်တယ်ဒီနှစ်ဖူးလေးတွေပေါ့နော်ပေါင်းစီလိမ့်လို့ရှိရင်ဒီထိတ်တွေဒီလိမ့်အသက်ကြီးရင်ထိတ်မပြောင်းရင်မူဆိုရင်ထိတ်တွေပါလိမ့်မမမူဆိုရင်ဒီနှစ်ဖူးလေးကကျင်းတယ်ပေါ့အဲ့တော့မမမူကဒီထိတ်ကလေးတွေပါလိမ့်တော့ဒီထိတ်ကလေးတွေဒီစပင်လေးတွေလာပေါက်တယ် baby hairs ပေါ့နော်ဒီလိုမျိုးလေးတွေလာပေါက်တယ်ဒါမြင်သွားဟိုကနော်တနခါရဲ့ဟိုကလိမ့်ပြတာဒီလိုမျိုးလိမ့်ရမယ်လို့ပြောမှာမြတ်တော်ကကြတော့လုံးအဖက်မရှိဘဲနဲ့ဒီလိုလိမ့်လို့ရတယ်ဆိုပြီးမှစိတ်ရှည်လက်ရှည်လေးတော့ခြေလေးပေါ့ဒီပေါ်လေးမှာခြေလိုက်လိမ့်လိုက်တာနဲ့လုံးဝကိုသူအဖက်ဖက်မဖြစ်ဘူးကရမတ်နဲ့ရမယ်ဒီကြောက်ပြုံမှာတွေးလိုက်တာနဲ့ကရမတ်နဲ့ရတယ်နော်နောက်တစ်ခုကကြတော့ဒါလေးကိုအပူရမ်းများတဲ့လူကဒါလေးကိုဥမာဒီရှားလေးပေါ်မှာအဲ့လိုလေးပုတ်ပြီးတော့အဲ့ဒီဒီရှားပေါ်မှာလုံးဝကရမတ်နဲ့လုံးဝရပြရမယ်။၃ခေါ်ရရမယ်တနေ့။အပူတွေအရမ်းများနေကွာ။ကျမတို့ဆေးလဲတိုးမှာမဟုတ်ဘူး။အင်္ဂလိပ်ဆေးလဲတိုးမှာမဟုတ်ဘူး။နင်းလို့နှိပ်လို့လေကျမတို့အဲ့ဒီအညောင်းညာပြေမှာမဟုတ်ဘာလို့လဲ။အပူကြောင့်ဖြစ်နေတာမဟုတ်လို့။အဲ့တော့ရှားလေးပေါ်ဒီလိုလေးပုတ်ရိုက်ရက်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီရှားရဲ့အကြောတွေကနေတကူလုံးကိုစီးတင်းသွားမှာ။ဒါလေးကို၃ခေါ်လောက်ရက်ကျမတို့ငငယ်လေးတော့တနခါခွန်ပါတယ်နော်။ကျမတို့တော့ဆိုရင်တော့ခွန်တယ်ပေါ့နော်။မြို့ကလူတွေကမသိဘူး။ကလေးပေါက်ဆိုင်တယ်ကျမတို့တနခါခွန်တယ်။အဲ့ဒါဒီအဲ့ဒီအေးခါတဲ့ကိုယူတာ။အခုမတ်သူလို့ဆိုအခါမစားဘူးမလား။အခါမစားဘူးဆိုရှားတဲ့လူလေးကိုစကူစားပြရမှာလူတယောက်မှာအေးခါတဲ့လိုအပ်တယ်အဲမတ်သူတို့အခါတဲ့ရန်ရော့သွားတယ်ဆိုဝါရော့တဲ့ချို့တဲ့သွားမယ်ဒါဆိုမတ်သူလက်ကလေးတွေကျင်းလာတာမျိုးတွေခြေထောက်ကလေးတွေကျင်းလာတာမျိုးအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့တော့ဝါရော့တဲ့မချို့ရင်းအောင်လို့ရှားတောင်းလက်ပတ်ယူကစကူစားရတယ်အခုကလူတွေကတိတ်သွားပြီကွာကျမတို့ရန်တိတ်သွားရင်တော့မသိဘူးပေါ့အဲ့ဒါကြောင့်မလို့ရှားတောင်းလက်ပတ်ယူကအခုကျမတို့လင်းလက်ကဆိုထုတ်လို့ကိုမနိုင်တော့ဘူးအဲ့လိုမျိုးကိုဖြစ်တာခေါင်းလေးစီရှိလားအော်ခေါင်းလေးစီရှိတာပေါ့ခေါင်းလေးစီရှိတာဒါကတော့ခေါင်းမလျှော်ခင်လင်းရတဲ့ပေါင်းစီဒါကခေါင်းလျှော်ခင်ရှိတယ်များပစ္စည်းအစုံမိုးမပြရအောင်စကားပြဟိုပြောလိုက်ဒီပြောလိုက်ပေါ်တည်းရလဲเนาะဒီမှာဒါဟဲကုတ်ပေါ့တရားဆိုမမမူရဲ့စပင်လေးနဲ့ရိုက်ထားတာဖြစ်တယ်ဒါလေးကဟဲကုတ်ပေါ့เนาะဒါလေးကတော့ပေါင်းစီလေးဖြစ်ပါတယ်ဒါလေးကတော့ဟဲကုတ်ကလေးဖြစ်ပါတယ်စပင်အတွက်ဆိုရင်၄မျိုးရှိတယ်ကြိုက်တာယူကြိုက်တာယူဒါကတော့မချေကောင်းလျှော်ကြီးပေါ့เนาะဟိုမှာတယောက်ကောင်းလျှော်ကြီးပြောလို့ရှိရင်ဒါတဘာဝပေါ့ဒီ၄မျိုးကြိုက်တာယူတပူကို9500ပဲ9500ပါ9500ပဲရှိမယ်10ပူယူမယ်ဆိုရင်တော့ဒီနေ့ညအထူးစီစဉ်ရှိတယ်ပေါ့เนาะကဲအဲ့တော့ကိုယ်စလဲဝင်နေတာပဲဖြစ်ဖြစ်လက်လီဝင်နေတာပဲဖြစ်ဖြစ်ဒီနေ့ live ဒီအရန်ကိုတန်နေနောက်တစ်နေ့မပေးဘူးမမမူမနက်ဖက်မှာကျမတို့အဲ့အဲ့ဒါလေးပေးပါလားသူမပေးဘူးဒါကဒီနေ့ live မှာလေးရယ်ကိုယ်စားလှယ်ရှိလားရှိတာပေါ့ထိုင်းမှာလည်းကိုယ်စားလှယ်ရှိတယ်နိုင်ငံပေါင်းစုံမှာရှိတယ်စင်ကာပူမလေးထိုင်းအော်ဇီ USA အမြဲတမ်းကတဘူ6500နော်တဘူ6500ပါကဲဒါလေးကစပင်အတွက်ဆိုရင်၄မျိုးရှိတယ်ကရမတ်ကမျက်နှာလူးလို့ရလာတယ်ရတာပေါ့မမမူကိုဝင်ဆောင်တစ်လျှောက်လုံးကခလေးမွေးပြီးတစ်လျှောက်လုံးကမမမူကရမတ်ပဲလိမ့်တာတိတ်သွားပြီကွာကရမတ်ရဲ့ကောင်းကျိုးကိုကိုကတိတ်သွားပြီအဲ့တော့မမမူလို့ဆိုကြည့်ကွာတော့ရလာတယ်ဒါပေမဲ့လို့အဲလူမြင်လိုက်တာနဲ့ကွာဟိုဘယ်လိုပြောလဲတော့ရလို့ကိုဦးစံဖြစ်တာအသားကြီးကောင်းချက်ဟိုပါအသားမချူနော်ကိုရီးယားတော့အသားမချူဒါပေမဲ့အသားဆိုတာအနာစာမရှိပဲနဲ့အဲ့လို smooth ဖြစ်တာအဲ့လိုမျိုးဖြစ်တာအဲ့ဒါမျိုးပြောချင်တာအဲမနေ့က6နာတာတော့ပသိမ်ဝင်တယ်ပသိမ်မှာမဖြူမိုးလို့နဲ့တွေ့တယ်ဟောမမမူကလည်းဖုန်းထဲမှာရတယ်ဒီလိုဖုန်းထဲကြည့်တော့ရမ်းရင့်နေပေါ့နော်လူကရမ်းမနုပတ်နေရောရမ်းမနုတယ်တဲ့အမဒီအဲ့လိုပဲပြောကြတာဟုတ်တယ်လားတကယ်ပါလို့နော်လာလေးလို့ရတယ်နော်အခေါင်းကြောင်ပြောပြရမှာခန္ဓာကိုယ်ကြောင်ပြောပဲရအောင်အဲတော့စကားခန္ဓာကိုယ်ကြောင်ပြောလိုက်မယ်ဟုတ်တယ်ကဲဒါလေးကဆော့ဆော့ဆော့ဆိုမျိုးတို့လေးမျိုးပေါ့ဒါခေါင်းလေးစီရှိမယ်အကောင်လေးစီဆိုပေါင်းစီပေါ့နော်ပေါင်းစီရှိမယ်ပြောလို့ရှိရင်ခေါင်းလျှော်ကြီးဆိုရင်နှစ်မျိုးရှိမယ်ပြီးရင်ဟဲကုတ်ပေါ့ဟဲကုတ်ကကြတော့မျိုးစလိုဟိုခေါင်းလျှော်ပြီးခေါင်းလျှော်ပြီးလေးလေးချောက်လေးမှာပေါ့နော်အဲ့လိုဆိုသပင်မညှိဘူးကွာသူကဟုတ်သပင်လည်းရှင်းတာပေါ့ဟဲအဲ့ဒီအဲ့ဒီဟာလေးပေါ့ပြီးသွားလို့ရှိရင်ကြမျိုးစလိုအရန်ကြိုက်တာတော့ body secret တွေကြိုက်တယ်တော်ပြေးတယ်ကြောင်ညာမင်းသမီးလေးနှစ်ယောက်ချစ်လို့တော့မှာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကြောင်ညာမမကိုရ real customer လေး big customer လေးသိတယ်မမကိုအဲ့ဒီဝယ်နေကြလူတွေဆိုရင်အရန်သိတယ်နော်အဲ့လိုမျိုးလည်း brain ကောင်းတယ်ကိုယ့်ရဲ့ကိုယ်လည်းဘယ်သူတွေဟုတ်ပေါ့အခုနောက်လိုမျိုးကိုဝေလင်းလို့ဆိုတာကိုဝေလင်းဆိုတဲ့အကောင့်လေးဖက်လိုက်တာဒါ OC ကအဲပြောနေတာအခုလေးတွေကိုအဲ OC ကဆိုရင်တစ်ခါဝယ်အဲ့လိုအထုပ်20ဝယ်တော့တာအဲအဲ့လိုမျိုးလေးပေါ့ဒါနိုင်ငံခြားရောက်နေတဲ့လူတွေက brand မောင်းဆုံးစံပြီးတာပေါ့ကိုယ့်ရဲ့
် local product ကလေးကိုဒီလိုလေးဆွဲဆွဲမြဲမြဲသုံးတာဆိုတာမမမူရဆိုးဆိုးပရောက်ပဲ။ကိုယ်ယူရတယ်။ဆိုးဆိုးပရောက်ပဲ။ Okay အဲ့တော့ secret က3မျိုးရှိတယ်။ coffee secret ရှိတယ်၊ commodity secret ရှိတယ်၊မကြီးသေး secret ရှိတယ်။အသားရည်အတွက်လိုချင်တာဆိုရင်တော့ coffee နဲ့ commodity တွေကရွေးပါ။အသားရည်လှချင်တာဆိုရင်အမာရွတ်တွေပါလိပျောက်ချင်တာဆိုလို့ရှိရင်စားဝတ်ချန်တွေပါလိပျောက်ချင်တာ coffee နဲ့ commodity တွေရှိတယ်။တချို့ဆိုရှိတယ်လေမကြောကုန်မဝတ်ချန်တွေပါရှိတယ်။အဲ့လိုလူမျိုးပြီးတော့ဒူးတွေဟုတ်တယ်ဒူးမဲ့ဒီခြေကလုံးတွေမှာကြာစုတွေလိုပါအဲ့လိုထွက်တဲ့လူမျိုးအဲ့ဒါကြီးဆိုလို့ရှိရင်ဒီဟာလေအဲ့တော့ဒီ secret 3မျိုးကတော့ကြိုက်တာယူ coffee နဲ့လေးပေါ့ကိုက secret တိုက်နေတဲ့ coffee နဲ့လေးရချင်တာဆိုရင်တော့ coffee secret ယူပေါင်းစီ3မျိုးရတယ်သဖြင့်ပြည့်တဖြည်းဖြည်းနဲ့လာတာအိုးကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာအဲ့ဒါကြိတ်မှန်ရဆမ်းပဲနော်ကျေးမှန်ရဘာလို့တော့မှကျတော့ကြိတ်မှန်ရကလဲတဲ့ဟာလို့ရိတ်နေုံပဲအရန်ပေါ်တာကြိတ်မှန်ငငယ်လုံးကလည်းမင်းတို့ရက်ွက်ထဲမှာဆိုအဲ့ကြိတ်မှန်မြန်မာလမ်းမှာတို့ပေါက်တဲ့ဟာရှိရင်အတော်ယူပြီးတော့ထောင်းတာထောင်းပြီးတော့မှအဲ့ဒီဟာကိုလေအုံးစီတဲ့ထည့်ပြီးတော့မှလိမ့်တာသဖြင့်တန်းတယ်ဆိုလို့ငငယ်တော့ကကဲဖုန်းနဲ့လဲလာအပြင်လဲလာတယ်ကျေးဇူးတင်ပါတယ်မမခေါင်းရှော30ပေါင်းစီ30ယူမယ်ဟုတ်ကဲ့ပါရှင်ပြီးသွားပါနောက်ဆက်တော့မလေး6တာမဲစေကန်ဆန်းခွင့်ရတော့မှ6တာမဲเนาะဒီနေ့ကိုယ်စလဲ10ခုစယူနဲ့6တာကိုမဲရမယ်เนาะဟိုโอเคမမရေးတဲ့9500နဲ့20ယူမယ်ဟုတ်ရပါရရှင်ရပါတယ်ပေးရှက်စပါလေးသွားပေးเนาะပေးရှက်စပါလေးဒါက secret 3မျိုးပေါ့ကျမ်းမာရေးအတွက်လိုချင်တာမိဘတွေအတွက်လိုချင်တာဆိုလို့ရှိရင်တော့ဒီကျမ်းမာရေးမကြီးသေး secret လေးယူသူကအပူပုတ်လဲกินတယ်အသားရည်တယ်နောက်တစ်ခုပေါ့မိဘတွေဆိုတော့အသက်ကြီးတဲ့လူနည်းနည်းပြောရရင်ဟိုကတော့ပါနော်နည်းနည်းလူအိုဇော်နန်တတ်တယ်ပေါ့နော်အဲအသက်ကြီးတဲ့လူတွေမှာထွက်တတ်တယ်အဲ့အနံကိုလုံးဝပျောက်တယ်သူကမကြီးသေးပါနဲ့မကြီးရအနံဆိုးမှလည်းဗျဒီမကြီးရေချိုးလေးလိုမျိုးပေါ့နော်ဂျိုင်းချွေးနဲ့ဂျိုင်းပတ်စီအဲ့ဒါတခါတည်းဖြေနေနော်ဂျိုင်းချွေးနဲ့နန်းနာတွေနောက်ဒီဂျိုင်းမဲတာတွေပေါ့နော်အဲ့ဒါဆိုစခရက်တိုက်ပြီးတော့ဟာဒီမကြီးရေချိုးလေးကတိုက်ပြီးချိုးလိုက်အဲ့ဒါတကယ်သူ့ရဲ့ဒီမကြီးဆိုတချို့ဆိုရှေ့မှာမကြီးနဲ့ပဲဒါပေမဲ့ချင်းတော်နဲ့ပေါ့နော်သူကတော့အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးသူ့ရဲ့အနံ့ကလည်းအနံ့ကလည်းအဲ့လိုမကြီးဖြော့ရည်လေးတွေမှာရတယ်အနံ့လိုမျိုးလေးပဲဟုတ်တယ်အဲ့လိုအနံ့လည်းစူးစူးကြီးမဟုတ်ဘူးမခံနိုင်တဲ့အနံ့မဟုတ်ဘူးအနံ့အရင်မွေးတဲ့ဟာတွေကြိုက်မယ်ဆိုတော့လင်းလက်ကိုမသုံးနဲ့ဒါလို့လေကျွန်တော်တို့လက်ကတဘာဝဖြစ်တဲ့အတွက်ကြောင့်အဲ့လိုအမွေးနိုင်တယ်အနံ့တွေထည့်လို့ရတယ်ကွာမထည့်ဘူးမမမွေးတာမကြီးဘူးမကြီးရော6500နော်မကြီးရော6500ပါဒါကြောင့်တော့မြို့တို့ဒါဆော့ဆော့ဟဲကဲအခုဒါဆိုရင်ဘော်ဒီကဲခန္ဓာကိုယ်နဲ့ပတ်သက်တဲ့အမျိုးဟောစခရက်တိုက်တာအရင်ကြိုက်တယ်အသားလေးချုံမွေ့နူးညံ့လာတာအီမော်ဟုတ်တယ်တကယ်ကိုနူးညံ့တာမနက်တုန်းကနေအစခရက်ကိုတုံးထားတာမနက်တုန်းကနေဒါမြတ်မြတ်သူမနက်တုန်းကနေစခရက်ကိုအမှရှယ်တုံးထားတာပြီးဒီလိုဂျိုင်းနေရာတွေတထောင်နေရာတွေဒူးနေရာတွေဆိုရင်တကုန်းလုံးကိုတိုက်ပြီးသွားရင်တော့အဲ့ဒီဒူးတွေတထောင်နေရာတွေဂျိုင်းတွေကိုထပ်ပုတ်တာထပ်ပုတ်ပြီးတော့မှအမှနေပြီးသွားတော့မှနည်းနည်းလေး6တလူမျိုးလေးပေါ့နော်ဖြစ်ပြီးဆိုတော့မှအဲ့ဒီမကြီးကနေရေချိုးပလိုက်တာအဲ့ရေချိုးလိုက်တဲ့ဆိုရင်ဒီတိုင်းမချိုးမှဟောစပွန်ဆာကိုထည့်ပြီးတော့မှလေအဲ့လိုတိုက်ပြီးတော့ချိုးတာအမြုပ်လေးတော့ထည့်ပေးရတယ်အမြုပ်အိတ်ကလေးနဲ့တော့ထည့်ပေးမမမကတော့ဇာအိတ်ကလေးတွေဆက်ပြရဲပါတဲ့ဇာအိတ်ကလေးလက်ဆောင်ပေးတယ်ဒီတပူးဝယ်အဲ့ဒီဇာအိတ်ကလေးတဘာဝပစ္စည်းဖြစ်တဲ့အတွက်ကျွန်တော်တို့အမြုပ်ရိုင်းထအောင်မထည့်ထားဘူးပေါ့နော်အဲ့တော့အမြုပ်အိတ်ကလေးနဲ့ထည့်ရမှသူအမြုပ်ကလေးထွက်လာတာအဲ့တော့ဟိုဘယ်လိုပြောမလဲလူတွေကခမီးကမကြိုက်ဘူးမကြိုက်ဘူးလားပြောတာလေအမြုပ်လည်းမထွက်ဘူးအဲ့လိုမျိုးတွေရှိတတ်တယ်ဘာလို့အမြုပ်မထွက်တာလဲအမြုပ်ထွက်စေတဲ့ပစ္စည်းခမီးကအများကြီးမထည့်ထားဘူးပြောချင်တာတဘာဝဘက်ကကိုကဦးစားပေးသွားချင်တာအနတ်မွေးမှအနတ်မွေးမှတုံးနေတယ်ဆိုရင်လက်လက်ကိုမတုံးနဲ့ကျမအဲ့လိုပဲပြောမှာဘာလို့လဲကျမတို့ကတဘာဝပစ္စည်းတွေဖြစ်တယ်သူထိုက်ချင်းတဲ့လောက်အနတ်မဲပါမှာမကြီးသေးတဲ့လောက်တာဖြစ်တဲ့အတွက်မကြီးသေးနတ်မဲရမယ်နော်အဲ့တော့တချို့ကပြောတယ်ဟဲ့တဲ့နေ့ရေချိုးဆက်ပြရတယ်ဘာနဲ့မှလည်းမရဘူးလေမကြီးသေးနတ်မဲရရတယ်ကျန်တဲ့ရေချိုးဆက်ပြရရံမွေးရပဲတဲ့ဩခမီကန်နဲ့ဆိုတော့ထည့်လို့ရတယ်ဒါပေမဲ့ကျမတို့ကတဘာဝဘက်ကိုသွားချင်တာအစီတက်တာကဘယ်လောက်လဲတဲ့မမကြီးအစီတက်လက်ဖက်6ကလေးက6500ခလေးရှိတယ်ဆိုတော့ကလေး10လဆိုရင်တောက်လို့ရတယ်ခလေး10လအောင်ငယ်တော့သူ့ကိုမတောက်နဲ့ဟုတ်မကြီးရိုလေးကိုစားပေါ့နော်ကျမကတော့မကြီးရိုလေးတောက်တာနဲ့ကျမဘိုက်ချက်ပါတယ်မကြီးရိုဆိုတာဒီမှာအဲ့ဒီဟာဒီမှာလည်းချင်းချင်းလေးပေါ့နော်ချင်းချင်းဖြုတ်ဖြုတ်တောက်ရလေးကိုကော်ပြီးတော့မှအရေးလေးနဲ့ပဲကျဲကျဲလေးတောက်ပြီးရုံးကျဲကျဲလေးပဲအဲအဲ့လိုမျိုးစီးကြိုတပီးကြိုတမတောက်လို့ရတယ်နော်ဘာလို့လဲဆိုတော့ဒီထဲမှာကျမပန်းရောင်စားထည့်ပေးထားတယ်ပြီးမဆုံးအိမ်မှာဟာအိမ်မှာသုံးနဲ့အိမ်သုံးစားထည့်ထားတာမဟုတ်ဘူးဘာလို့လဲpink sort ထည့်ပေးတာဟိုလေသဘင်ဖြောက်မိရောတဲ့လင်းလဲဟဲကုတ်ကိုလိမ့်လို့ရတာတဲ့ကြားတော့ညီမညားတော့ဟဲကုတ်ကိုလိမ့်လို့ရတယ်လောကချိမှတ်လုပ်ပြီးသားတော့ဖြစ်သွားမယ်ချိမှတ်လုပ်ပြီးသားဖြစ်တယ်เนาะအဲ့တော့ဒီကစီးတို့တွေးတို့ဓမ္မစားလို့ရတယ်တွေးတို့ဓမ္မစားလို့ရတယ်ဘာလို့လဲအဲခေါင်းချော်ရဘလောက်လဲမြတ်သူကြီးတဲ့မ9500မှာခေါင်းချော်ကြီးလေးကမကြီးခေါင်းချော်ကြီးရှိတယ်တယောက်ချော်ကြီးတယောက်ခေါင်းမို့ချော်ရှိခေါင်းချော်ရဲ့နှစ်မျိုးရှိတယ်မာယာတိလာကိုကထားမှာမကြီးကိုကြိုက်တယ်ဆိုရင်မကြီးကကြတော့အပူတဘာဝအပူငိမ့်တယ်အပူငိမ့်တယ်ဒါမျိုးသူသုံးနေတဲ့ဟာရမကြီးအဲ့ရဆိုလို့ရှိရင်သူက9500ဈေးကအတူတူပဲဒါကကြတော့ဒါလည်း9500 9500မလောက်နေကိုအခြေခံတာသူမလောက်နေကိုအခြေခံတာရောခင်မွန်းထည့်ထားတယ်ရှားဆောင်လည်းပါသေးတယ်အလူလေးကိုသုံးမယ်ဆိုရင်ဆန္ဒလေးနည်းနည်းကျန်းကျင်တယ်တယောက်ခင်မွန်းမကြိုက်ရင်သူ့ကိုမသုံးနဲ့မကြီးကတော့ဆန္ဒလေးပြော့တယ်ပြော့တယ်အဲ့တော့ဒီကတော့မြို့သူကတော့ဒါသုံးတယ်ပေါ့နော်ဟိုကြိုက်တာကတော့ကိုယ့်ရဲ့သဘင်ဆန္ဒအလိုက်
ကိုကြိုက်တာတုံးလို့ရတယ်ဈေးရတော့အတူတူပဲဒီလိုနှစ်မျိုးထုတ်ပေးထားပါတယ်ဒီနေ့ကောင်းချော်ရေချိုးလိုက်တာလင်းလက်နဲ့တဲ့လမ်းဆန်းသွားတာပဲအဲ့ဒါအတူတူပဲအဲလင်းလက်ကတဘာဝပစ္စည်းတွေနဲ့လာတာ900တဲ့10ဘူး6500တဲ့10ဘူးယူမယ်6ဘောက်ကလင်းရလို့โอเคအဲ့ဒါဆိုရင်4391 6900ကိုဖုန်းဆက်ပေးပါရှင်အဓိကမှတော့လေတစ်ချိန်ထဲမှာတော့စားရအရန်အဝင်များတော့တစ်ခါကြရင်ဝင်လို့မရတော့4391 6900ဖုန်းဆက်ပေးပါเนาะအိမ်မှာဖုန်းကင်ပါလိမ့်မယ်အဒမင်ရှိပါတယ်เนาะ4391 6900ဆယ်ဘူးယူမယ်တဲ့နာမည်တွေရတဲ့ပြီးမှယူမယ်နော်ရရရလိပ်စာပုံလေးတော့ပေးခဲ့လိုက်လိပ်စာပုံလေးပေးမှကျမတို့ကမဲတဲ့ဥပါမှမို့လို့မနက်ဖြန်မှဆိုရင်မဲတဲ့မပါတော့ဘူးလေဆပင်းအတွက်တစ်ဆက်ကိုဘယ်လောက်လဲအော်တစ်ဆက်ဘူးကို900တစ်ဆက်ဆိုတာတဲ့အခုထပ်မှာခေါင်းလျှော့ရေးရှိမယ်ကွာခေါင်းမလျှော့ခင်မှာမျိုးတို့ပေါင်းစီရှိမယ်ပေါင်းစီနဲ့ပေါင်းထားလိုက်မယ်ပြောလို့ရှိရင်ခေါင်းလျှော့မယ်ခေါင်းလျှော့ပြီးသွားလို့ရှိရင်ဟဲကုတ်ဆိုရင်ဒီဒါတစ်ဆက်လို့ပြောလို့ရတယ်900တုံးမျိုးပေါ့ဟုတ်တလေးမျိုးတစ်ဆက်ဆိုရင်2000 လေးမျိုးကြောက်တော့ခေါင်းလျှော့ရင်2မျိုးပါတော့မှာပေါ့2မျိုးပါတော့ဆိုးတယ်ဟုတ်ပါတယ်တဲ့အပူများပြီးအပူများပြီးတော့အသားတွေပူတာတဲ့ဂျိုင်းနေရပြီးမဲတဲ့အခုမကြီးရေချိုးတော့လားဘူးတော့ကနဲ့အားလုံးပျောက်ပြီးတဲ့ဂျိုင်းလည်းဖြူလာတယ်ကဲမပြောဘူးလားမကြီးသေးရလေအဲ့လိုကျမတို့ကြီးပန်းဝတ်တွေဘာလို့ဆိုမကြီးသေးနဲ့တိုက်ရတယ်ဘာဖြစ်လို့လဲ तू ကကြီးပြောင်နိုင်စွမ်းကိုကောင်းတာ तू မကြီးသေးရတဲ့ဘောတရားဟာနေမကြီးသေးစခရတိုက်မကြီးသေးရေချိုးချိုးအိုးအရမ်းမိုက်တယ်ဟုတ်တယ်နော်တဲ့လဲလက်သုံးပြီးတခြားပစ္စည်းမသုံးတတ်တော့အဲ့ဒါကျမတကယ်သဘာဝကောင်းတယ်ကျေးဇူးတင်ပါတယ်မမနော်ကစတမာလေးတကယ်သဘာဝနဲ့ဟိုကွာဈေးဆိုလို့ရှိရင်လည်းမများပဲနဲ့ကိုတကယ်တန်တန်ကြီးသုံးရတာတန်တန်ကြီးတော့အစ်ကမကြီးကတောက်ပြီးဝမ်းနေရမ်းသွားနေတယ်လားအဲ့ဒါပဲညီမလေးတို့နော်ဈေးကွက်ထဲမှာရှိနေတဲ့ဟာတွေနဲ့လဲလက်နဲ့မရှင်နဲ့လုံးဝအဲ့လိုမျိုးချစ်သူတော့လာလာပြောချစ်သူလာလာနေရှောနေအောင်လုပ်ပြတာမဟုတ်ဘူးချစ်သူအဲ့ဒီဟာတောက်ပြီးတော့ချစ်သူဝမ်းရှောလာမရှောဘူးဝမ်းရှောလာလာလာဒီမှာဒါ300လောက်အဲ့လိုမျိုးမရှိဘူး300အစ်ဝမ်းရှောလာရွာလည်းမရှိဘူးပြတကယ်ကိုကောင်းတာတောက်ရဲ့ feel ဟိုဘောတောက်တာလည်းပါဟိုဟာမွေးနဲ့နဲ့လေးပေါ့နော်မွေးလေးရဒီဟာလေးတောက်တာလေးလုံးဝအဝင်မဆိုးဘူးဗျအရန်တောက်လို့ကောင်းတယ်အကိုကကြောက်တော့အသေးအစီဖုံးရှိတဲ့ခါကျတော့သူအရင်တော့မက်လင်ချင်းဘူးကြီးနဲ့ဟိုလေမက်လင်ချင်းဘူးကြီးဘူးကြီးနဲ့ဟိုမှာပြီးတော့တောက်ရတာကျွန်တော်တို့ဟိုဟာအဲ့ကုန်းသွားတယ်အခုကင်မဲ့တစ်ခွက်ကုန်သွားတယ်နောက်တစ်ခွက်တစ်ဖြည့်လို့ရရေနွေးပေါ့နော်ရေနွေးချမ်းကအရန်ချိုက်တာတမီးရဲ့ရေနွေးချမ်းလေးယူခဲ့ပါအောင်ရေနွေးရောဟိုဟာလေးယူခဲ့ပါအောင်ပါလေဆရာတို့ရေရေနွေးဖြူယူခဲ့ပါအောင်အပူပုတ်တွေကြပြီးတော့ပုံမှန်ပဲသွားတာသူကလေဒါဆိုရင်တနည်းတော့တထုပ်အဲ့တထုပ်ကိုအကိုကမနဲ့တုံးနဲ့ကသူစိန်လိုက်တယ်တောက်လိုက်တယ်ပြီးရင်ဒါကိုပဲဖြစ်ပြီးတော့မှတောက်တာတကယ်ကိုဟိုဝင်လဲလောကမစိုးဘူးဗျာသိလားကျွန်တော်တို့ဘယ်လိုခုံလဲဆိုတော့ဒါလေးကဟို green tea အနံ့လေးလိုမျိုးလေးအနံ့ပေါ့နော် green tea အနံ့လေးရယ်အဲပြီးတော့ရင်မီးလောက်ပဲချစ်တော့ချစ်တော့တုံဆွဲသူတွေပြောချစ်တော့ပြော green tea အနံ့လေးရောစပယ်လင်းအနံ့လေးချင်းအနံ့လေးပွေမလက်ချင်းလေးပေါ့နော်မလက်ချင်းအဲ့အနံ့လေးကလုံးဝအဝင်မစိုးဘူးဗျအရန်တောက်လို့ကောင်းတာကျွန်တော်ကြတော့လေဘယ်လိုခေါ်မလဲနည်းနည်းအဝင်စိုးတယ်ဘာညာလို့မတောက်ရဲတော့အဲ့လိုမျိုးတကယ်ကိုကောင်းတာဗျတကယ်ကိုကောင်းတာအဲမယုံဘူးဆိုရင်တကယ်ကိုဝယ်တောက်ကြည့်တာတောက်ကြည့်ရဲ့လူတိုင်းလည်း6500ကိုသူက10ထုတ်ပါတယ်တရက်ကို6500တရက်ကိုတထုတ်ပဲတာတထုတ်နဲ့ဒါကျမ်းမာရေးအနေနဲ့ဆိုရင်မင်းတို့ဆိုရင်လေးဘက်နာသမားတွေနာရာကျင်နာကြိုက်တာခဲတာတတ်တာသွေးလေးဘက်နာလေးမင်းတို့ကဟုတ်အရန်တဲ့အဲ့ဒါမင်းတို့သွေးလေးဘက်နာနေတိုင်းမင်းတို့ကလေရောင်းနေပြီးမျိုးလုံးတွေဆိုမနဲ့မိုးလင်းလာရင်လေအဲ့ဒီမျိုးလုံးကြီးတွေဆိုဖောင်းတယ်ရုံနဲ့လူကစပလင်းအကျိုးကြီးလက်စစ်ကြီးတွေဆိုရင်လက်စစ်ကြီးတွေဆိုရင်အဲ့လိုရောင်ကိုင်းပြီးတော့လက်နဲ့ထိလို့မရဘူးအဲ့လိုမျိုးတွေဖြစ်တာအဲ့တော့ဒီဟာချစ်သူခေါ်ရတယ်ကိုခေါ်တယ်ထင်လို့တယ်ချစ်သူဆိုတဲ့အကောင်ကချစ်သူနော်အဲ့တော့ဒီမှာဒါလေးဆိုလို့ရှိရင်သွားလေအထဲမှာလည်းတပြမယ်သွားအထုပ်လေးအသေးလေး10ထုပ်ပါ10ထုပ်မတထုပ်ချင်းစီကိုလည်းဒီလိုတည်တည်ချာချာပက်ကင်းတည်ချာလုပ်ပေးထားတာအဲ့တော့ဘာမှအလေအလွတ်လုံးဝမရှိဘူးလို့ဒါကမမကိုထိတ်ဆုံးပေါ့အဲ့ local product တွေမှာဒီလိုကိုထိတ်ဆုံးဒီလိုပြန်ပြီးတော့တစ်ခုချင်းစီကိုတော့ဒီကနေထည့်ထားမှာပေါ့လေဒါရှင်ကန်စီလုံးဝမပါဘူးဒီထဲမှာအဲ့ကြောင့်တစ်ခုချင်းစီကိုကဒီလိုထည့်ပေးထားမှာမျိုးတို့ပုံမှန်ဆိုလို့ရှိရင်ရှိတယ်တချို့လက်ဖက်ချောက်တွေဆိုလို့ရှိရင်အိတ်မပါဘူးမပါတဲ့ကကြောက်တော့ဒါကြီးလည်းထုတ်ပြီးရောလေ3နှစ်သာရှားဆောင်ယူစားလို့ရလားရတယ်ဗျနော်ရှားရပါတယ်ပြောတယ်အော်မမျက်သူတွေဖြည့်ပေးပါအောင်ခေးရောက်လာ delivery ရတယ်နေမှာရောင်းတာနဲ့ဈေးတူနေမှာလုံးဝကိုယ်စားလဲရှိတယ်လို့နေမှာရောင်းတာနဲ့ဈေးတူလားတဲ့ဈေးတူတူပဲဈေးရတူတူပဲဈေးတွေကအကုန်တူတူပဲပြီးတော့ကြတော့မတို့ကွာထားပါတော့ဒီပစ္စည်းကဒီတနေရာမှာပဲရှိပြီးတော့ပို့တာမဟုတ်ဘူးသူပစ္စည်းတွေကတနိုင်ငံလုံးအလက်အကုန်လုံးမှာရှိတယ်အကုန်လုံးမှာရှိတဲ့ခါကျတော့ထပ်ပါရန်ကုန်မှာဆိုရင်ရန်ကုန်ဘယ်မြို့နယ်လဲမြို့နယ်ဆိုရင်သူ့မြို့နယ်နဲ့နှီးဆက်တဲ့သူကလာပို့သွားမှာအဲ့လိုဆိုတော့အကုန်လုံးအိမ်ရောက်တယ် delivery free ကလုံးဝအိမ်ရောက်တယ်အိမ်ရောက်မှငွေချေရုံပဲ
ဆယ်ဘူးပဲလို့ရှိရင်ဘာခွင့်ရရလဲဆိုတော့ဒီနေ့ကဆောင်းတာခီးစဉ်ဆောင်းတာခီးစဉ်သွားဖို့အတွက်ကန်ဆန်းခွင့်ကန်ဆန်းခွင့်လက်မှတ်တဆောင်ရမှာငွေသားက2သိန်းပဲငွေသားကြတော့2သိန်းဒါမှမဟုတ်3သိန်းအဲ့ဒါ2သိန်း3သိန်းရကြတော့မမဒါသူ့ရဲ့စိတ်ကြိုက်ပေါ့နော်ဒါကြည့်နေရသူတို့ကဘူတီပြော2သိန်းရအ ਨੇ ဆုံးပဲ2သိန်းရအ ਨੇ ဆုံးဒီနေ့ကမတ်တူကိုချစ်လို့ပိုးဝယ်တယ်ဆိုရင်3သိန်းပေးလိုက်တာတကယ်3သိန်းပေးလိုက်ပါလေပေါင်းစီနဲ့ခေါင်းလျှော်လေးတွဲ3ပေးရလို့ရှိရင်တကယ်သပင်ကျွတ်တာရအရန်တက်တာမြတ်စွာကြတော့ငိုရုံးနဲ့ကသပင်ကဒီနားလေးဆိုရင်မြတ်သူတို့ကဟိုအပူတွေလောက်တာတွေများတယ်ပြီးတော့မြတ်သူကအများနဲ့ဟိုသပင်ထုဆွတ်တာများတဲ့အခါကျတော့လေဒီလိုထိတ်တည်ဆိုရင်ပြောင်မအောင်ကြောက်တာပေါ့နော်အဲကြောင့်အခုဒီရဆိုလို့ရှိရင်ငငယ်တော့မမရအုံးစီအုံးစီဆိုလို့ရှိရင်ပြီးတော့ရွှဲနေအောင်လိမ့်တာလေအိမ်မှာမနမိုးလေးလို့အုံးစီမလိမ့်မျက်နှာတဏှာမလဲအမေကချတယ်အဲ့လိုဆိုတော့ကိုကအုံးစီကအရန်ကြိုက်ခဲ့တာဒါပေမဲ့အခုဒီနောက်ပိုင်းနေမှာကျတော့အုံးစီလိမ့်မှုအတွက်ကျတော့တိတ်အစင်မပြေဘူးပြီးတော့နောက်ကအုံးစီရှာရလေအုံးစီအစစ်ကမမတပတ်ကိုနှစ်ရက်ဆက်ဖြစ်တယ်အခုဒီရဆိုလို့ရှိရင်ကိုကလေအခေါင်းမလျှော့ခင်မှာလိန်ထားရုံပဲပြီးတော့မှဒီလိုလေးတွေမှဒီမှာလိန်ထားရုံပဲပြီးတော့ဒီထဲမှာကျိတ်မှန်ရွက်တို့ဒီမှာအုံးစီလက်ဖက်စီရှားဆောင်လက်ဖက်ကျိတ်မှန်ရွက်တန်လွင်စီမလကာရွက်နော်ဇီးဖြူသီးကြက်သွန်ဒီအဲ့တော့ဒီမှာဒီဟာလေးအဲ့ဒီဟာလေးကိုဒါပေမဲ့တစ်ခုပဲလိန်ပြီးသွားလို့ရှိရင်လေအတွေ့အကြုံပြောပြနော်လိန်ပြီးသွားလို့ရှိရင်လေတစ်ခုခုလေးပတ်ထိုင်ဖို့ကောင်းတယ်ဘာလို့ဆိုတော့တဘာဝရဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့အယောင်လေးကလေဟုတ်တယ်နည်းနည်းကိုကလိန်ပြီးတော့ကောင်းနေပါလေသွားလှဲလိုက်တယ်ဆိုရင်အဆွန်းပါဆိုလို့စီဆွန်းပါစီဆွန်းပါဆိုလို့ဆိုတော့ကြတာလေနော်ဆယ်ဘူးမှထားတယ်တဲ့မဲထည့်ပေးပါတယ်ရှင်းတန်းကဟုတ်ဟုတ်ထည့်ပေးမယ်အကူနဲ့အမကြီးချစ်ဖို့ကောင်းလိုက်တာလေဟုတ်ကျေးဇူးပါရှင်ကျေးဇူးများကြီးတင်ပါတယ်အဲ့တော့ကိုယ်စလဲယူချင်တဲ့သူတွေကဆယ်ဘူးယူတာနဲ့ကိုယ်စလဲကဲငါးဘူးယူတာနဲ့ငါးပါတယ်ပါတယ်ငါးမျိုးဆိုလို့ရှိရင်ငွေသား2သိန်း2သိန်းအတွက်ပါ2သိန်းတော့3သိန်းအဲ2သိန်းတော့3သိန်း2သိန်းတော့3သိန်းကိုဒါမဲပေါ့နော်ပြီးတော့ကျတော့ဆယ်ဘူးယူပြီးဆိုတာနဲ့ကိုယ်စလဲဆိုတာနဲ့တော့ချောင်းတာကိုတလာပိုင်းမှာသွားဖို့ရှိတယ်အဲ့မှာပွဲလုပ်ဖို့ရှိတော့အဲ့မှာသွားဖို့အတွက်ကိုကန်ဆန်းခွင့်ပေါ့နော်လက်မှတ်တစားလုံးဝအသွားအပြန်အတော့အပြန်ဟိုမှာတဲတာပါညာအလုံးအပီစီဒါပေမဲ့တခုပဲစုရက်ကတော့ရန်ကုန်ကအကယ်လို့ကတခြားနေရနေဖြစ်နေရဆိုရင်တော့ရန်ကုန်လာမယ်ရန်ကုန်ကနေစပြီးတော့မှရန်ကုန်နေချောင်းတာချောင်းတာနေရန်ကုန်ကတောက်ခပေါ့နော်အဲ့လိုမျိုးပေါ့နော်မကြီးကောင်းလျှော်ရည်လေးကကောင်းလျှော်ရည်9500ပဲကောင်းလျှော်ရည်9500အခုဒီမှာလေလင်းလက်မှာဈေးက2မျိုးပဲရှိရ9500ရယ် 6500 ရယ်အကယ်လို့ကကိုယ်စလဲနဲ့ယူမယ်ဆိုရင် 9500 တန်ဒီ 4500 ဖြစ်သွားမယ် 6500 တန်ဒီ 9200 ဖြစ်သွားမယ်ပြီးရင်ဒီဟဲကဲဘော်ဒီကဲအတွက်နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်ဒီခန္ဓာကိုပြင်ပနေပြီးတော့300ဆွဲရတဲ့ဟာမျိုးတွေဆိုရင်14မျိုးနော်14မျိုးရှိတယ်ပြီးကျန်းမာရေးနဲ့သက်ဆိုင်ပြီးတော့မှအဲစားရတဲ့ဟာလိမ့်ရတဲ့ဟာတွေဆိုလို့ရှိရင်ကြတော့တော့9မျိုး6500 6500တော့9မျိုးရှိတယ်တခုချင်းစီမျိုးဆိုပြောပြမယ်ဒါဆိုရင်ကဆောင်းမယ်သူခလေးများလို့ပဲဆောင်းလည်းပဲအရန်ဆောင်းလို့ပဲရန်ကြိုက်တာခလေးတွေလည်းမရောက်ပါဘူးအရန်ကြီးလည်းမခါဘူးလေနော်အရန်မခါဘူးသူကလုံးဝအခါမကြိုက်ဘူးလေလုံးဝအခါမကြောက်ဒါပေမဲ့ဒါကတော့ဟိုစားနေကြတော်တော်ကောင်းတာပေါင်းစင်းနဲ့ကောင်းလျှော်ရည်လေးတဲ့တပူးစီလို့ချင်းအော်ဟုတ်ရရရှင်အဲ့ဒါလေးရပါတယ်မဆက်စားငါဘူးပေးထားတယ်ပါမယ်ပေါ့နော်ငါဘူးဆိုရင်တော့မဲတဲ့ပါလေးသီးလေးရမယ်ငါဘူးယူရယ်နော်ဆက်တော့လက်ပတ်အဖက်အစီကျလက်ဖက်ဆောက်တထုပ်က10ရက်စာလို့ပြောလို့ရတယ်ဘာဆိုမြင်သူတော့တနည်းတထုပ်ပဲတော့10ထုပ်ပါတာဟုတ်10ထုပ်ပါတော့တနည်းတထုပ်ပဲနည်းနည်းကြွအောင်လည်းကြွကြွမယ်ပေါင်းစီလေးကြောင်းနဲ့ဟိုကဇုံကကောလို့တောင်မရဘူးအဖက်တည်းကိုရှင်းပြရတော့ဇုံကဝယ်လို့မရလို့ဒီဇုံလေးပဲထည့်ပေးထားတာနည်းနည်းဟိုအဖက်တည်းရင်များလားမများလားမပြောနဲ့ကောလို့တောင်မရဘူးအမျိုးသမီးတွေရဲ့အတွက်အရန်စေးသူကလေဓမ္မရာလာရာထိန်းနာကျင်နာငုတ်တာပေါ့နော်အဲ့ဒါတွေလုံးဝတတ်တာနောက်တစ်ခုကျမတို့အမျိုးသမီးရဲ့ဓမ္မရာလာကန်နေနေတယ်ကျင်နာတချို့အနာကျင်ကိုက်ခဲတာမျိုးတွေပေါ့ဟိုကအဲ့ဒါမျိုးမဖြစ်ဘူးဒီပြီးတော့နောက်တစ်ခုကအပူအပုတ်များလို့ရှိရင်ဝဲချံတွေထွက်တာကြီးလေမျက်နာတွေကအစမြင်သူကကြတော့ဝမ်းချုပ်လို့ရှိရင်မြင်သူကဒီမေးစီကိုအရန်ဝဲချံထွက်တာတယောက်နဲ့တယောက်ကတော့တချို့မတူတချို့အငန်ဆိုင်ရဝက်ချံရတယ်မြတ်တော့ကြအငန်ကြိုက်တဲ့လောက်စားအချင်းကြိုက်တဲ့လောက်စားဝမ်းမလျှော်ဘူးဝက်ချံမထွက်ဘူးဘာလဲဆိုမြတ်တော့ကြတော့ဝမ်းချုပ်တတ်တာအပူများတာပေါ့နော်အဲ့အတွက်ကြောင့်မလို့ဒီလိုနိုင်မှာဝက်ချံတွေထွက်တာအဲ့တော့ကိုကအငဲနဲ့အပူငင်းအောင်ဆိုပြီးမနက်မိုးလေးရင်ရေတောက်ရတဲ့အလုပ်မျိုးရှိရတခါကျလည်းရေကအပြင်းသွားမယ်ဆိုပြီးမတောက်ဖြစ်တဲ့ခါကျရင်အပူပုတ်တယ်အဲ့လိုမျိုးခန္ဓာကိုယ်ထဲမှာဝမ်းနှွေးမှာရှိနေခေါင်းမကြည့်ဘူးခေါင်းကြိုက်တယ်အဲ့တော့ဒီဟာဆိုလို့ရှိရင်လုံးဝအဆင်ပြေတာ
ဘာလေးတွေလိုချင်တာနော်ဘာလေးလိုချင်တာလဲမကူကူပြီးမှပြောပေးနေရတယ်ဟုတ်ပြောတာဩလင်းလန့်ထုတ်ပါကျွန်တော်လည်းတော့အားလုံးကကျမ်းမိုင်နေပြီးညွတ်တယ်ဟုတ်တယ်ဒီဟာဒါဆိုရင်ကျမ်းမိုင်စာခါဒါတော့တိတ်ဆောက်တော့မပြောပြရသေးဘူးကျမ်းမိုင်စာခါပြောရတယ်ဟုတ်ပါသူရှူထားရတယ်ဟုတ်တယ်မရှူထားရင်ကျမ်းမိုင်စာခါရရတယ်6လောက်စိမ့်စိမ့်လို့လည်းရတယ်ညအဲ့လိုအရင်တော့ဆိုရင်က6လောက်ကိုသိရမလားစာတပိဒါနှစ်ပိဒါအဲ့လိုမျိုးဝယ်ထားပြီးတော့မှလေ6လောက်ကိုအမြဲတမ်းစိမ့်စိမ့်ပေးရတယ်ဆိုတဲ့ဟာမျိုးလေနင်းပြရစာနင်းပေးရမလားအခုကျတော့စာနင်းပေးရမဟုတ်ဒီဟာလေးကကျတော့အခုမြန်သူဒီဟာဆိုရင်အဲကိုထည့်ပြီးတော့ရင်နွေးလေးနဲ့ဖြော်ထားပြီးရှူပေးလိုက်တာဒီနှစ်ထင်ကျော်တွေကစပွင့်ရင်ပြီးတော့မှတကယ်လုံးကလမ်းသွားအောင်လို့ရှူပေးလိုက်ပြီးတော့ရှင်အဲ့ဒီအရေကိုအဲ့ဒီဇလုံးနဲ့ထည့်ပြီးတော့ခြေတော့ရေးအေးနဲ့ခြေတော့ဆေးခြေတော့ဆေးဆေးလောက်စိမ့်ပေးလိုက်အရန်ကောင်းညလည်းအိတ်ကောင်းတယ်သူကလေအရန်ကောင်းနဲ့ရှာအရန်ကောင်းနဲ့ရှာယူတယ်ဟုတ်တယ်အားကောင်းတာဒါအားကောင်းတာအဲ့ဒါကြောင့်လည်းပေးရထုတ်လို့မလောက်တာတကယ်အရန်ကောင်းတယ်အော်အဲ့ဒီချက်စည်းလေးကအရန်ခါလားမခေါင်းမခေါင်းတဘူးတဘူးဝယ်ကြည့်လိုက်တဘူးဝယ်ပြီးစားကြည့်လိုက်ဘာလို့ဆိုမြတ်သူဒီလုံးဝအိမ်မှာဆိုလုံးဝကြိုင်းငါသည်သူများတွေကဘလောက်မခါပါဘူးဘလောက်ပြောပြောမြတ်သူလုံးဝမစားဘူးမြတ်သူအခါအရန်ကြောက်တယ်သူဒါပေမဲ့အခုဒီဟာစားတာကြတော့မြတ်သူစားနိုင်တယ်တအားမခါဘူးပြီးတော့တော့လေအဲ့ထညံ့ထညံ့နဲ့လို့ကြိုပေးထားတဲ့ခါကျတော့ခါတော့ခါတယ်ဒါပေမဲ့ခါချုပ်လေးလားဘလူလေးလဲမနည်းနည်းလေးပဲပေါ့တတ်တတ်လေးပဲတတ်တတ်ကလေးပဲခလေးတောင်စားရဲဆိုတော့ကတော့စားရခလေးတောင်စားရပါရောတက်ကလေးအပြေဝရမှာဟုတ်တယ်ဟုတ်တယ်အဲ့တော့ဒီနေ့ညတဘူးမှ6500ပဲဒီနေ့ညဒီပိတ်စီပြီးဝင်တဲ့လူပဲရမှာနော်10ဘူးယူလိုက်တာနဲ့6000ကအသွားကားကလေးခံမှာမဟုတ်2ညအဲ့3ရက်ကြာမှာအဲ့2ညအဲ့3ရက်တည်းမှာကားကရောဟိုတယ်ကရောအကုန်ပြီးစားကတော့ကစရိတ်ကြီးဒီနေ့ညတညကမတ်သူရဲ့မျက်နှာနဲ့မဟုတ်ဒီမှာပြတာနောက်ရက်ဆိုမပေးတော့ဘူးနော်မမမူကမပေးဘူးဆိုမပေးဘူးပဲနောက်ရက်လည်းမပေးတော့ဒီနေ့ညတညရဲ10ဘူးယူတဲ့ကိုစလဲတွေကို6000ကို2ညအဲ့3ရက်စရိတ်ငိမ့်ပို့ပေးမှာတရလို့ရှင်လို့ရှင်ရှားဆောင်လို့ရှင်မမပြောပါဘူးနေလောင်တဲ့ကာကွယ်တဲ့ဒီမှာရှားဆောင်လို့ရှင်ကဲဒါတော့တိုက်တဲ့ skin 3ရှားဆောင်လို့ရှင်စားကားလေးရတဲ့ရင်းနှီးနဲ့ဖြောပြီးလိမ့်လို့ရောရလာရှင်နဲ့ဖြောပြီးတော့မလိမ့်နဲ့ညီမလေးတကယ်လို့စားလေးပုတ်ပြီးမှချိုးကျင်တယ်ဆိုချိုးလို့ရတယ်ချိုးလေးစားပုတ်တယ်လို့မျိုးဟုတ်တယ်အဲ့လိုမျိုးလေးဒါပေမဲ့ဟိုဟာလုံးလို့တော့ရတယ်ကွာစီလေးနဲ့ဥမာမမမှုဆိုဟိုတနေ့ကဒီလက်တန်းလေးနာတော့အဲ့ဒီစားကားလေးကိုကွာဒီထဲမှာတရားအစာလေးရှိရလေဒီအစာလေးရှိတယ်အဲ့ဒီအစာလေးတဲ့ကိုစားကားလေးထည့်ခဲ့ပြီးမမမှုကတော့အိမ်မှာနှမ်းစီရှိတယ်မုံရင်းစီရှိတော့အဲ့လိုစီလေးထည့်ပြီးစီထားလိုက်လို့ရတယ်ရေလေးနဲ့တော့မဖြော်ပြစ်နဲ့တော့ရေနဲ့တော့မဖြော်ပြစ်နဲ့တော့နော်အရင်ကလေးကလက်ကမချလို့ဖွက်တာဖွက်တာအဲ့လိုရှင်နဲ့ပြောလိုက်တာကလေးတွေဆိုအားကျိုင်ကကလေးဆိုရင်မှတ်ညံအားကောင်းတယ်နော်မှတ်ညံအားတိုးတယ်ရှင်နော်အဘွေမဲရတာလားငါဘွေမဲရတယ်ငွေသားနှစ်သိန်းကန်ဆန်းခွင့်ရမယ်ဟိုမှာအရန်လူများတယ်ဆိုလို့ရှိရင်နှစ်သိန်းလေးနဲ့နံမဆွတ်ဖဲနေမှာကြာလို့သုံးသိန်းထည့်ပေးမယ်အရန်များတယ်ဆိုရင်နော်နှစ်သိန်းလေးနဲ့နံမဆွတ်ဖဲကလေးလေးရှုံလို့ရလားရရတော့ပေါ့နော်ကလေးလေးရှုံလို့ရတယ်အဲအဲ့ဒါလေးဒီစားကားလေးကဒီလိုလေးဆိုက်ရှူလိုက်ရင်ကိုသူကလေအိတ်မပြောတဲ့လူတွေကိုအိတ်ပြောတယ်အားကြတော့လိုရှင်ရှားဆောင်လိုရှင်လေးတောက်ရဟုတ်โอเคဒီမှာလိုရှင်လေးဒါလေးကတော့ဖြူဖြူဥနေရတယ်သူကလုံးဝအလိုဗီရာနော်အလိုဗီရာဆိုအေးနေရပဲအေးနေရလိမ့်လိုက်လို့ရှိရင်လေအေးနေတဲ့ခံစားချက်ကလေးပေါ့နော်အဲလိမ့်ရအခုခစ်စားနေတဲ့နိုင်ယာစင်နမိုက်တို့အလက်ထရိုင်းတို့အဲအဲ့အရာလေးတွေပါအကုန်ထည့်ပေးပါတယ်နော်နိုင်ယာစင်နမိုက်ဆိုရင်သိလိမ့်မယ်လူတိုင်းပေါ့နော်အနက်အေးအေးလေးအနက်ကအရန်မိုက်တယ်လက်စီအနက်အနက်ကတော်တော်အေးအေးလေးခေါင်းလျှော်ရင်နှစ်ဘူးဟဲကုတ်နှစ်ဘူးတဲ့ဆွဆွဟုတ်ရတယ်လေးဘူးပဲရှိသေးတယ်လေးဘူးတဲ့ဆိုမဲထည့်လို့မရတယ်ငါဘူးယူလိုက်ငါဘူးယူလိုက်ငါဘူးဆိုလို့ရှိရင် deliver လည်း free ဖြစ်သွားမှာ delivery လည်းပို့ပေးမှာပြီးရင်ငွေသား2သိန်းနော်အဲ့ဒီထဲမှာကိုမဲပေါက်ရင်ကိုဝဲထားတဲ့ဟာလက်ခါရတယ်လို့ပဲပေါ့နော်မမမက2000နေ1000နေ5000နေအကုန်လုတ်ပေးမှာနော်5000တစ်ယောက်ထည့်ပေးမယ်5000တစ်ယောက်ထည့်ပေးမယ်နော်အဲ့တော့ဝဲတဲ့လူအရန်များတယ်ဆိုရင်မမမကဆက်ပြခဲပါလားပါတာပေါ့တို့ကလည်းဆက်ပြခဲဟုတ်တယ်အရန်ဆက်ပြခဲက6မျိုးရှိတယ်တို့ကတီးပြီးသားတို့ကတီးပြီးသားတွေရှိတယ်ဆက်ပြခဲဆက်ပြခဲမမမပဲရှင်းပြလိုက်တော့မယ်မောမှာဆိုလို့မတ်သူတွေကတိတ်နေမကောင်းဘူးစားကားလေးကိုရှူနေဒါလေးကတော့တပတ်ဆယ်လာပေါ့နော်အရန်ကကောင်းတော့ပြာမကြီးနဲ့နော်မကြီးသေးနဲ့ပြာကြီးလေးနဲ့လှုပ်ထားလို့မမမကပြာမကြီးဆက်ပြားလို့နာမည်ပေးထားတာလုံးဝအရန်နေမိုက်နော်အဲလုံးဝတဘာဝမပြားနဲ့မကြီးနဲ့အဲတော့ပြာကြီးရဲ့မကြီးသေးပြီးတော့နော်ပြီးတန်လွင်စီတို့နနွင်းတို့ကျဲပဲစီကောလက်ဂျင်တို့ဗာမအကုန်ပါတယ်ပေါ့နော်ကျဲပဲစီဒီမှာရှိရလေဒီဟာဒီမှာပါလဲလဲတဲ့ရှားတောင်းယူလေးကကောင်းတော့လုံးနဲ့ရှစ်ဘူးကုန်ပြီတဲ့မေမေစာအကောင့်လေးချိန်ရပါတယ်ဒီမှာဒီမှာလေးအဲ့ဆိုမအောင်အမိလိုက်မယ်မြတ်သူလေအာရှားတောင်းမြတ်သူရှစ်ဘူးမကုန်သေးဆိုအမိလိုက်ရမယ်အဲကျမ်းမာရေးအတွက်ကိုသူကစပေးတယ်နော်ကျမ်းမာရေးဒါမကြီးသေးဆိုဒီလိုလေးပါမှာပေါ့မမမူတော့မကြီးသေးဆိုတကယ်
မကြီးကြီးအစ်စ်တိုင်းပဲเนาะဒီမှာပါဒီလိုမျိုးလေးဒီလိုမျိုးလေးတဘာဝအစ်စ်ပဲဘာမှမပြောထားဘူးမမမူတော့เนาะနောက်တစ်ခုဒီမှာဒီလိုအမြုပ်အိတ်ကလေးတအဲ့လက်ဆောင်ထည့်ပေးထားတယ်တချို့ကကြတော့ဒီဆက်ပြကလေးတိုင်းတိုက်ရတာကိုကြိုက်တယ်အဲ့ဒါဆိုတော့အမြုပ်အကြမ်းမထွက်ဘူးအမြုပ်ကလေးတော့ကြိုက်တယ်ဆိုလို့ရှိရင်တော့ဒီအိတ်ကလေးနဲ့သုံးပေးအဲ့ဒါဆိုအမြုပ်အများကြီးထွက်တယ်အဲ့ဆိုလား you can do ပဲเนาะကြိုက်လို့တော့ကြိုက်သလိုသုံးလို့ရတယ်အဓိကကတော့တဘာဝပစ္စည်းဆိုလို့ရှိရင်တော့ chemical လိုမျိုးကြီးဖြစ်မှာမဟုတ်ဘူး chemical နဲ့ကြိုက်တဲ့အမြုပ်တွေထွက်တာအရင်ကြိုက်တယ်အနက်နေအရင်မှွေးတာကြိုက်တယ်ဆိုရင်တော့ chemical နဲ့ထုတ်ထားတဲ့ဟာကိုသုံးအဲ့လိုမဟုတ်ဘူးတဘာဝအတိုင်းပဲရတယ်အမြုပ်တွေထွက်စရာမလိုအဓိကထိရောက်ဖို့နဲ့တဘာဝပစ္စည်းနဲ့ရေရှည်သုံးလို့ရဖို့ဆိုလို့ရှိရင်တော့လင်းလက်ကိုသုံးဟုတ်ကဲ့ပါခင်ဆိုးတွေဆက်ပြီးယူထားတယ်ဒါပေမဲ့ပြပါဟုတ်ကဲ့ပါရှင်မိုးဖြူတန်မကြီးတော့သုံးဘူးတဲ့ပေါင်းစီငားတဲ့ခေါင်းလျှော့ရည်ကောင်းしょနှင်းတိမ်ကြီးတင်းလာပြီကပေါင်းစီငါကောင်းしょရင်ငါမကြီးနဲ့ရှားဆောင်ငါပဲပါဟုတ်ပြီကိုသွားပြပါဟုတ်ကဲ့ပါရှင်စားမနေလိုက်ဖက်စားရတဘာဝလာလေးလေးမကြီးနဲ့စီကြလက်ဖက်ချက်ကဆယ်တော့ယူမယ်တဲ့သူရကောင်းပါဟုတ်ကဲ့ပါကျေးဇူးပါရှင်ပေးစီပြသွားပေးပါเนาะအဲ့တော့လိပ်စာဖုန်းလေးတစ်ခါတည်းပေးခဲ့ပေးဘာလေးယူမယ်ဆိုတာတစ်ခါတည်းပြောခဲ့ဘာလေးယူမယ်မပြောဘူးဆိုတော့လိပ်စာဖုန်းပေးလိုက်ကျွန်တော်တို့20ရောက်ကိုယ်စလဲတန်းချိတ်ပေးလိုက်မှာเนาะအဆုံးဝဲချင်ပါတယ်တဲ့ကလေးမျိုးကပါတယ်ဟုတ်ကဲ့ပါရပါရဲ့ရှင်ကလေးကိုယ်စလဲလေးရှိတယ်တန်းချိတ်ပေးမယ်ပေးစီပြတာသွားပေးเนาะပေးစီပြတာသွားပေးမမရေးတဲ့တဲမှန်လေးတွေမမြင်ဘူးလားရေးပြင်ပါပြီမြင်ပါပြီမမတော့ comment တွေများနေခါကြတော့ပါတော့เนาะ comment တွေ comment များတော့မပြောနဲ့ကိုပစ္စည်းကိုအစုံမဲ့တော့မပြောရသေးဘူးအဲ့လိုမျိုးဖြစ်နေအဲ့တော့ဒါလေးဆက်သွားလိုက်မယ်ဒါဆိုရင်ပြားမကြီးဒါပြားမကြီးဆက်ပြလေးဟုတ်ကဲ့ပါသူရထုံးအစီကြလက်ဖက်ကြောက်30ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါပစ္စည်းတွေသွားပေးပါဒီထဲကိုဝင်ကြည့်နေတဲ့လူတွေအကုန်လုံးမမမွာတောင်းဆိုပါတယ်ပေါ့နော်ဒီຢာလေးကိုအာဘယ်လိုပြောမလဲပတ်ဝန်းကျင်လေးကိုဝေးမြပေးပါဦးပေါ့နော်လက်လက်လေးသုံးရတာလေးဘယ်လိုလေးကောင်းလဲညီမဆယ်မျိုးမှားတာတဲ့ရတယ်မလားတဲ့ရတာပေါ့ညီမလေးတို့ရတယ်နော်လက်ချပါလေးဒါမျိုးကလည်းညာလေးတဲ့မမမူကတော့ပင်ရင်ကတော့နမောက်ကပါရှင်နော်နမောက်မျိုးကပါရှင်ဒါပေမဲ့မြန်မာတိုင်းနိုင်ငံလုံးမှာကိုယ်စားလှယ်ရှိတယ်နိုင်ငံတကာမှာလည်းကိုယ်စားလှယ်ရှိတယ်နော်အဲကျွန်တော်တို့ဒူဘိုင်းလည်းပို့တယ်နော်နောက်တစ်ခုကကျတော့ဒီစင်ကာပူမလေးထိုင်းအော်စီ USA အကုန်ရှိတယ်နော်ကိုယ်စားလှယ်တွေအကုန်ရှိတယ်အရန်ကိုပို့နေရတယ်နိုင်ငံတကာတော့လက်ခံတယ်ဆိုတော့ကိုယ့်ရဲ့ပြည်တွင်းကလူတွေစဉ်းစားကြည့်ဈေးချိုချိုလေးနဲ့ရနေတာနော်ကျွန်မကဒါစီကိုပို့မယ်ဆိုရင်လေရင်ကားကြီးပဲ35သိန်းဒလီကအလောက်ပေးရတယ်တန်သာကအလောက်ပေးရတယ်เนาะအဲ့ဒါတော့အဲ့မှာရှိတဲ့လူတွေကလေးလက်ရဲ့ကောင်းတာကိုသိနေလို့တန်သာက35သိန်းအကုန်ခံပြီးတော့လေရင်ကအကုန်ခံပြီးကိုမှားတာ35သိန်းအကုန်ခံပြီးတော့စဉ်းစားကြည့်ကျွန်မတော့နှစ်မျိုးနေဟဲ့ငါပစ္စည်းက35သိန်းမတန်ဘူးပေါ့နော်35သိန်းမတန်ဘူးလေပစ္စည်းကတကယ်တမ်းကျတော့မှရေရှည်မှာသူတို့သုံးရတဲ့ effect နဲ့စိတ်ချရတာပေါ့ကိုယ့်ရဲ့တဘာဝထုတ်ကုန်ဖြစ်တဲ့အတွက်ကြောင့်စိတ်ချရနေကြတော့မှအဲ့ဒီထက်မကပို့ပြီးတော့တန်သွားပြီဟုတ်တယ်အဲ့ဒီလေရင်တန်ကြီးထက်မကကိုပို့ပြီးတော့တန်မိုးဆိုတော့မှကိုကဖြတ်တာဟုတ်တယ်ဒီပစ္စည်းတစ်ခုကဘယ်လောက်ကောင်းမှလဲမင်းတို့ကပြောနေပြောနေသုံးနှစ်သူစိတ်တိုင်းကြမှာတန်မိုးရှိမှာအဲ့တော့ဒါကကြတော့လင်းလက်ကအခုဒါဆိုရင်သုံးနှစ်လောက်အတွင်းမှာဒါလောက်ကြီးအထိကိုဘူးရဟိုတောင်းသိမ့်ချီပြီးတော့အကုန်လုံးဖြန့်နေဖြန့်နေနိုင်တယ်ဆိုတော့လေတကယ် product ကကောင်းလို့တန်းချီသွားပြီတန်းချီသွားပြီးတော့မှဖြန့်နိုင်တယ်ဆိုတော့ product ကလည်းတကယ်ကောင်းလို့ဘယ်လောက်ပဲမင်းတို့ကကောင်းမှလည်းကောင်းမှလည်းလို့ပြောနေနေသုံးနှစ် user လက်ထက်ရောက်သွားလို့မှမကောင်းဆိုရင်နှလားသုံးလားမကြောက်သူမနှလားသုံးလားမကြောက်မမ feedback ကပြန်လာမှာပဲလေအဲ့လိုမဖြစ်တဲ့အတွက်ကြောင့်တကယ်သုံးကြည့်ပါအားနာလို့ပဲတစ်ခါပဲပေါ့ဟုတ်တယ်အားနာလို့ပဲတစ်ခါပဲမမမှုပစ္စည်းတွေကကိုဝဲတယ်ဝဲတယ်ကျမဒီထဲမှာကိုသုံးဆွဲတဲ့သူတွေဝင်မှန့်ပေးနေထက်ခါထက်ခါမှားတယ်ဆိုဘာဖြစ်လို့လဲပစ္စည်းကိုတကယ်ကြိုက်လို့တကယ်လက်ခံလို့ပေါ့စက်ပြခဲက9500ပဲစက်ပြခဲကတော့စက်ပြဟိုကရှိရ6မျိုးရှိရဒါလေးကပြားမကြီးစက်ပြဒါပြားမကြီးပြားမကြီးရညညနဲ့တက်လို့ကျမပြောချင်တာဘာလို့တူနာမလို့တော့သူကကျမတို့တောထူတောင်လာဆိုတူနာမသုံးနိုင်ဘူးမတူရဲ့ဒီပြဒီပြားမကြီးစက်ပြလေးနဲ့ညအဲ့ရောင်နဲ့တက်လိုက်အင်းကြီးကလာအိုပါရှိပါတယ်ရှင်ဟုတ်ကဲ့ပါလာအိုအင်းကြီးကမှလည်းရှိတယ်ဟုတ်တယ်မမရေးတဲ့ပိန်ကျင်လို့တဲ့လက်ဖက်ချုပ်လေးသုံးရင်အဆင်ပြေမလားညီမလေးတို့ညံ့ညံ့ပိန်ကျင်နေဆိုရင်အစီကျလက်ဖက်ချုပ်နဲ့မကြီးယူလေးနဲ့တွေ့တော့တွေ့တော့နော်မကြီးယူကမမတောက်တယ်လို့ဒါလေးမကြီးယူတွေကဒီလိုလေးရေလုံးခွက်လေးတောက်ပါယူမယ်နော်ကဲဒါအစီကျလက်ဖက်ချုပ်ကတော့ကလေးရှိတယ်ဆိုရင်ကလေး10လောက်မှတောက်ပေးမမမူလည်းကလေးရှိတယ်အခုတရားမတောက်သေးဘူးမမမူကလေး4လပဲအဲသုံးဟိုပါပေါ့ရက်တရားပြည့်ပြီ4လပဲရှိတယ်ပေါ့နော်အဲ့တော့ဒါလေးကကလေး10လောက်ဆိုရင်မမမူတောက်မယ်မပူနဲ့မမမူတို့လင်းလက်ကြောင့်ဆိုက်ရက်ဖက်ဖြစ်သွားတဲ့လူတယောက်မှမရှိဘူးဘာဖြစ်လို့လဲမမမူကိုယ်တိုင်ကိုယ်ဝင်တောင်ချိန်တုံးပြတယ်မမမူကိုယ်တိုင်ကလေးမွေးတဲ့ချိန်မှာတုံးပြထားတာတွေဖြစ်တဲ့လုံးဝ side effect မရှိတော့မမမဒီမှာဒီမှာဒီမှာမက်ပုံနေနံပါတ်ကအစဒီမှာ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 လုံးဝတည်ယုံဝင်ပေါ့နော်တခွဲထားတခွဲထားတဲ့ဟာတွေကတော့ပြအောင်မယ်ဆက်တော့လက်ပတ်ဆိုကဘာလို့အကျန်းရောင်းနေရတော့မက်သူကြည့်လိုက်ဒီလိုတခွဲဖြစ်တော့တနိုင်ငံလုံးပတ်ရှာပေးမမမရှိဘူးဒီမှာတပေါင်းကိုရှင်းရှင်းဆောင်လိုက်တယ်သူမှပါတဲ့ percentage တရားအစဒီလိုမျိုးတစ်ခုချင်းဒီ detail လေးပေါ့နော်အဲ့လိုမျိုးနိုင်ငံလုံးပတ်ရှာနော်တနိုင်ငံလုံးပတ်ရှာဖတ်လို့ရတယ်ဖတ်နှပ်ပါမယ်နော်ထမင်းတို့သိုးမယ်တနိုင်ငံလုံးပတ်ရှာဒီလိုတစ်ခွဲဖြစ်ပဲမမမရှိဘူးကြည့်တနိုင်ငံလုံးမှာပတ်ရှာပြီးတော့လေအခုဒီဟာဆိုလို့ရှိရင်တော့ဘာမှဒီမှာ parking ဆိုလို့ရှိရင်ဒီလိုလုံးဝစက်နဲ့ပိတ်ထားတဲ့ဟာလေဒီကဆက်တော့ဆောင်းလိုက်လို့ဆောင်းလိုက်တော့ဆောင်းလိုက်လို့အဲ့လိုမျိုးအဲ့လိုလေးဒုက္ခဘာလို့လဲဆိုလို့ရှိရင်ဒီရာလေးဆိုလဲကျမတို့ဓာခွဲဖြေပါတယ်မတ်သူဒီမှာကြည့်ဟုတ်ကျမဘူးဆိုရင်တော့ဘူးပေါ်မှာကြီးလိုက်တာပေါ့ဒါအဲ
ီမှာဒီမှာအဲ့ဒီအစီအစဉ်ကအမှကာဗိုဟိုက်ဒရိုက်ကလုံးဝ0လူဝစေတတ်တဲ့ဓာတ်က0ရှိတယ်ပတ်လို့ဒီမှာကြည့်လိုက်ဒီမှာကာဗိုဟိုက်ဒရိုက်ဘာလို့လဲဆိုတော့မြတ်စွာဘုရားတခြား chemical ပါတဲ့ဟာတွေကလေတစ်ခုမှကောင်းသွားပြီမြဲတခြား side effect ရှိတယ်မြတ်စွာဘုရားပိန်စည်းတွေတောက်ကြတယ်ပိန်စည်းတောက်လို့ရှိရင်လည်းတဘာဝနဲ့တကယ်ထုတ်ထားတဲ့ဟာမျိုးမဟုတ်ဘဲနဲ့တခြားတစ်ခုခုကြောင့် chemical ပါနေရင်လူတော့ပိန်သွားလိမ့်မယ်ဒါပေမဲ့တခြား chemical ကြောင့်မလို့ side effect အစာရင်ထိတာတို့ကြောက်ကက်ထိတာမျိုးစုံတခြားဟာဖြစ်တတ်တယ်ဖြစ်တတ်ကြောင့်မလို့လူတွေကတဘာဝကိုဘာကြောင့်ကြိုက်လဲဆိုတော့အန်ရီကင်းလို့အနီကင်းလို့တဘာဝကသူကဒီဓာတ်ကိုပေးရင်ဒီဓာတ်အတွက်ပဲဟုတ်တယ်တခြားဟာမဖြစ်လို့အဲဒါပေမဲ့အဲ့တဘာဝကိုကလည်းတဘာဝဖြစ်တဲ့အဲအကြောင်းမလို့ပြုပြင်ပြောင်းလဲယူထားတဲ့ဟာတွေလောက်မမွေဘူးဟိုပြုပြင်ဟာတွေလောက်မလှပါဘူးအဲအဲ့လိုမျိုးအဲအကြောင်းတွေကလက်ကိုလည်း throw တယ်ပေါ့နော်ဘလို့ throw လဲဆိုတော့သူ့ရဲ့ packaging ကမကောင်းဘူးလူတွေက packaging ကိုပဲကြည့်ဝဲတာပေါ့ကျွန်မစိတ်ကဒါကျွန်မတို့ကတိုးတူတောင်းတာဆိုရိုးရိုးဖြောင်းဖြောင်းတွေးတယ်ဟဲ့ဒီဘူးကောင်ပေါ့နော်အဲဒီဘူးကောင်ပေါ့ဥမာဒီတယောလေးပေါ့ဒီဘူးကောင်ဆိုအခွန်ကတုံးပြီးရင်ကျွန်မတို့ဒါကိုပြန်တုံးလို့မရတော့မတုံးတော့ဘူးဘယ်သူမှအဲ့တော့အခြေကြီးတာကအထက်က quality အခြေကြီးတယ်အဲ့တော့ကျွန်မဒီအထက်က packaging ကိုကျွန်မဟိုဘယ်လိုပြချွေရတယ်ပေါ့နော်အဲလေးလက်ကပစ္စည်းကိုကောင်းဘူးပေါ့ဒီတပုတ်9500နဲ့ပေးချင်တယ်ကွာဘူးယူ2300နဲ့ကြီးကိုကတုံးလိုက်ပြီဆိုလို့ရှိရင်ဒီအထက်က quality ကိုဘလို့ short ချ short ချအရင်မှတွေကို9500ဘလို့မှမရနိုင်ဘူးတုံးလိုက်မှလည်းဟုတ်တယ်မလားတုံးလိုက်လည်းဆိုတော့မလိုတဲ့နေရာမှာဘူးကိုပေးတယ်မလို့မလိုတဲ့နေရာမှာ short ချထားလိုက်တဲ့ခါကျတော့အဓိကမြင်သူတော့ဒီဘူးကိုတုံးမှာမဟုတ်ဘူးလေအထက်ကပါလဲပါဝင်ပစ္စည်းကိုတုံးမှာအဲ့လိုဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်တပူ9500ကဲဘယ်မှာသွားရမလဲ900မီလီအတိုက်တော့တမိသားစုလုံးသုံးလို့ရတယ်တမိသားစုလုံးသုံးလို့ရအဲ့တော့တကယ်သုံးကြည့်ပါတစ်ခေါက်သုံးကြည့်လိုက်တာနဲ့ကိုယ့်ရဲ့စိတ်တိုင်းကြမှုနဲ့လေတချို့ကသုံးတယ်သုံးရနေပြီးတော့မှကိုယ်စက်လည်းပြန်ဝင်မျိုးကိုယ်လည်းသုံးပြီးလို့လည်းရအောင်အဲ့လိုမျိုးလုပ်ကြလေလက်ကိုယ်လည်းဆိုအဲ့လိုတွေယူရတယ်သူကရင်ဆန်းသုံးတယ်ကျွန်မကိုယ်လည်းဝင်နေတယ်ဆန်းသုံးမယ်အဲဆန်းသုံးပြီးတော့မှကျွန်မတို့ကိုယ်စက်လည်းဝင်မယ်ပေါ့နော်အဲ့လိုမျိုးအမရေးတဲ့စာဝင်တွေများနေလို့စာပို့ပြီးရေးစောင့်မှုပြောပေးပါဦးဟုတ်ကဲ့ပါစောင့်မယ်ညီမလေးဒီနေ့ည7နှစ်တိမမစောင့်မလို့ပါမတရက်လောက်တော့စောင့်ပေးလိုက်ပါတချို့ကြတော့မမစာရက်တော့မစောင့်ဘူးတရက်မစောင့်ဘူးည7နှစ်တိစာဝင်ဟုတ်လားကိုကူတော့ပြောပေးရနော်ကူတော့ပြောပေးလို့ပါမှာနော်လို့ရမှာပေးစီညီမည7နှစ်တိပဲစောင့်မယ်နော်7နှစ်တိစောင့်မယ်ကောင်းချော်ရေးတရော2ဘူးတဲ့ပေါင်းစီ2ဘူးရေချိုးစက်ပြမကြီး2ဘူးရှားစောင့်อยู่2ဘူးတဲ့ဟုတ်ကဲ့ပါကောင်းတယ်နော်ဟိုပေးစီပြိုသွားလိုက်လိစာဖုံးတစ်ခါတည်းပေးထိုင်လိုက်ကိုလိစာဖုံးပေးဒီဆိုပါကိုပါတယ်တမိသားကိုလည်းလက်ပါအချိန်မှတ်ထားလိုက်အချိန်ဆိုတာထပ်ပါတော့အခုမမပြောတော့ည7နှစ်ဆိုကိုပို့ထားတဲ့အချိန်ကည7နှစ်နိုင်မကြုံဆိုမဒီမှာကျမဒီမှာ7နှစ်နိုင်မကြော်ခင်ပို့ထားလားအမဆိုပြီးအဲ့လိုပြောလို့ရတော့လင်းလက်ကလူ့မှာရမှာနော်စာရည်အရင်များနေလို့ချက်ပေါက်ကပို့တာဩချက်ပေါက်ကပို့တော့မရဘူးဖြစ်နေတယ်ဟုတ်တယ်စာရည်များနေတယ်ကြည့်နေတယ် page admin ကြည့်နေတယ်နော်စက်ပြသုံးမျိုးနဲ့တဲ့မကြီးကိုအစီချလက်ဖက်ချလူချင်ပါရဲ့ဩရပါရဲ့ရှင်ရတယ်နော်လက်လီ5ခုယူတာတဲ့ကျမငွေသား3,000မဲဖောက်ပေးမယ်အရင်များတယ်ဆိုရင်3,000မဲဖောက်ပေးမယ်နော်3,000အနည်းဆုံး3,000အနည်းဆုံးပဲအနည်းတန်းဖောက်နေကြဟာလေးမလို့နော်လင်းလက်ကိုချစ်တယ်ထုတ်လို့တဲ့မမမို့လည်းချစ်တယ်ရောင်းလည်းရောင်းနဲ့3,000တဲ့မင်းသမီးလေးကိုလည်းချစ်ပါတယ်ခိုင်းဖို့တယ်ပါကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးတင်ပါတယ်မမမို့တို့ဒီ local product လေးကိုထိုင်းမှာဖြန့်ချိပေးတဲ့တော့မမမို့ကကျေးဇူးတင်ပါတယ်ညီမလေးတို့ချားဆောင်ဘူးက6,500ချားဆောင်ဘူးက6,500 6,500ပြီးတော့လေမြတ်တို့ဒီအခုပင်ထောက်ပေးတာ page မှာသွားပြီးတော့ဝင်ပြီးတော့လေလေးလာကြည့်ကြည့်လိုက်အဲ့မှာတစ်ခုချင်းစီရဲ့ product ကအစပြီးတော့ဒီဟာလေးဆိုလို့ရှိရင်ဘလို့ကြိုးတယ်ရအစအကုန်လုံးအမအကုန်ရှိတယ်မင်းတို့ကိုယ်တိုင်ဆိုလို့ရှိရင်လည်းမမတို့ပစ္စည်းကိုပို့ရုံနဲ့ကိုကလင်းနဲ့တခါရဝင်ကြည့်တယ်ဝင်ကြည့်ပြီးတော့ကိုပစ္စည်းတစ်ခုသုံးတယ်ဆိုလို့ရှိရင်တကယ်ထုတ်လုပ်တဲ့သူကသုံးပြထားတဲ့ဟာတကယ်ထုတ်လုပ်တဲ့သူကပြောထားတဲ့အတိုင်းတက်နိုင်တော့လိုက်သုံးတာဘာလို့လဲဆိုတော့ကိုဘကိုဆိုရင်မသိဘူးလေနော်အခုဒီဟာဆိုရင်မင်းတို့လူမျိုးဆိုရင်ရေနဲ့ဖြော်မှာမဟုတ်တော့ဘူးဖြော်တော့ဘူးကယ်လိုရီစားလိုက်တော့မှလေကယ်လိုရီဒီတိုင်းပဲစားလိုက်တော့မှအခုမမတို့ဆိုလို့ရှိရင်ဒီလိုရေလေးနဲ့ဖြော်ပြီးတော့မှသုံးရတယ်ပြီးတော့ဒီစားခါဆိုလို့ရှိရင်ဒီလိုရှူလို့ရတယ်လို့ဘာလို့ကြတော့တကယ်ထုတ်တဲ့သူကသူ့ရဲ့ product ကိုတမျိုးပုံမှန်တည်မလား2 in 1 3 in 1သုံးလို့ရအောင်ဘယ်လိုလုပ်ထားရဲဆိုတာမျိုးကကြတော့ page ထဲမှာသွားပြီးနည်းနည်းလေးအချိန်ပေးပြီးဝင်လေးလာကြည့်လိုက်ဗီဒီယိုဆိုတဲ့ဟာလေးနိုင်ပြီးအကုန်လေးလာအများကြီးပဲရှိတယ်အဲ့မှာအများကြီးပဲရှိတယ်အဲ့မှာဝင်ပြီးကြည့်လိုက်ပြီးတော့မြတ်သူဆိုလို့ရှိရင်မြတ်သူတို့ကြတော့ဟိုဒူးနာတယ်ခါနာတယ်မြတ်သူတွေးလေးဘက်နာရှိရခါကြတော့ခါလဲဆိုလဲဒီအပူငုတ်တာလည်းပါမှာပေါ့နော်ခါနာတယ်အဲ့တော့မမကဒီကရမတ်ကိုလိမ့်နေဆိုရင်တဲ့ဒူးဆိုလို့ရှိရင်လည်းအဲ့လိုဘယ်ချင်ညာလက်အဲ့လိုဟိုလိမ့်ရတယ်အစွန်ဖျားနေစလိမ့်ရတယ်ဆိုတော့မမသူ့ရဲ့ဟိုပါအမေကိုလိမ့်ပြတာအဲ့ဒူးနာရယ်ဆိုရင်အဲ့လိုလိမ့်ပြဒိန်းဒူးပေါ်မှာလေအဲ့လိုပုတ်ပြီးတော့မှလေအဲ့လိုလိမ့်ပြတာဆာမြတ်စွာလိုက်ကြည့်တာလိုက်ကြည့်ပြီးတော့မှကိုကနီးစနစ်လည်းမှန်သွားတဲ့ခါကျတော့သူ့ရဲ့ effect ကပုံပြီးအပြည့်ရတာပေါ့နော်အဲ့ဒါကြောင့်ဝင်ပြီးတော့လေ့လာပါလို့လည်းပြောချင်ပါတယ်ဝင်လေ့လာပြီးတော့သုံးကြည့်ပြီးကြိုက်တယ်ဆိုရင်ကိုယ်ဆက်လက်ဝင်ချလိုက်တကယ်အိနေရင်းနဲ့ကိုတော့ငွေလည်းဝင်တာပေါ့နော်ဥနီကောင်းလျှော့ရေနှစ်ဘူးတဲ့မကြီးဆက်ပြရေနှစ်ဘူးပေါင်းစီနှစ်ဘူးပြားမကြီးခဲနှစ်ဘူးကမွန်းနှစ်ဘူးလို့ချင်ပါတယ်ဟုတ်ကဲ့ရပါရဲ့ရှင်ချက်ပေါက်လေးသွားပေးပါနော်ပင်ထပ်ပေးတာချက်ပေါက်လေးသွားပေးပါစ
ဆက်ပြကမမမို့ဆက်ပြောလိုက်ဘယ်တော့မှပြားမကြည့်ဆက်ပြရှိတယ်ရှားတောက်ဆက်ပြရှိတယ်စောင်းနှင်းဆိုတော့သူ့ကို recommend ပေးမယ်ဟိုငါ6ခဲလုံးသုံးရမယ်ဆိုမမမို့မပြောဘူးနော်မမမို့တိုက်နေတာပြောမယ်ကိုဝင်ဆောင်တယ်လက်ဓာကျမဓာသုံးတယ်ခလေးမွေးပြီတယ်ကျမဓာသုံးတယ်လုံးဝကျမစီမှာ chemical နဲ့ပတ်သက်တဲ့ဟာမရှိဘူးဒါဆိုရှားတောက်လေးကရှားစောင်းနှင်းတဲ့အဆင်ပြေတယ်ဘာလို့လဲကျမတို့စောင်းနှင်းဆိုရင်အပူတွေများလာပြီးအေးဓာတွေဖြစ်တဲ့အတွက်ပါးတွေကပကြားတွေအတော့ပါအသားပတ်တာလို့ပြောပါတော့အဲ့တော့အသားပတ်တာတွေလုံးဝတင့်တော်စေတယ်ဒီရှားတောက်လက်ဆက်ပြလေးကမနေ့ကြီးကိုရှားတောက်ဆက်ပြနဲ့တစ်ပါညာကိုပြားမကြည့်နဲ့တစ်ပါအသားကြီးချောမလာဘူးကြိုက်တယ်လို့ပြောမမမကတနခါပဲလိမ့်နေလူဆိုတော့တနခါလိမ့်နေနေရမှာလေလုံးဝအသားလေးချောသွားတာလုံးဝသိ 100% အာမခံတယ်မမမပြောတယ်လို့မဖြစ်ဘူးဆိုမမမ post ချက်ချင်းဆက်ပြီးတော့ပြောလိုက်နော်မမမပြောတယ်လို့မနေ့ကိုရှားတောက်တက်တယ်ညာကိုပြားမကြည့်တက်တယ်ကျမမျက်နှာလေးမချောဘူးဆိုကြိုက်တဲ့အချိန်ဖုန်းဆက်ပြီးကောလိုက်ကွာကြိုက်တဲ့အချိန်ဖုန်းဆက်ပြီးကောလိုက်မမမူဒီလုံးဝ force host တွေမပေးဘူးအဲကျမကအရင်ဒီဆက်ပြားကြီးတုံးမဲ့ဆိုမျက်နှာရဖြူဥလာမယ်လို့ပြောတာမဟုတ် force host အဲ့ဒါကြောင့် force host လို့ခေါ်တယ်မဖြစ်နိုင်တာကိုပြောတာပေါ့နော်မျောလေးချက်မားတွေပေးပြီးတော့လူမျိုးပြတ်မှလာအဲ့လိုကြီးမဆွဲတာဘူးနော်တကယ်ပေးနိုင်တဲ့ရဲ့ဆက်ကိုပဲပြောပြီးရောမှာအခုဒီနှစ်ခုလာတော့တနခါလိမ့်ကြည့်မမမူလို့တနခါလိမ့်ကြည့်ပါလေးကလုံးဝချောဣနေတယ်နော်အဲ့လိုလေးဖြစ်ကိုဖြစ်စေရမယ် 100% အမခံတယ်နော်အဲ့ဒါဒါကမမမူတုံးတဲ့ဟာကိုပြောတာမမမူမျက်နှာတော့ဝက်ချံမရှိဘူးဝက်ချံမရှိတော့မမမူကတော့အာလူးမတုံးဘူးပေါ့နော်ဝက်ချံရှိတဲ့ဝက်ချံရှိလို့ဆက်ပြတော့လို့ရတယ်အဲ့လေငငယ်တော့မအာလူးနဲ့လေပပပပလီပြီးတော့တက်ရတာလေနော်ဘောင်ဘောင်စုံနေထွက်လာမမနဲ့တွေ့မှမယ်ငငယ်လုတ်ခဲ့တဲ့မြန်လေးလေးတွေ့မှမယ်ဟုတ်ကဲ့ငငယ်ကရှောက်လို့တာလေအဲ့အာလူးတွေနဲ့အာလူးကိုလေပါးရက်နေလို့ပြောမှမျက်နှာမှာကဲရတယ်ဝက်ချံအတွက်ဆိုပြီးတော့ကဲအဲ့တော့ဒီမှာတက်ရမလို့ပါပါရီရပါတော့ဒါလေးကကြတော့ဒီမှာအာလူးနဲ့ရှင်စည်းနဲ့ဒီဟာလေးအရန်တော်တော့ချစ်မမရယ်ကျေးဇူးပါရှင်ဒါလေးကတော့ coffee ဆက်ပြလေးပေါ့နော်မျက်နှာအစီပြတယ်ပေါ့တချို့ဆိုရင်အမျိုးသားအမျိုးသမီးအစီပြတတ်တယ်ကွာယောက်ျားလေးမှဆိုလဲအစီတဝင်းဝင်းနဲ့ဆိုကြည့်လို့မကောင်းဘူးဟုတ်တယ်မလားနော်သူတို့အရက်တောက်ထားတယ်လို့မျက်နှာကြီးမျိုးလို့ဖြစ်နေတတ်တာအဲအဲ့လိုမျိုးအစီပြတာမိန်းကလေးတွေမှလည်းမျက်နှာအစီပြလို့ရှင်မိတ်ကပ်လိမ့်လို့ရှင်မကောင်းဘူးကွာမိတ်ကပ်တွေကွက်သွားတာဖြစ်တယ်အဲ့လိုမျိုးအစီပြတတ်တယ်ဆိုတော့ဟာဒီ coffee သုံးတင်းတိတ်တို့အမဲဆက်တို့ရှိတယ်ဆိုရင်မနေ့ကြီးကို coffee သုံးညကိုပြားမကြည့်တော့ညီမလေးတို့ပါလာကြရမယ်နော်ဟိုတင်းတိတ်ဆိုတာရချက်ချင်းမပြောက်ဘူးချက်ချင်းပြောက်တယ်ဆိုရင်လည်းမသုံးနဲ့နော်စတီရိုက်ရှိတယ်အသားကိုပြန်ပြီးတော့ဟိုလောင်သွားလို့ပြန်ကုရတာနေတယ်ဟိုစတီရိုက်ထိတတ်တယ်နော်ကျမကြီးထုတ်ကိုဆယ်ဝူးယူမယ်လေကဲကိုကအခုမကျင်ညာတယ်သူကပြီးကျမကြီးလည်းနေကြဟုတ်ကျေးဇူးပါရှင်တကယ်ကျေးဇူးပါတင်ပါတယ်မမမူရကျင်နေတယ်ရကျင်ချက်ပေါက်ကပြီးအဲဟုတ်ပြီချက်ချင်း reply ပြန်ပေးနေတယ်နော်တင်းတိတ်အမဲဆက်ရှိတယ်ဆိုရင်မနေ့ကြီးကို coffee တုံးညအောင်ပြာမကြည့်တုံးတင်းတိတ်အမဲဆက်ပါလာလိမ့်မယ်ဆက်ပြတခဲဘလောက်လဲတဲ့ကြိုက်တဲ့ဆက်ပြရှူ9500 9500ပဲနော်တင်းတိတ်အတွက်မရှိဘူးလားမဖြေပေးပါနဲ့တင်းတိတ်အတွက်ကျွန်မပြောပေးမယ်တင်းတိတ်အတွက်ဆိုရင်လည်းဆစ်ရှိပေးရမယ်ဒီမှာမကြီးသေး subscribe ကလေးကိုပို့သုံးရတဲ့ချိန်မျက်နှာတင်းတိတ်ရှိတဲ့နေရာသုံးရတဲ့ချိန်ပို့ပို့ပြီးရင်မနေ့ကြီးကို coffee ဆက်ပြညအောင်ပြာမကြည့်ဆက်ပြပြီးရင်ကျမတို့ဘာလေးလိမ့်ပေးမလဲဆိုကရမတ်ကလေးလိမ့်ပေးမယ်ကရမတ်တွေမဲနေတဲ့အရာတွေကိုဖြူနိုင်တဲ့အစွမ်းရှိတယ်ကရမတ်ကလေးလိမ့်ရင်အသားလေးတွေဖွေးလာတာလေးရှိတတ်တယ်နော်အဲ့တော့တင်းတိတ်အတွက်ဆိုရင်ဒီလေးတွေတို့ကလေအစီကြလက်ဖက်ကြောင့်ဆယ်တို့ယူပါမယ်တဲ့တွေးတို့ရှိလို့ဘလို့တောက်ရမှာလဲပြောပေးလို့ရှိတယ်ဆိုရင်သမင်းစားပြီးတောက်ပေးလို့နော်ဟုတ်သမင်းစားပြီးတောက်ပေးကိုသူရရေဟိုသမင်းစားပြီးတိုင်းသမင်းစားပြီးတိုင်းအဲ့ဒါလေးရေးတောက်ပေးအူမှာပေါ်လက်ဖက်တော့ပါ냐စားပြီးရဲဆိုရင်လေရေတွေးတောက်တတ်တဲ့လူဆိုရေတွေးတောက်တဲ့အချိန်တိုင်းသာတောက်ပေးရတယ်နော်အဲ့တော့ဟိုငပိရေချိုးတွေပါလေအာသကုံကြိတ်ဘာမှမဖြစ်တော့ဘူးနော်အဲအဲ့လိုမျိုးလို့တဲ့တားကြီးလည်းမစားပြတဲ့ဟိုတော့ကြွေးတိုးတော့မှဆိုရတယ်တောက်လျှောက်ကလေးစားကြည့်လိုက်စမ်းကြည့်လိုက်ပေါ့နော်လူတိုင်းကဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ကတော့မတူဘူးကိုခံအားချင်းနဲ့မတူဘူးပေါ့နော်တွေးပေါင်ချင်းချင်းနဲ့မတူဘူးဒါပေမဲ့စမ်းကြည့်မမမပြောတဲ့အတိုင်းစမ်းကြည့်ဥပမာငပိလေးနည်းနည်းစားကြည့်ပြီးအဲ့ဒီတစ်ခွက်တောက်ကြည့်ငါတွေးတိုးလားမတိုးလားသာစမ်းကြည့်ဟောရှင်းနှစ်ကလေးသုံးလို့ရလားရတယ်နော်ရတယ်ကလေးသုံးလို့ရပါတယ်နော်အဲ့တော့တင်းတိတ်အတွက်ဆိုရင်ဒီလေးမျိုးလေးသုံးပေးပါเนาะအဲ့တော့တင်းတိတ်ရှိတဲ့နေရာကို subscribe ကလေးကို3ရက်တစ်ချိန်မျက်နှာလေးကိုပါပါလေးကုတ်ပေးမယ်เนาะအရင်မပြီးအောင်မျက်နှာဆိုနုညံ့နေသူကကြာတော့မကြီး subscribe လေးတိုင်ပြီးရင်မနက်ကြီးကို coffee ညကိုပြာမကြီးတိုင်ပြီးရင်ကရမတ်ကလေးလိမ့်ကရမတ်ကတော့တင်းတိတ်ရှိတဲ့နေရာပဲလိမ့်လို့မရဘူးကရမတ်ဒီဒူးနာနေတဲ့ခါနာနေတဲ့ငါဒူးနာတဲ့ခါနာတဲ့နေရာပဲလိမ့်မယ်လို့လိမ့်လို့မရဘူးတနခါလိမ့်တယ်လို့လည်းလိမ့်လို့မရဘူးကျမအများရန်ပြောပါတယ်ကရမတ်လိမ့်နေတယ်လေမီလီယံနဲ့ချီပြီးဖြူးတွေရထားတာရှိတယ်เนาะကရမတ်လိမ့်နေမှားနေတဲ့ဟာတွေကိုပြောပြထားတာရှိတယ်ဘဲချင်းညာလက်ညာချေပဲလက်အစွန်ဖျားနေစပြီးတော့လိမ့်ပေးရမယ်ပြီးတော့မှတကိုယ်လုံးကိုလိမ့်ပေးရမယ်เนาะကရမတ်ကလေးအဲ့တော့တင်းတိတ်သမားတွေဒီလေးမျိုးလေးသုံးပေးပါရှင်ကရမတ်ဒီလေးမျိုးလေးလိမ့်ပေးမယ်ဆိုလို့ရှိရင်ဥမာဒီလေးလိမ့်နေမနှက်ဖန်ကြီးဖြူမယ်ပြောတာမဟုတ်ဘူးတင်းတိတ်တွေတစ်ဖက်ပြန်ပုံမယ်နော်နောက်တစ်ခုတင်းတိတ်ရှိတဲ့လူကမမမို့ဘာမစားရဘူးလဲဆိုဒံပေါက်မစားရဘူးအုံနှုတ်ခေါက်ဆွဲတွေဘာတွေမစားရဘူးအဲ့အဲ့ရရှောင်းရလားရှောင်းရတယ်တင်းတိတ်ရှိတဲ့လူကပေါ့နော်ပို့ပြီးတော့အဲ့ဒါအာကာသတက်လို့ခေါ်တယ်ကျမတို့တန်းရင်းစေးမှာအာကာသတက်လို့ခေါ်တယ်အုံနှုတ်ခေါက်ဆွဲတို့ဒံပေါက်တို့နောက်တစ်ခုချောကလက်လိုဟာမျိုးပေါ့နော်အဲ့လိုမျိုးတွေစားလို့မရဘူးပေါ့အဲ့ဒါလေးတွေဘူးသူလာရဘူးသူလည်းရပုံမှန်ဆိုရင်တင်းတိတ်ချိန်ပတ်ဟိုဒီ skin care နဲ့ use ရမယ်နေအောင်နဲ့သွားလို့ရှိရင် sun cream လိမ့်ရမယ်အဲ့လို
ဲလေစားပါတယ်စားတော့စားတော့ကြောက်မှာဆိုတာမျိုးမျိုးစုဆိုရင်လုံးဝမသိဘူးဒါတကယ်ဘူးသူလာရတာအဲ့လိုလေးပေါ့တာရင်စလေးတွေပတ်သက်ပြီးလည်းမမမွာအကုန်လုံးလေးလာထားတာရှိတယ်ဒါကြောင့်လည်းကျမတို့မနေ့ကြီးဆိုအေးခါတဲ့ရှားသောလက်ပတ်ယူစားရမယ်ညအောင်ချင်းချိုလေးစားရမယ်ပေါ့နောက်တစ်ခုကျမတို့ကြက်မာကျင်နေဆိုအကျော်လုံးလုံးဝရှောင်ပေးရမယ်ဥမာကြက်သားကိုချက်စားတာနဲ့ကြောစားတာနဲ့ဆိုကြောစားရမယ်မမမှုဆိုဒီအပြင်စားတွေအဲ့လိုမျိုးတိတ်ပြီးစားတတ်ဘူးကြော်တဲ့ဟာတွေပေါ့ဥမာဟိုကြက်ကြောတို့ဘာလို့အဲ့လိုမျိုးဆိုမစားတတ်ဘူးကိုကအကျော်ကြောက်တိပြီးတော့ကြောက်တာပေါ့နော်မတိရကြတော့မကြောက်တိတော့ဒီပါဒီမှာညာကြီးဆက်နေနိုင်တဲ့နိုင်တဲ့တတ်တာစားရတယ်လားအဲ့ဒါအဲ့လိုမျိုးကင်ထားတာတို့ကြက်တိုက်ထားတာတို့ပေါ့အဲ့ဒါအသက်နိုင်ဆုံးရှောင်ပေးရမယ်အဲ့တော့ကြာအပူအပုတ်ပေါ့နောက်တော့အဆက်တွေအရန်စားတာမျိုးတို့ပေါ့နော်အဲ့ဒါတွေကကြာရင်ထိလာမယ်အပူတွေဝင်လာမယ်အဲ့အဲ့လိုမျိုးကနောက်ကြနောက်ကြဘာတွေဖြစ်လာမှလဲဆိုကျမတို့ကအပူကြောင့်တွေးတို့ဖြစ်တယ်ဆိုတာလဲလူတွေကတော့တွေးတို့လို့ပြောတာနောက်အခြေခံကိုစစ်ကြည့်ရင်အပူကြောင့်ပဲအပူကြောင့်ပဲအဲ့လိုမျိုးအပူကြောင့်အပူကြောင့်ဖြစ်တာပေါ့ဟောကိုယ်စက်လေလုံးရင်ဘယ်နှဘူးယူရမလဲအဲ့တော့ဥစ္စာဈေးတူ10ဘူးယူရတယ်ဈေးတူဆိုတော့ထပ်ပေါင်း9500ဆိုရင်10ဘူးယူလိုက်အဲ့ဆိုရင်4500ပဲဖြစ်သွားတယ်နော်ဟို6500ဆိုရင်ဈေးတူ10ဘူးယူလိုက်9200ဈေးတူပဲဖြစ်သွားတယ်10ဘူးယူရတယ်ကိုယ်စလဲရတယ်ကိုယ်စလဲဈေးတူပေါ့နော်အဲ့တော့အဲ6000သွားမဲ့ခီးစဉ်ကန်ဆန်းခွင့်ရရပါကန်ဆန်းခွင့်ရတာတကယ်ဘူးသူဒ်ရလိုက်တာမှတ်ပြီးနောက်မှနေရတာအဲအဲ့လိုမျိုးလေးပေါ့ဒါဆိုတင်းတိတ်ရှိတဲ့လူဆိုရင်ဒီလိုလေးပေါ့ဆက်ပြခဲလူချင်းနဲ့ရတယ်ကြိုက်တဲ့ဆက်ပြလေးပေါ့နော်ဒါလေးကတော့ဆန်ဆက်ပြလေးပေါ့တွေ့ပါလိမ့်မယ်လိုင်းပေါ်မှာဆန်တွေကိုကြိတ်အိပ်ပြီးတော့အုံနေတာမျိုးလေးဒါလေးကျတော့ကျမတို့ကဒီပစ္စည်းကိုကျတော့ဓာတ်ရိုက်မျက်နှာပေါ်တင်လို့မရဘူးအခုကျမမကြီးသေးဆက်ပြလုပ်တယ်နော်ကျမပြောထားပါတယ် pH ဆိုတာ level တိုင်းရတယ်ကျမတို့မျက်နှာပေါ်မှာဆို pH ဘယ်လောက်ရှိရမလဲခန္ဓာကိုယ်မှာဆို pH ဘယ်လောက်ရှိရမလဲဆိုတာတိုင်းရတယ်ဟာဒီမကြီးသေးရမျက်နှာပေါ်တိုင်းရိုက်မတင်နဲ့သူ့တီမကြီးသေးတဲ့ acid တဲ့အရှမ်းများတယ်နော် acid တဲ့အရှမ်းများတဲ့ဟာတွေသူကဟိုကလေလုံးမရဘူးပေါ့နော်အမရွတ်တွေတို့ဘာလို့ညာလို့ဆိုရင်မကြီးသေးရနော်တိုက်ပေးရတာအာဘဟုတုဒရရပါတယ်မမှုနဲ့မရလေးဟုတ်တယ်လို့မဘေးနားမှာထိုင်နေတယ်မမမပြန်နေတော့စကားကြီးပဲထိုင်ပြောတော့အဲ့တော့ဒီစံမျိုးနဲ့အဲ့လိုကြီးချိတ်အောင်ထားတာမျိုးဆိုရင်ကျမတို့က pH level မကိုက်ဘူးပေါ့နော်ဒါတည်းကကျမတို့ကဘာပဲလုပ်လို့ pH level နဲ့ညှိပြီးတာတက်ပြီးတော့ရော့ဟာငါဈေးလေးကဝယ်လိုက်တယ် base ဝယ်လိုက်တယ်ငါကျိုးထည့်လိုက်မယ်လုပ်လို့မရအောင်ကျမတို့ဒီထဲမှာထည့်ရတဲ့အစီလေးတွေရှိတယ်အဲ့ဒီအစီလေးတွေတောင်းမှာပဲဘယ်စီနဲ့ဘယ်စီနဲ့မှာပေါင်းဆက်တယ်ဘယ်စီကိုဘယ်လောက်ထည့်သူ့ရဲ့ဘယ်လောက်ရှိရဲဆိုတဲ့ဟာလေးတွေကအကုန်လုံးကျမတို့ကအသေးစိတ်ကယူဆရတယ်နောက်တစ်ခုမမမို့လို့လင်းလက်ရဲ့အားသာချက်ကထုတ်လို့သူမမမှုဖြစ်တယ်ဒီ product 23မျိုးလုံးဒီမမမှုကိုယ်တိုင်ထုတ်တာဖြစ်တယ်တနည်းအားဖြင့်ကိုခင်မှာကွာသူများစီကယူရောက်နေတာရှိတယ်ဟုတ်တယ်နော်သူများစီကယူရောက်ပြီးတော့လုပ်တဲ့ဟာတွေရှိတယ်အဲ့တော့မမမှုကကြကိုပိုင်ကိုလက်တယ်ဒါလေးငါထုတ်ချင်တယ်ဆိုအဲ့ဒီပညာကိုမမမှုကတက်အောင်တင်းနေအရင်ဆုံးစမ်းတတ်တယ်စမ်းတတ်တယ်ဘယ်တော့မှပစ္စည်းတစ်ပြည့်ကိုတန်းပြီးတော့မထုတ်ဘူးအဲလက်ရှိသုံးနေပါတယ်တဲ့အရန်ပေါင်းပါတယ်ပြန်လေးပါတယ်တင်းနေအတွက်ကို4မျိုး4ဘူးဆိုရင်ဘယ်လောက်ကြလဲတင်းနေအတွက်ဆို4မျိုးဆိုတော့9500ကရမတ်ကတော့6500ပေါ့နော်အော်အီဟာလက်ရှိသုံးနေတာအရန်ကောင်းတယ်ကရမတ်ရယ်ကော်ဖီစက်ခရက်ကောင်းရွှေရယ်အကြိုက်ဆုံးကပေါင်းစီတဲ့ပေါင်းစီကတော့လုံးဝလူတိုင်းကြိုက်တယ်စပယ်ကအရန်ကိုပြန်ဥမာခေါင်းရွှေကြီးကွာတဘာဝမို့လို့မလျှော်ချင်ဘူးဆိုမလျှော်နိုင်ဘူးဟာဒီပေါင်းစီကတော့လုံးဝကိုမလျှော်ခင်မလိမ့်မီလုံးဝစပယ်နဲ့မင်းနဲ့တောက်ပြောင်လာလိမ့်မယ်လုံးဝအစ်စ်တွေပေါက်လာကြအောင်အာမခံတယ်မမမို့လို့ကလေးရဲ့မိတောင်ကွာဒီမှာကြည့်မတ်သူကြည့်ဒီမှာဟုတ်တယ် baby hairs လေးတွေစပယ်ကိုရောက်သေးဟွာလေကိုကလေတီလာရှင်ဝင်ထားလို့ဂရုံးစပယ်ထွက်ခါစားမလို့လားမသိဘူးအဲ့အခုအတွေ့မှာပါရှိလေလုံးဝငါလုံးဝစပင်ကိုလုံးဝအထိမခံဘူးငါအပူအထိမခံဘူးဟုတ်တယ်အကောင်းတဲ့ဒီကောင်းတဲ့ဒီလုံးဝထားမယ်အရှိန်ပြန်ထားမြတ်ဆိုအရင်ကစပင်တင်မကြော်ရယ်လေအဲ့ဒါကိုဒီလူပညာလုတ်လိုက်တာကိုသူများလိုလေတင်မနေပြီးဂုတ်တစ်ခါတိုက်ရောက်တာလည်းမဟုတ်မှရယ်တတိနဲ့ပြက်စီးသွားပြီးတော့နောက်ဆုံးတကယ်တိုကတ်ပြီးတော့စပင်ကလေ damage ဖြစ်တယ်အဲ့လိုတွေဖြစ်သွားတယ်ပြက်စီးသွားတာပိုးပြီးသုံးရမှာဘာဖြစ်လို့လဲပူတွေထိတာလေစပင်ဟုတ်တယ်အဲ့လိုတွေကလုံးဝကိုဒါ treatment ကွာ chemical treatment မဟုတ်ဘူးကျမတို့ဒါတဘာဝနည်းနဲ့ treatment လုပ်တာဒီတဘာဝတက်ပိုးကောင်းတာဘာမှမရှိဟုတ်တယ် chemical မှာ chemical ရုံးစုံကြီးကအကောင်းဆုံးနည်းပဲတကယ်တော့ chemical မှာ side effect ရှိတယ်အဲ့တော့စပင်းလေးကိုဖြောင်းလိုက်ကောက်လိုက်ခဏလုပ်ရင်အရန်ကိုပျက်စီးလွယ်လိမ့်မယ်အဲ့တော့ဒါလေးသုံးပေးထားဒါလေးသုံးပေးတဲ့အဲ့ဖြောင်းတာကောက်တာလောက်ကွာသူကဒန်းခံနိုင်တာပေါ့ကွာအားစေးတောက်ထားတဲ့ကလေးနဲ့အားစေးမတောက်တဲ့ကလေးနဲ့ဇောကတာကိုခံနိုင်တာချင်းမတူဘူးဒါကြတော့လုံးဝအရန်ကောင်းတယ်ငယ်ငယ်တော့ဆိုမှရဲ့တိလာဟုတ်ကလေးတွေစပင်းစပောက်ခါစားဆိုရင်အုံးစီနဲ့ကြိတ်မှန်ရွက်နေလေသူကြိတ်ပြီးတော့မှလိမ့်ပေးရတာတချို့ကလေးတွေဆိုငယ်ငယ်တော့ကဒီထိတ်လေးတွေမှလေအနှီးစားတာအနှီးစားစပင်းမရှိဘူးလေအဲ့တူလေးတယောက်တော့ဆိုလဲအဲ့လိုပဲဒီလိုနာလေးမှမရှိဘူးအားနဲ့သူ့အမေကကြိတ်မှန်ရွက်တွေလိုက်ရှာကိုတည်းလိုက်ခူးပေးရတရားပြီးကြိတ်ပြီးတော့မှအဲ့ခေါင်းမာလေအဲ့အရင်ကိုညှစ်ပြီးတော့အဲ့လိုလောက်ရတာပေါ့နော်ငငယ်တော့ကပေါ့အခုကျတော့ AC ပဲဒါတကူးမှဒါငါ့ရမယ်ပေါ့လားတဲ့မကျွတ်ပြန်ပေါက်တယ်ပြန်ပေါက်တယ်နော်ဘာလို့လဲဒီမှာကျမ review လေးတစ်ခုတင်ပေးမယ်တန်လင်းရလေမက်လီစာပို့ထားတယ်သူကလုံးဝဒီစပင်းကလေးမွေးပြီးတော့ဒီလိုထိတ်ကြီးမှကွက်သွားတာမက်သူချက်ချင်းနိုင်ငံရှိတယ်ကျမဗီဒီယိုကဟိုမလောက်ရတယ်လို့လေဟုတ်စာဝတ်ခြံအတွက်ဆိုရင်ဘာလေးသုံးရလဲတဲ့စာဝတ်ခြံဝတ်ခြံမှာဆိုအလူးစပြာသုံးရတယ်9500ပဲနော်ဒီဟာလေးတွေကအခုသူ့ရဲ့ပူရင်းတော့ပြီးခုပြီးရဒီမှာဒီ page လေးတကယ်ဒီမှာမမရဲ့ပုံလေးနဲ့
ပြီးတော့เนาะဒီမှာ follower ဆိုလို့ရှိရင်လည်းလေအများကြီးပဲเนาะ300ကျော်3သိန်းကျော်ဒီမှာ follower 324k တောင်ရှိရဲ့ဒီမှာမတော့ပါရမောက်ဒီမှာမဒါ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 
ရတခါညွတ်ပါတယ်ဝယ်လို့ရှင်တခါလည်းဘယ်တော့မှမရလို့ဆိုရဆော့ဆော့စာရီအောင်ပို့နေရတကယ်ပျော်လဲပျော်ပါတယ်ကိုယ့်ရဲ့ဒီ local တွင်းမှာလေဒါလောက်ထိကိုဒီဘယ်လိုပြောမလဲတကယ်ကို effect ဖြစ်တဲ့ product တွေထုတ်ပေးနိုင်တဲ့အတွက်လည်းတကယ်ကျေးဇူးလေးတင်တယ်မင်းတို့ဆိုလို့ရှင်အခုလင်းလက် fan ဖြစ်သွားပြီကိုပါပြန်ပြောဈေးဥဖောက်တာနော်ကိုရီလင်းများအရင်ဆုံးဈေးဥဖောက်တာအကိုကအဲဘောကဗာလဲအစီကြလက်ဖက်ချက်ဈေးဥဖောက်အဲ့လိုမျိုးဒီနေ့အတွက်ဆိုရင်အော်ဆိုတော့ဒီနေ့အတွက်ကနားလေးဆိုတော့၄မျိုးလေးဒီမှာမချီဆက်ဖက်ကလေးသုံးမယ်ကော်ဖီသုံးမယ်ညအိုကြတော့ပြာမချီလေးသုံးမယ်ဘယ်ရောက်တော့ပြာမချီအော်ဒီမှာညအိုပြာမချီဆက်ပြာသုံးမယ်ပြီးရင်ကရမတ်ကလေးလိမ့်ပြီးမယ်နော်ကရမတ်ကလေးလိမ့်ပြီးမယ်သဖင်ပေါင်းစီလိုချင်ပါတယ်ဟုတ်ရရဲ့ရှင်သဖင်ပေါင်းစီလုံးဝသဖင်ပြတ်ပေါက်တယ်နော်အဲ့တော့ကျမတို့ပစ္စည်းလေးတွေကဘယ်လောက်ပြောမလဲတပူမှာ9500လင်းလက်ကမို့လို့9500နဲ့ရောင်းတာနော်မလွယ်ဘူးဒီ9500လည်းထည့်ရတယ် product ဒီကျမတို့ကလက်မောက်ဆိုတော့တော့နယ်လေးမို့လို့ကျမပစ္စည်းတွေထည့်နိုင်တာနော်ကြံတဲ့လူရောင်းရင်ဒီတပူးကိုတွေ့မှာပါနိုင်ပေါ်မှာစိတ်မှန်စီတို့ဒီရိုက်ရှာကြည့်လိုက်စိတ်မှန်စီတစ်မျိုးတည်းတောင်1000ပတ်ဝန်းကျင်ရောင်းတယ်ကျမရဲ့ဒီထဲမှာပါဝင်ပစ္စည်းအနည်းဆုံး10မျိုးရှိတယ်ဒါလေးကို9500နဲ့ရောင်းတယ်ဆိုတော့ဘယ်မှမရှိဘူးပြောရရင်မမမို့ကမမမို့တို့လို့သဘင်ကောင်းစီကျင်တာနော်မမမို့သဘင်တော့3ခါဖြတ်ပြီးပြီဒီလောက်အရှည်ကြီးရတယ်တင်ပအောက်ကနေ3ခါဖြတ်ထားတဲ့သဘင်ကိုလိုသဘင်ကောင်းစီကျင်တာအဲ့တော့သဘင်ထူးနေတော့ကွာကောက်ကျင်တဲ့လောက်ဖြတ်ကျင်တဲ့လောက်ကျွတ်ချင်ကျွတ်မကျွတ်ချင်နေခယူးဆိုင်စရာမလိုဘူးအဲ့လိုမျိုးပေါ့နော်သဘင်ပါတဲ့လူကကြလုံးဝဒီသဘင်လေးကိုတနေရတယ်အေးငါသဘင်လေးကျွတ်သွားမှာပြီးတော့သဘင်ကိုကြည့်နေရောလေစိတ်ချမ်းသာနေတယ်လားအခုကိုဆိုလို့ရှိရင်ကွယ်သိလားတရက်တရက်လေးဒီသဘင်ထွက်လာဖို့ရေးကိုလေစိတ်ကူးတွေရင်တာသိလားစိတ်ကူးတွေရင်တာသဘင်နေမြန်ရှည်ချင်တာပြီးရင်ဟိုသဘင်ကရင်တော့ဟိုကောက်လိုက်ဖြောင်းလိုက်လှုပ်လိုက်တဲ့အခါကျတော့ပျက်စီးသွားပြီးရင်နောက်ပိုင်းမှာလေမပျက်စီးသွားပြီးပြန်ဂျူးဆက်ဖို့တော်တော်ကိုချိန်ပေးရတယ်ပြီးနောက်ဗာစိတ်ကပါပဲပျက်စီးလက်စားနဲ့ပျက်စီးပါစီတော့ဆိုသိလားအဲ့စိတ်ကြီးရတယ်ကွာတမတမ lifetime မှာ prevention is better than cure လို့ဟဲ့လားကာကွယ်ခြင်းကကုသခြင်းနဲ့ကောင်းတယ်ဟုတ်တယ်အဲ့လိုမျိုးပြောတာလေကုသတယ်ဆိုတဲ့စကားလုံးကိုမကြိုက်ဘူးမမမဖြစ်ခင်မှာကြိုးကာကွယ်တာကြိုးကာကွယ်ဟုတ်တယ်ဖြစ်ခင်မှာကုလို့မရအခုဆိုရင်လေအဲ့မျောလင်းချက်တွေကဘာဖြစ်တယ်ဆိုတော့ဒီစပင်ကိုလုံးဝငါစိတ်မဆိုးဘူးဒီစပင်ကိုငါလုံးဝဟိုကောက်တာဖြတ်နိုင်မလို့ဘူးငါအလုံးအရှိန်ကြီးမှရတယ်မလားအရင်လိုမျိုးရှယ်ပြန်ထားမယ်ပေါ့နော်စကူးတွေရင်တာပေါင်းနေတာအများတန်းခေါင်းမချော်ခင်တာပေါင်းမယ်တပတ်ကို2ချိန်လောက်ရင်ကိုရတယ်အများတန်းလုတ်စရာမလိုဘူးပေါ့ဟုတ်တပတ်2ချိန်တပတ်2ချိန်ဥမာဒါပေမဲ့မတ်တူကကြစပင်တူတယ်တူတယ်ဆိုတော့အများတန်းရှော်နေရပေါ့ဥမာမတ်တူ2ရက်တစ်ချိန်ရှော်သလားရှော်ရတော့နည်းနည်း300ရအခုကစပင်ရတော့လေမဟုတ်တော့အရန်မအုံးဝေးလုံးလိုပဲလေထောင်ထွက်နေတော့အဲ့နဲ့ဂျယ်နေနဲ့တုံးတဲ့ခါကျမျိုးတော့နေတိုင်းကောင်းဆိုင်လေးပေါ့နော်မနှက်ပြဝင်မဲရအောင်မလားမရပါဘူးရတော့ဘူးဒီနေ့ကျစနေဒီမတ်တူညနာနဲ့ကျမဒီ live ပြင်မှာပဲပေးတာပါဒါပေမဲ့ဒီညစနစ်ကြီးတော့စောင့်မယ်လို့ပြောတယ်เนาะမမှုကမနက်ပိုင်းပေါင်းစီ5ခုလို့ချင်တယ်တဲ့ဟုတ်ကဲ့ပါ5ခုယူလာနဲ့ delivery free delivery ညီမတနိုင်ငံလုံး delivery delivery နဲ့ပို့ပေးမှာပါအဲ့တင်းတိတ် address အခလီကဒါလေးပါအဲ့ဒါပြကျွန်မမိတ်ဆက်ပေးချင်တာနောက်တစ်မျိုးရှိတယ်မကြီး series မိတ်ဆက်ပေးမယ်အရန်ကောင်းတဲ့မကြီး series ပေါ့เนาะလင်းလက်ကြောင်းနဲ့ဘဲတော့မျက်နှာပွင့်နေတယ်ဒါပဲပြောပြလိုက်เนาะအဲ့တော့မကြီး series ပေါ့เนาะဥပမာကျွန်မတို့လေပူတဲ့ဟိုတမ်းများကြီးတစ်လုံးနဲ့မကြီးနဲ့ချရှင်းချကြည့်လိုက်မှတ်သူပေါ့เนาะလေပူထဲမှာရှင်းချထားဟိုတမ်းများသေးလေးကအပူတွေများလာတဲ့အချိန်မှာပိန့်ရှုံသွားတယ်ပိန့်ရှုံကျမတို့ရဲ့မကြီးသေးကအပူထဲမှာဘလောက်ပဲထားတာပိန့်ရှုံမသွားဘူးအဲ့ဒီမှာဘသူကတန်ခံနိုင်လဲဆိုတော့ကျိုးပြီးတော့တိတ်သွားတယ်မကြီးသေးကအပူကိုတန်ခံနိုင်တယ်ငါတို့ကမကြီးသေးရဲ့တက်ကဘာလဲဆိုတော့အေးတဲ့တက်ရှိတယ်အေးတဲ့ပွင့်တဲ့တက်ရှိတယ်ပေါ့နော်အဲ့တော့မကြီးသေးကိုသုံးမယ်ဆိုကျမတို့အသားရည်တွေဖြူလာမယ်နောက်တစ်ခုကြီးညော်တွေကင်းစင်မယ်ကျမ်းမာရည်တွေအပူပုတ်ကိုဆုတ်ထုတ်ပြီးတာပေါ့မကြီး series ဆိုရင်ကျမဒါလေးပြောပြမယ်ဒါဆိုရင်မကြီးသေး secret ကွာဒါဆိုရင်မကြီးရည်ချိုးကွာမကြီးကောင်းလျှော်ကြီးကွာဒီမှာမကြီးရည်ချိုးဆက်ပြကဲဒါလေးတွေမကြီးသေးနဲ့လှုပ်ထားတာကြည့်လိုက်เนาะမကြီးသေးဆက်ခရက်မကြီးသေးကောင်းလျှော်ကြီးမကြီးသေးရေချိုးနောက်တစ်ခုကကြတော့ဒီမှာမကြီးယူဟိုးမကြီးယူမကြီးစီးရီးเนาะအဲ့တော့မကြီးစီးရီးထဲမှာဟဲ့ဒီမကြီးယူတစ်ခုပဲ6000နဲ့500ကျန်တဲ့ဒီ3မျိုးတည်း9000နဲ့မှ500ဆိုတာဒါ
တခုချင်းစီယူလို့အကယ်လို့ပေါ့နော်ကိုယ်စလဲနဲ့ဆယ်ဦးပြအောင်ယူမယ်ဆိုရင်4500ရတယ်ဘယ်မှမရှိဘူးလို့မမမူပြောတယ်နော်မမမူနေရာမှာကြံတဲ့သူဆိုရင်ဒီဈေးနဲ့လုံးဝမရောင်းပါဘူးအဲ့ဒါလီတော့လက်ခံထားပေးပါဘာဖြစ်လို့လဲဒီထဲမှာထည့်ရတဲ့ပါဝင်ပစ္စည်းတွေအများကြီးရှိတယ်ကွာနောက်တစ်ခုမမမူကကြတော့ဘူးရည်များများဖြုံးမယ်ဘာလို့လဲမမမူကဘာလို့အဲ့လိုတွေးရလဲဆိုမမမူရွှေမြှိခွန်းနေတဲ့အလုံးသမားက50လောက်ရှိတယ်ရွာကလေးတွေရှိတယ်သူတို့မိဘတွေကမမမူစီမှာမောင်နှမ2ယောက်လို့ညီမ2ယောက်လို့မောင်နှမ3ယောက်လို့အဲ့လိုတွေထားတာနော်အဲ့ဒီအတွက်သူတို့ကိုကျွန်မဒီထောက်ပံ့ပေးနေရတယ်ပေါ့နော်ဒီကိုယ့်ရဲ့လာစားလေးတွေပေးနေရတယ်အဲ့တော့ကျမတည်ဟိုဘူးကြီးအများကြီးမလုပ်ဘူးဆိုလူ50မလို့ကျမ9ယောက်နဲ့ပြီးတယ်ဒါဆိုကျန်တဲ့45ယောက်ရဲ့စားဝတ်တွေခက်ခဲသွားမယ်အဲ့လိုမျိုးတွေးတာကျမလေအခုရက်ွက်ထရလူတွေမှကျမစီမှာနေတိုင်းရောမမရွေးတဲ့ညနေရပဲတဲ့စက်တပူးဝယ်ပြီးပြီးကန်ဆတ်မဲ့မရတော့ဘူးပေါ့အားလာလိုက်တာကျမလေးရဲ့မမကိုချိုးချင်ညာထားတယ်လေမနေ့ကြီးစွဲကြီးတဲ့ချိုးညင်ထားတယ်ဒီနေ့ညကျမှဝယ်ကြပါလို့ချိုးချင်ညာထားတယ်ကျမလေးရဲ့နော်ဒီနေ့ညတည်းဝယ်တဲ့လူပေါ့ရမှာပေါ့နော်အော်ပြားမကြီးမျက်နှာတက်ဆက်ပြโอเคအဲ့လိုလေးထောက်ပေးပါအောင်မမမူပါနော်မင်းသမီးလေးနဲ့တွေ့ရတော့ရင်းနှီးခုံးနေရမင်းသမီးကလည်းဒီမှာအလုပ်တွေမှာအတော့ချက်ပေါက်မှာလာပြီးမင်းနေတယ်ကြည့်ပြန်ပေးနေရတယ်ပြန်ပေးနေရဒါပြားမကြီးဆက်ပြလေးဟုတ်တယ်ကျမလေးတို့ချစ်တယ်ကျေးဇူးတင်တယ်ငါကျမလေးတို့နော်အဲ့တော့ဒီမှာမကြီးစီရီပေါ့နော်မကြီးစီဒီလေးကတော့3တင်နဲ့အိမ်တိုင်း3တင်နဲ့မကြီးစီဒီအရန်ကောင်းနေနော်အဲ့တော့ဒီမှာမကြီးသေးမျက်နှာတက်ဆက်ပြမကြီးသေးဆက်ခရက်ရှိတယ်မကြီးသေးရေချိုးဆက်ပြရှိတယ်မကြီးသေးကောင်းလျှော်ကြီးရှိတယ်ဒီမှာမကြီးယူမကြီးယူဒါမကြီးစီရီမကြီးစီရီလေးက5မျိုးရှိတယ်နော်အဲ့ဒါမကြီးယူလေးပဲနော်ချင်းဖြုံဖြုံလေးတောက်ရမယ်အချိုကြီးကိုမကြိုက်နဲ့စီချိုတွေးချိုဖြစ်လိုက်မယ်အချိုကြိုက်နော်အဲ့ဒါမှာထက်ညက်မှာကျမတို့ပတ်ကျမ်းမိုင်နေပြီတော့ဟုတ်တယ်ပြမကြီးမျက်နှာတက်မပါဘူးလားမေးတာမမမူမေးတာခွင့်လို့ခွင့်တော့နော်မလည်းမဖတ်ဘူးတဲ့ဒေါ်ထွေးကမတ်နေအရန်များတာပါတွေ့တယ်မတ်နော်တွေ့တယ်လောက်တော့ဖတ်ပေးတယ်အကုန်လုံးခေါင်းလျှော်ကြီးပေါင်းသေးအတွဲလိုက်ကဘလောက်တုံးနဲ့ကြိုက်တယ်လို့ယူတဲ့ဘူးကို9500နော်အဲ့တော့ဒီထဲမှာလည်းမကြီးမိသားစုနော်မကြီးစီထဲမှာမကြီးစီလေးထဲမှာကြတော့ဒီမှာဒီမကြီးတို့တစ်ခုပဲ6500ကျန်တာလေးတွေက9500အဲ့တော့ကျန်တဲ့ပစ္စည်းသုံးမယ်ပေါ့နော်ကျမတို့ရေချိုးဆက်ပြမှန်တယ်ကျန်တဲ့ chemical မကြီး chemical ရေချိုးဆက်ပြရည်လဲဝယ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ကျန်းမာရေးအတွက်ငွေကုန်နာခြင်းတော့အတူတူပဲရှင်တို့ရဲ့ chemical တွေကမှဈေးပိုကြီးကြီးတယ်ဦးမယ်နော်အဲ့တော့ငွေကုန်နာခြင်းကအတူတူပဲဒါပေမဲ့ကျန်းမာရေးတကယ်တမ်းကျကျန်းမာရေးကအရေးကြီးဆုံးဟုတ်တယ်ငွေရှိလို့လဲကျမတို့ပြောစရာမကောင်းကျန်းမာရေးမကောင်းရင်လေခိုင်းမမလုံးတော့ရတဲ့ဆန္ဒလေးပြန်ပိုင်ဆိုင်ရမယ်တဲ့လေးလေးကဲလိုက်ပါအမခံပါဘူးဟာမြင့်သူဟုတ်တယ်ဟုတ်တယ်ဟောကမြင့်သူစာသင်ခဲ့တော့စပင်းရတင်မကြီးလေအရှိကြီးအဲ့ဆိုသူတို့တင်ခဲ့တဲ့အချိန်တော့ကိုယ်ကစပင်းအရှိကြီးဆိုတော့အဲ့ဒီတော့ကပုံစံအတိုင်းဆိုပြန်ပြောနေတာ OS တဲ့မင်းသမီးလေးရှင်ညီမလေးကိုလင်းလက်ကိုချစ်ပေးတဲ့ကျေးဇူးတင်ပါအာချစ်တာမဟုတ်ဘူးကိုကလေညှင်းလို့တာညှင်းလို့ဘာလို့လဲဆိုတော့ဒီပစ္စည်းလေးတွေကတကယ်လိုကယ်တွင်းမှာရှိနေပြီးတော့မှလူအများကြီးကိုအကျိုးပြုတယ်ဒီလင်းလက်ရဲ့မမကနေပြီးတော့စတင်မွေးဖွားလိုက်ပြီးတော့မှလင်းလက်လေးတွေအများကြီးဖြစ်သွားတာအကုန်လုံးတော့လည်းအကျိုးရှိတာ side effect ကင်းကင်းနဲ့ဟိုတိဆောက်ပြရတဲ့အကြောင်းမလို့ချစ်တာထက်ကိုပို့တာချစ်တယ်ဆိုတာတခါကျမှချစ်တော့ဘူးဆိုတာမျိုးဖြစ်တယ်ကွာတဲ့မျက်နှိုးတာလင်းလက်ကနော်ချစ်တယ်ဆိုတာထက်ပုံမျက်နှိုးအော်ရတဲ့ချစ်တာရောပါကဲနော်တကယ်တန်မိုးလဲထားပါတယ်ဘာလို့လဲဆိုတော့ local တင်းမှာတချို့ဆိုရင်မရဲဟိုနိုင်ငံခြား product ကိုမှအထင်ကြီးတဲ့လူရှိတယ်ချို့ကြောက်လေတကယ်ကိုနိုင်ငံခြား product ကိုပဲသုံးချင်တဲ့လူမျိုးရှိတယ်သုံးနိုင်တာလည်းကောင်းတယ်သုံးချင်တဲ့တွေလည်းရှိမယ်ဒါပေမဲ့တချို့ကျတော့ကိုယ့်ရဲ့ local တွင်းရပစ္စည်းကိုသုံးချင်ပြီးတော့မှ local ရဲ့ပစ္စည်းလောက်ကိုပဲသုံးနိုင်တဲ့သူမျိုးဆိုလည်းရှိတယ်ရှိတယ်အဲ့လိုမျိုးဆိုတော့ဒါလူရန်စားမရွေသုံးနိုင်တာမျိုးပေါ့တကယ်တတ်နိုင်တဲ့သူအတွက်ကတော့ဘယ်နှသောင်းဖြစ်ဖြစ်ဘယ်နှသိန်းဖြစ်ဖြစ်ကကိစ္စမရှိဘူးသူတို့သိန်းကိုဆက်ချီလဲတကယ်ကြိုက်တယ်သူတို့အဆင်ပြေဆိုရင်သုံးပါပဲဒါပေမဲ့တချို့ကျတော့လိုအပ်လို့သာကျမကြီးအရာကောအလားပါအတွက်ကောနေဘက်ကလူဆိုမှရဲဟိုထားပါတော့ငွေရှာရတာဆိုရင်ခက်ခဲတယ်ဒါပေမဲ့လည်းမင်းကလေးဖြစ်ရင်လှန့်ချင်တယ်လှန့်ချင်တယ်လှန့်ချင်တယ်သပင်းဆိုရင်ဘာသူမဆိုသပင်းအောင်ကောင်းချင်တယ်သပင်းတန့်ချင်တယ်ဒါပေမဲ့သူများသုံးသလိုမျိုးကြီးအများကြီးသွားသုံးတာမျိုးလို့မြတ်တို့ဆိုရင်ဒါ treatment တွေသွားတာမျိုးတွေရှိမယ်ဟို salon တွေသွားတာရှိမယ် spa တွေသွားတာရှိမယ်အဲ့တော့ဒီနယ်ဘက်ကလူတွေဆိုလို့ရှိရင်ဒီလူတွေအတွက်ကိုပတ်စံနေဆိုရင်တို့အကုန်ကြမခံနိုင်နောက်ဆုံးအကုန်ကြခံနိုင်ရင်တော့မှတကယ်ကောင်းတဲ့ဟာတွေမရှိဘူးဆိုရင်ဒါတွေကိုသုံးလိုက်ရုံနဲ့စိတ်လဲချမ်းသာရတယ်ကွာအဲ့တော့အလုတ်ကန်ခွင်လန်းအနေနဲ့ဆိုရင်လည်းလင်းလဲကြောင့်မလို့လုတ်ကန်ခွင်လန်းအများကြီးရလာတော့တကယ်အရန်သဘောကြတာအဲ့ကြောင့်မလို့ဆက်ပြီးတော့လည်းလက်တွဲပါမမလည်းသုံးနှစ်မှသည်နောက်တဲ့နှစ်တည်းအများကြီးထပ်ပြီးတော့မှအောင်မြင်ပါစေ product တွေလည်းထပ်ပြီးထုတ်နိုင်ပါစေလို့လည်းမြတ်တော်တကယ်ဆုတောင်းပေးတယ်အခုစားရ2နိုင်လောက်ရှိရမယ်နော်ပစ္စည်းကိုစောင်းမပြောရသေးဘူး22မျိုးရှိတယ်22မျိုးအဲ့ဒါကို
တယောက်ကနေပြီးတော့သုံးနေကြပစ္စည်းကိုပြောလိုက်ဟုတ်တယ်အဲ့ဒါလေးကဒီလိုဒီလိုဆိုပြီးပြပြလိုက်နောက်တစ်ယောက်ကသုံးနေကြပစ္စည်းလေးပြောလိုက်ဒီလိုဒီလိုဆိုပြီးပြပြလိုက်နဲ့ပစ္စည်းကိုအဆုံးမခင်းပြရသေးဘူးအဲ့လိုမျိုးဖြစ်နေတာငင်းကြံပို့ပေးလားမားတဲ့ပို့ပေးတယ်တနိုင်ငံလုံးမဟုတ်နိုင်ငံနေမဟုတ်ဘူး overseas ကိုပါပို့ပေးတယ်ကိုယ်နိုင်ငံသွင်းနေမဟုတ်ဘူး overseas ကိုပါပို့ပေးပါတယ်ရှင်အဲ့တော့ချက်ပေါက်လေးသာသွားပေးပါ page ကိုမှားမှာဆိုလို့ဒီမှာပါဒီမှာဆိုလို့ရှိရင်လည်းဒီမှာပင်ရင်းနဲ့မောက်ပါတယ်ပြီးတော့ကြတော့ဒီမှာသူ့ကို follower ဆိုလို့ရှိရင်လည်း300ကျော်follower 300ကျော်ရှိပါတယ်เนาะအမအဲ့ဒီတည်းမှာဝင်ပြီးတော့လေဒီဗီဒီယိုဆွဲနေရလေးကိုနှိပ်ကြည့်လိုက်နှိပ်ပြီးတော့အမဒါဝရှောက်မှာလေတင်ထားသမျှဗီဒီယိုလေးတွေအကုန်လိုက်လေ့လာကြည့်လိုက်တကယ်စိတ်တိုင်းကြွသွားစေရမယ်ဈေးတူ10ဘွဲနေစပြီးတော့မှယူလိုက်တယ်ဆိုလို့ရှိရင်ကိုယ်ဇက်လေဖြစ်သွားပြီကိုယ်ဇက်လေဆိုရင်ကိုသုံးမဲ့သုံးနောက်ဆုံးကိုပြန်မရအောင်ဆိုရင်တော့မှပဲကိုယ်ဇက်လေဈေးနဲ့ယူထားလိုက်တဲ့အတွက်ကြောင့်ပျက်ပျော်ကြီးသုံးရတယ်ငကိုရဲ့ဈေးကတန်ပြီးသားတန်တန်လေးမဟုတ်တော့တန်တန်ကြီးနဲ့ရအောင်ပေးတာเนาะအဲအကြောင်းမလို့အပိပအောင်ပြောချင်ပါတယ်အဲ့တော့အစားတော့လူရန်သားမရွေ့သုံးနိုင်အောင်ဆိုပြီးကိုကအခြေခံလူရန်သားတွေသုံးနိုင်ထုတ်တာအခုကြာတော့ပေါ့နော်တကယ် high boss တွေပေါ့နော်တထေးတွေအားစားတကယ်မှားတယ်ကျမရဲ့ဖုန်းနံပါတ်ကိုတို့ကသိတယ်တော့6999ဖုန်းလာတယ်ဖေဖို့ပေးရမှာတော့မင်းရွှေတောင်ကြားလန့်အဲကိုတွေကြတော့သိတာကွာနေရဲ့အယူဆတော့ရွှေတောင်လန့်တော့တထေးတွေပေါ့အဲအဲ့ဒါဆိုငါ product ကလေးတို့သုံးကြတယ်ပေါ့ကိုစိတ်ထဲမှာပျော်တာပေါ့နော်အဲအဲ့လိုမျိုးလေးရှိတာပေါ့ဟုတ်တကယ်လည်းပစ္စည်းကလည်းကောင်းလို့ပါတကယ်ဘာလို့ဆိုတော့တချို့ကြတော့တဘာဝဆိုတိုင်းလေလေတဘာဝဆိုပြီးရှိသမျှအသီးနဲ့နေကုန်လုံးကိုထည့်ပြီးထူထောင်ပြီးတော့တဘာဝလည်းမဟုတ်ဘူးနော်တချို့ကွာတမယာသီးသည်တမယာသီးသည်မြို့တို့ဟိုဒီထားပါတချို့ဆိုဒီလက်သေးတွေပါလေဆိုရင်ဟိုတိုက်ပေးရတယ်ပြီးမြက်ဒီခေါင်းတွေပါလေဆိုလို့ရှိရင်ဟိုတောက်ထားရလို့ဆိုရင်တမယာသီးပုတ်ပေးရလို့ပြောဒါပေမဲ့အဲ့တမယာသီးပုတ်ပြီးတောက်လျှောက်အမြဲတမ်းသာလုပ်နေဒီဥယျာဉ်ပြားစားကုန်မှာပေါ့အဆင်နဲ့ပေါ့အဲ့တော့တဘာဝလည်းဖြစ်ရမယ်ဒါပေမဲ့သူ့ရဲ့လိုအပ်တဲ့ပြုပြင်မှုလေးတွေရောစက်မှုလေးတွေနဲ့ကိုဟိုဘယ်လိုပြောမလဲ side effect ကင်းကင်းနဲ့ထုတ်ထားတဲ့ product လည်းဖြစ်ရမယ်အဲ့လိုမျိုးမှရေရှည်ကြတော့ပို့ပြီးတော့ကောင်းတာပေါ့နော်တို့ဆရာမမူရောတဲ့ညီမမြတ်သူတို့ဆိုပြီးမှလူကြည့်ပြီးတော့နားထောင်အောင်လို့ကြိုက်တယ်တဲ့တန်တာလေးဟုတ်ကျေးဇူးများရေးဒီမှာ300နဲ့တက်ပါတယ်တချို့ဆိုရင်ဘူးကြီးလောက်ခိုင်းတယ်မမမအာလူရှင်စီစက်ပြာလေးသုံးပါတဲ့ဒီမှာအဝက်ချမရွတ်အတွက်ဆိုရင်ဟုတ်တယ်နော်ချစ်တယ်ဆိုတာကပုံမြင်လို့ထားပါတယ်လင်းလက်ရဲ့မပိုင်မပိုင်ရှင်မမူတယ်ဟုတ်ကဲ့ပါတကယ်ပေါင်းစီနဲ့တဲ့မကြီးအော်သဖင်တအားကျွတ်လို့တဲ့သဖင်တအားကျွတ်တယ်ဆိုကျွန်မပြောမယ်နီလာလေးတစ်ခုပြောမယ်ပေါ့နော်သဖင်ကျွတ်တယ်ဆိုတာခန္ဓာကိုယ်ထဲမှာအပူတွေအရမ်းများလာရင်ကျွတ်တတ်တယ်နောက်တစ်ခုစဖက်တွေပေါ့နော်စိတ်ဖိစီးမှုတွေအရမ်းများလာတယ်ညအဲ့အိတ်မပြောဘူးဆိုရင်လည်းကျွတ်တတ်တယ်နောက်တစ်ခုကျွန်မတို့အင်္ဂလိပ်ဆေးမြန်မာဆေးဆေးတွေတောက်နေတယ်ကျွတ်တတ်တယ်ကိုယ့်ရဲ့သဖင်ကဘာလို့ကျွတ်တာလဲဆိုတော့ကိုယ်ကိုယ်တိုင်အသိဆုံးငါအဆက်တွေစားမိသလားဆေးတွေတောက်နေရသလားဒါမှမဟုတ်ဒီ worries တွေအရမ်းများနေသလားပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့ဒါဆိုရင်ကျွန်မပြောမယ်နော်အပူကြောင့်ကျွတ်တာမှန်တယ်မြလုံးဝရက်စေရမယ်သဖင်ကျွတ်နေတဲ့လူတွေတကယ်သဖင်မှာဆုလက်ကတကယ်သဖင်ကျွတ်တတ်တာရဲ့ကျွတ်တယ်မှာတယ်ဆုလက်အကောင်လေးကျေးဇူးတင်ပါတယ်နော်အဲ့တော့ခြေပွားလေးကိုစားပုတ်ပေးမယ်ကျွန်မဒီမကြီးသီးစကရက်ဝယ်မှမဟုတ်ဘူးကျွန်မကနီလန်းကျမရေးကောင်းအောင်နီလန်းနေပေးနေတယ်ဖြစ်တယ်အိမ်မှာရှိတဲ့အိမ်သုံးစားကိုယူလိုက်သဖင်နဲ့ဆင်မှာသဖင်နဲ့ဆေးရှိလားတဲ့သဖင်နဲ့ဆေးဆိုဒီလိုစိတ်မဲ့ရွနဲ့တာပုံမှန်တုံးမယ်စိတ်မဲ့ရွကသူတို့ပုံမှန်ကလေဟိုဗာလေသဘင်အဲ့လိုဖြူတဲ့သူတွေတော်မှလေစိတ်နဲ့ရွအစီထဲရတာဖြူတာဆိုရင်အဲ့ဒါလေးကပြန်မဲစေနောက်တစ်ခုပေါ့အရန်ဖြူတဲ့လူကျွန်တော်ကဘယ်လိုပြောမလဲအသက်80ကြီးလေပြန်မဲပါတယ်ပြောတာမဟုတ်ဘူးနော်အဲ့လိုပြောတာမဟုတ်ဘူးဒါပေမဲ့ဥမာအရင်တစ်လတစ်ခါဆေးဆိုးနေရတဲ့လူကဒီလင်းလက်ပေါင်းစီကိုသုံးမယ်ဆိုရင်နှစ်လမှတစ်ခါပဲဆေးဆိုးရတယ်အချိန်ကြီးအတွက်ကျော့သွားတယ်အဲ့အဲ့ဒါလေးကိုပြောချင်တာပေါ့နော်အဲ့ဒါလေးကိုပြောချင်ပါတယ်နော်မကြီးကောင်းလျှော့ရေး၅ဘူးပေါင်းစီ၅ဘူးယူမယ်ဟုတ်ကဲ့ပါတချို့ကချက်ပေါက်ကိုလာလို့မရလို့လည်းမသူချက်ပေါက်ကိုလာပြီးပြောနေကြဟုတ်လားဥမာစာမပြန်လို့လေစာမပြန်လို့ဆိုခဏလေးစောင့်ပေးပါနော်စာကြတော့မသူဒီ live ထဲမှာတစ်ချိန်ထဲမှာပြီးတော့တောက်လျှောက်အမျိုးတော်လည်းပြောတဲ့ခါကျတော့အမြန်သွားမှားကြတာပေါ့မှားတော့ခါကျတော့အကုန်စုပြုံပြီးမှားတဲ့ခါကျတော့တချို့ဆိုစာရီကမမီဘူးဖြစ်တာပေါ့နော်အဲအကြောင်းမလို့ခဏလေးစောင့်ပေးပါအမရေ product ကိုရှင်းပြအောင်မလားတဲ့ product ကိုရှင်းပြနေတယ်အားလုံးနားလားဟုတ်တယ်ဘာလဲဒီလိုလုပ်လိုက်မယ်ဒီလိုလုပ်လိုက်မယ် product တွေအကုန်တန်းစီပြီးတော့ဘယ်ဟာဘယ်ဟာဆိုပြီးပြောပြမယ်မှာအဲ့လိုပဲပြောပြတော့မှာဟိုစိတ်တို့တွေ product ကရှင်းပြအောင်မလားဖြစ်နေနော်แกดีมาပါရှင် brother တွေကဟုတ်အဝလေးသပင်းပေါင်းစီရတော့အသက်နိုင်ဆုံးသုံးပေးမတည့်ဘူးဆိုတဲ့လူမရှိဘူးပေါင်းစီရကြတော့เนาะလုံးဝပေါင်းစီလေးသုံးပေးပါခေါင်းဆွဲရတော့ကိုကြိုက်တာသုံးလို့ရတယ်သပင်းအရင်ကျွတ်နေတာဆိုလို့ရှင်တော့ခြေဖွားလေးကိုစားပုတ်ပြီးတော့မှရေချိုးပေးနောက်တစ်ခုရှားတောင်းယူတို့မချီယူလေးကိုစားပေးဝင်းကအပူပုတ်တွေအရင်ကြံနေတယ်ဆိုလို့ရှင်လည်းပဲဒါမကောင်းဘူးပေါ့เนาะဝင်းကြံနေရင်မကောင်းဘူးเนาะအဲ့လိုမျိုးလေးရှိတယ်အဲ့ဒါဆိုကျမကအကုန်လုံးမိတ်ဆက်ပေးမယ်6500တန်းနဲ့9000အမ9500တန်းနဲ့6500တန်းနဲ့ပြန်မိတ်ဆက်ပေးမယ်ပေါ့နော်သဘင်အတွက်ဆိုလို့ရှိရင်တို့ပေါင်းစီမှုတွေဒီမှာသဘင်အတွက်ဆိုရင်ဒီမှာတခါလေးမိတ်ဆက်ပေးဝင်မှာစာမကျက်ရှင်းမပြိုင်စာမကျက်တော့တခါကျက်စင်းတော့မယ်ဆိုလို့နော်ဒါလေးကခေါင်းမချုပ်ခင်လင်းရတဲ့ပေါင်းစီလေးပါဒီရှင်းလေးကိုထုတ်ပြမယ်ပေါင်းစီလေးပါဒါလေးကတော့တယော်လေးပါနော်ဒါလေးကတော့မကြီးလေးပါဒါလေးကတော့ဟဲကုတ်လို့ပါမတ်လေးကြော်သွားတယ်နော်မတက်လို့ပါ
သဘင်တက်ပုံရိုက်ကြခြင်းတဲ့လင်းလက်သုံးပြီးတော့လင်းလက်သုံးပြီးအုံထူမဲနဲ့သဘင်တင်မာတီအောင်ရောက်နေပြီအဲ basic တွေရတယ်နှင်းယူအကောင့်တွေရိုက်ပို့ပေးပါအောင်เนาะကျမတို့အဲ့လိုမျိုး real review တွေကိုလိုချင်တာမို့လို့ပါเนาะအဲ့တော့ကိုကြီးပါသဘင်တကယ်ပြန်ပေါက်တဲ့ပုံလေးတွေရိုက်ပို့ပေးပါအောင်ချစ်တယ်เนาะမမနောက်ဆိုလေးပေးပါမယ်နောက်ဆိုလို့ရှိရင်အဲ့ review လုပ်တဲ့တွေတော့ကတေးစားစီစဉ်ပေးမှရအောင်ဟုတ်တယ် review လေးတွေပြည့်တဲ့လူတွေအတွက်เนาะလက်ဆောင်လေးတွေစီစဉ်ထားပါမယ်အဲ့တော့တကယ်သဘင်ပြန်ပေါက်တဲ့ဟာလေးတွေကိုရိုက်ပြီးတော့မှပြန်ပို့ပေးပါမမမှုရဲ့ PCP ကိုပို့ပေးပါမမမှုလက်ဆောင်လေးတွေစီစဉ်ထားမယ်ဘာလို့လဲအရန်ချစ်တယ်လေကိုယ့်ရဲ့တကယ်သုံးဆွဲသူရဲ့သုံးဆွဲသူတွေကိုချစ်တယ်မမမှုကเนาะအဲ့တော့သဘင်အတွက်ဆိုရင်ဒီမှာ၄မျိုးရှိတယ်ပေါ့เนาะအဲ့ဒါပြီးတော့မျက်နှာတစ္ဆက်ပြားတော့လက်ကပဲကင်ပြလိုက်တော့မယ်မျက်နှာတစ္ဆက်ပြားကဒီမှာ6မျိုးရှိတယ်เนาะအခုဘယ်ကနေ live နေတာလဲအခု live နေတာကငုံမောမမောက်ကနမောက်ကနော်မျက်စိတွေလဲကုန်ပြီဖြစ်တယ်မမျက်သူကနမောက်ရောက်နေတာလားဖေးနေတာမဟုတ်ဘူးနော်မမောက်ကရန်ကုန်ရောက်နေတာပါရှင်ဒါမျက်နှာတစ္ဆက်ပြအခဲကတော့6မျိုးရှိတယ်ကိုယ့်ရဲ့အသားရည်ကို live ပြီးတော့မှကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ဒီ6မျိုးကြိုက်တာယူ9500ဒီမှာ secret က3မျိုးရှိလိမ့်မယ် secret 3မျိုးကဒီမှာမကြီးသေးရှိမယ်အဲ coffee ရှိမယ် common tea ရှိမယ်၃မျိုးရှိတယ်အဲ့ဒီ secret ၃မျိုးကလည်းပဲ9000နဲ့900ပဲတရားယူယူနော်တရားယူအဲ့ဒီမှာမကြီးသေးရေချိုးလေးကြံနေခဲ့ပြီမကြီးသေးရေချိုးဆက်ပြားလေးကလည်း9000နဲ့900ပဲရှိနော်9500ဆိုအဲ့ဒီ9500တန်းလေးကဒီမှာဘယ်နှမျိုးရှိလဲဆိုလို့ရှိရင်14မျိုးရှိတယ်9500တန်း14မျိုးရှိတယ်ကြိုက်တာယူနော် product ကအစုံရှိပါတယ်အဲ့တော့ဒီထဲမှာမရှင်းသေးဘူးဆိုတော့နော်ပေါင်းစီကလည်းဘူးပုံပြောင်းသွားတယ်တဲ့ဟုတ်တယ်ပေါင်းစီကဒါလေးကပိုးပြီး standard height လားလို့ဒါလေးထည့်ပေးထားတာပေါ့နော်ဒါပေမဲ့စောင်းနှင်းမှာတိတ်အဆင်မပြေသေးဘူးသူကစောင်းနှင်းဆိုတော့ခဲတာပေါ့ခဲတဲ့အုံးစီစစ်စစ်နဲ့လောက်တာဖြစ်တဲ့အတွက်စောင်းနှင်းဆိုရင်ခဲလိမ့်မယ်အဲ့ဒါဆိုရင်ဖန်ခွက်ကလေးတွေကိုရေနွေးလေးထည့်ပြီးတော့ဘူးလေးစိမ့်လိုက်ရင်ရပြီဒါမှမဟုတ်နေပူလေးပြစ်ထားလိုက်လည်းရတယ်နော်အဲဟုတ်ကဲ့ပါမုံလာဦးနေရတော့ဝက်ချန်နှမလေးအတွက်တဲ့လားရှင်တယ်ဝက်ချန်ဆိုရင်တော့ကျွန်မအာလူးလေးကိုညွှန်းကြပါတယ်ညအောင်ပြာမကြီးဆက်ပြားလေးသုံးပါပေါ့နော်ဒါတွေ product ပါဒီမှာ product ဟာလေးအိမ်မှာ print ထုတ်ပေးထားဘာလို့လဲဆိုတော့ product က21မျိုးဆိုတော့တည်တည်ချာလေးလည်းပြောချင်လို့ဆိုပြီးတော့ဒီမှာထုတ်ပေးထားတာဒါလေးဒီ6မျိုးကတော့ဒါ6500ဒီထဲမှာမကြီးကိုလည်းမပါဘူးမကြီးကိုမပါဘူးเนาะဒီဟာလေးအဲ့တော့ဒီ9မျိုး6500ဒီဟာလေးကကြတော့ဒါ9500အဲ့ဒါလေးကတော့လေပင်ထောက်ပေးထား page မှာရှိတယ်ပင်ထောက်ပေးထား page မှာရှိတယ်လာမေးလေသိကျင်နေဆိုရင်လာမေးလေเนาะဖြည့်ပေးမယ်ပြီးရင်ဒီမှာ lotion တော့မှာเนาะ lotion လေးရှိရယ်ချစ်တယ်မူရဲ့တဲ့တန်တာကျေးဇူးတင်ပါတယ်အစီကြလက်ဖက်ချောက်သုံးဆွဲနေတာရမ်းကြိုက်ပါတယ်စီချိုတားကောင်းမှဖြူစင်အကောင့်လေးကျေးဇူးတင်ပါတယ်အစီကြလက်ဖက်ချောက်တယ်ကဲဗျူးတွေရမ်းလာပေးနေတယ်ကျေးဇူးတင်ပါတယ်ရှင်နေကျေးရွာလေးမှာပဲနေပြီးတော့တလောက်ဘူးရီတတောင်ရောင်းနိုင်နေပါတယ်ဝိုးအဲ့ဒါတလောက်နော်ဘူးရီတောင်းချီရောင်းတာတလောက်အဲအဲ့လိုတလာလိုက်တာအကြလိုက်တာမကြည်သီးယူလေးကတော့6500ဟုတ်မမမူရဲ့ညီမတို့ဆိုအကုန်သုံးတယ်စိုင်းနေမှာတောင်းတယ်ကိုတော့ဆုံးမယ်မထင်ဘူးလေသူစားမြန်အကောင့်လေးကျေးဇူးတင်ပါတယ်နော်အဲ့လိုမျိုးဟိုင်စီရင်ရလေမမရယ်မပြိုင်ခင်စမီးတို့နဲ့တွေ့သွားပြပါလားဩဟုတ်ကဲ့ပါညီမလေးတွေ့ပြီမယ်နော်မနဖန်မမမူအချင်းရတယ်တင်းတင်းတွေ့တဲ့ဝဲချင်းပါလေဘယ်လောက်ကြမလဲတင်းတင်းတွေ့ကတော့၄မျိုးသုံးရမယ်ဘာလို့လဲဆိုရင်မကြည်သီး subscribe ကလေးတုပ်ပြီး coffee ကမနေ့ကြီးတက်ပြီးညောင်ပြာမကြီးတက်ပြီးပြီးရင်ကရမတ်ကလေးလေးပြီးနော်လင်းလက်နဲ့လက်တွဲမှာရရပြည့်စုံတော့ပါတယ်ကဲအသက်20ကျော်လေးနဲ့ငွေရှာနိုင်နေတာကဲရန်ချဖို့ပါလေနော်အဲ့တော့ကျမတို့စားတဲ့ရတဲ့ရဆိုတက်ရှိချမ်းသာကဲချမ်းသာစီးရီးရပါရှိတယ်လေညီမလေးမသိရတက်ရှိချမ်းသာစီးရီးဆိုရှိတယ်တို့ဟုတ်နာမည်နာမည်နဲ့စီးရီးဆက်လိုက်နေလားစီးလိုက်လာတာတို့ကသိကြည့်နေကြဆိုတော့ပြောမယ်တက်ရှိချမ်းသာဟုတ်ကဲ့ဟုတ်ကဲ့တက်ရှိချမ်းသာစီးရီးလေးကဒီလိုလေးပါမယ်ညီမလေးလူတယောက်ကစိတ်ဆင်းရတာသဘင်ကျွတ်နေတဲ့ရန်စိတ်ဆင်းရတယ်အဲ့တော့မမမကဟာဒီပေါင်းစီလေးလုံးဝသဘင်မကျွတ်တဲ့ပေါင်းစီကိုထည့်ပေးထားတယ်ဟာဒီခေါင်းချော်လေးနဲ့အတွဲလိုက်လေးထည့်ပေးထားတယ်နော်ဒါတို့ရှိတဲ့တွဲရပြီနောက်တစ်ခုကကျတော့ဘာထည့်ပေးထားတော့ဆိုလို့ရှိရင်တက်ရှိချမ်းသာစီးရီးထဲမှာဟာဒီကမကြီးရေချိုးဆက်ပြလေးထည့်ပေးထားတယ်နောက်တစ်ခုကဒီမှာအဲစာခါလေးပေါ့ဗတ်စုံသုံးစာခါလေး6ရောက်ဆေးစိန်လုံးတွေရတယ်ကြက်ထုတ်ထုတ်လို့လည်းရတယ်မိတ်တလင်ပါတယ်ပြဒန်းကြီးစီတယ်အိမ်တိုင်းမှာဒန်းရနာတရဆိုတာဖြစ်တတ်တယ်စပိန်လဲတာစတဲ့ဖြစ်ပေါ့နော်အိမ်ခိုင်းမိတာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒါလေးကိုကြက်ထုတ်ထုတ်ပေးလို့ရတယ်နော်ဒါလေးကဗတ်စုံသုံးစာခါလေးဖြစ်တယ်ပြီးရင်ဒီမှာအစီကလက်ဖက်6ကလေးပေါ့ကျမ်းမာရင်လည်းတင့်တော်တဲ့ဟာတွေကြီးပဲတက်ရှိချမ်းသာစီးပြီးဆိုတာ10မျိုးထုတ်ပေးထားတယ်ပေါ့နော်ဒီမှာရှားသောလက်ပတ်ယူဓာတ်ခွဲထားတဲ့အဖြစ်တနိုင်ငံလုံးဘယ်မှမရှိဘူးမမမှုလို့လင်းလက်တစ်ခုလာရှိတယ်စိတ်ချလက်ချသုံးဆွဲဓာတ်ခွဲကအဖြစ်လေးနဲ့တော့ကရောင်းတာချင်းထည့်ပြီးရောင်းတာမဟုတ်ဘူးချင်းထည့်ပြီးရောင်းရင်ကျမ3နှစ်ကျော်အတွင်းမှာကျမမရက်တည်နိုင်ဘူးမှန်တော့တကားပြောတာလိန်စားဦးညာမစားဦးเนาะအဲအဲ့မှာဒီမှာမကြီးရိုလေးရှိတယ်ဒါလေးကကျမဒါကျမတက်ရှိတက်ရှိချမ်းသာစီးတက်ရှိချမ်းသာဒါဒီမှာကာရမတ်ကလေးရှိမယ်เนาะအဲဒါလေးတွေကဒါကျမရဲ့အတွက်ပတ်သက်တာလေးတွေဆိုဒီမှာ3 6နောက်တစ်ခုကပြာမကြီးဆက်ပြားလေးထည့်ပေးထားတယ်ညနာအတွက်ဆိုပြာမကြီးလေးပေါ့နော်တီချေရေးတဲ့ရန်ကုန်မှာသူတွေ့ချင်ပါတယ်တဲ့ဟုတ်ကဲ့ပါကျမမနက်ဖြန်စီစဉ်ပေးပါမယ်နော်လင်းလက်နဲ့လက်တွဲတာတလောက်ပဲရှိပါသေးတယ်ရောင်းရပါတယ်ဒါပဲကျမတို့အိမ်ဆောင်တဲ့အမျိုးသမီးကိုလက်တွဲခေါ်နေတာဖြစ်တယ်နော်တအိမ်လုံးနဲ့လင်းလက်သုံးပြီးတယ်မရှိမဖြစ်တယ်ကျေးဇူးတင်ပါတယ်ခင်ဦးအကောင့်လေးနော်ညီမလူမျိုးတွေအတွက်အလွန်ကိုအသုံးဝင်နေတော့ပျက်စီးပါရှင်အဲ့လိုပေါ့
လူမျိုးမင်းရဲ့ဘာသာမရှိသုံးတယ်ကျမပစ္စည်းอ่ะเนาะဟိုဘယ်လိုပြောမလဲဟိုဟိန္ဒူလေးတွေလာမလို့အရန်သူတို့တီးတယ်ကျမသူတို့ဖုန်းဆက်ပြီးပြောတာပါကိုရီးယားအဲ့လိုတိတ်မတီးဘူးကျမတို့ဆိုရင်ကြီးများတယ်တဲ့အပြင်အစားဆောင်မစားဘူးတဲ့ဒါပေမဲ့တဲ့ကျမလင်းလက်ကထုတ်တယ်မကြီးယူလို့ရှားတောင်းယူလို့ကျမစားတယ်အရန်ကြိုက်တယ်တဲ့ညီမလေးတဲ့ဒီ quality ကိုထိထားပေးပါတဲ့အဲ့ဒါဟိန္ဒူလေးတွေเนาะအဲ့လိုမျိုးလေးတွေအဲလူမျိုးမြန်မာလူမျိုးတွေမဟုတ်ဘူးကွာလူမျိုးမရွေးဘာသာမရွေးစားလို့ရတယ်ဘာလို့လဲကျမတို့ရှားတောင်းလက်ပတ်ယူတယ်မှာအဥမာတရိတ်ဆန်စီတုံးထားတာမဟုတ်ဘူးမမမလို့ကတော်သူဖြစ်တယ်အဲ့ဒီတော့ကို့အိမ်ကနှမ်းနော်အဲ့ဒီကနှမ်းမင်းနေမှာမဟုတ်ရိုက်ပြထားတာရှိပါသေးတယ်တော်တော်လေးလဲစော်ထားတယ်နော်နှမ်းမင်းနေပဲပင်နေတယ်ကိုယ့်အိမ်မှာရှိတဲ့နှမ်းစီကိုပဲသုံးပေးတာဖြစ်တယ်အဲ့ဒီအတွက်လုံးဝလူမျိုးမရွေးဘာသာမရွေးစားလို့ရတယ်နော်ပြိမာဝင်ကြည့်တာမတွေ့လို့ပါတဲ့ဟောဘယ်ဟာလေးလဲမတွေ့ဘူးအဲ့တော့လင်းလက်တဘာဝထုတ်ကုန်မျိုးဖြန့်ချီပင်းရင်နှမ်းမောက်ပင်းရင်နှမ်းမောက်လို့ပါတယ်ပေးချီသွားပေးပါမတွေ့ဘူးဆိုရင်4,386,590ဖုံးဆက်ပေးပါနော်ဒါတက်ရှိချမ်းသာစီးရီးလေးပါနော်တက်ရှိချမ်းသာစီးရီးလေးကတော့တက်စီးရီးလုံးယူရင်6,000ပါတစီရီလုံးယူရင်6,000လိုင်းပေါ်မှာရိုက်ရှာလိုက်ကွာတက်ရှိချမ်းသာလင်းလက်တက်ရှိချမ်းသာစီရီဘာကြောင့်တက်ရှိချမ်းသာပေးတာလို့ဆိုတော့ကျမပြောထားပေးတာလေနော်တော်လိုက်တာတဲ့ရောင်းနေရတဲ့သူတွေကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမင်းကြီးကကိုယ်တိုင်သုံးပြီးကြိုက်လို့လည်းပြန်ရောင်းတာပါတဲ့ကဲဒီလိုလေးကြီးပဲလင်းလက်နဲ့ပတ်သက်ပြီးလို့ရှိရင်ကဲမအေးကလေတက်ရှိချမ်းသာစီရီယူမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ချင်တဲ့တွေ့ကြပါတယ်ရန်ကုန်ရောက်နေတဲ့ဆိုတော့လေးတဲ့အချိန်လေးကြာရင်တွေ့ကြပါတယ်ဟုတ်ကဲ့ပါကျမမနက်ဖန်မပြန်လေးပါဘူးစီစဉ်ပေးပါမယ်ဆက်လက်ယူကြပါတယ်မမကဟုတ်ကဲ့ patient ချက်ပေါက်လေးသွားပြီးတော့မတို့ဟိုကလေ patient ချက်ပေါက်ကဒီမှာပါဒီဟာလေးကို screenshot လေးတစ်ချက်ရိုက်လိုက်အဲ့ဒါကလေဒီမှာပင်ရင်နှမောက်ဆိုပြီးတော့မှပါတယ်ပင်ရင်နှမောက်ဆိုပြီးတော့မှပါတယ်မြို့သူကပင်လေးလဲထောက်ပေးထားတယ်ပင်လေးလဲထောက်ပေးထားပါတယ်ရှင်ချက်ပေါက်လေးသွားပေးနော်နောက်ဆုံးအကယ်လို့မသိလို့မြို့သူရဲ့ page ချက်ပေါက်ရောက်လာရင်တော့မြို့သူ link လေးတွေပြန်ချပေးတယ်နော်ထိုင်းရောပို့ပေးလာတယ်ထိုင်းမှာလည်းအများကြီးပဲအများကြီးပဲလူကပဲလေးကတော့ဘယ်မှမရောက်သေးတာဟာနေရာတကမှာ link လက်ရှိတယ်အဲ့လိုဖြစ်နေနေရာတကမှာ link လက်ရှိတယ်နော်အဲ့လိုဖြစ်နေလူချင်းလို့ပါတယ်ဟုတ်ကဲ့ပါသွားပေးပါနော်ဒီနေ့ည12နာရီတိကျမှအကျုံးဝင်ပါတယ်မနက်ဖြန်မှဆိုတော့မရပါလှဲဖို့ပင်မှာဝယ်လို့ရမလဲအဲ့လိုမမေးနဲ့ဘယ်နောက်ဝယ်လဲမမလို့တိုင်းနိုင်ငံလုံးမပြောလိုက်အကုန်လုံးဖုန်းနံပါတ်ကလေးတာပေးလဲကူကိုတည်းနဲ့ guard ဆိုချိတ်ပေးလိုက်မှာအမလီမနက်ဖန်အောင်စောင့်တရားမလို့နော်လင်းလက်ရဲ့လိုရှင်းလေးရမျက်နှာလေးပါလိမ့်နေတာလည်းမျက်နှာလေးဝင်းလာပါတယ်တဲ့ဟေးမဝင်းမှာပေါ့ဟာဒီလိုရှင်းကကျမတို့ခင်မီဖော်မြူလာလေးနဲ့ဆက်ပေးထားတာဖြစ်တယ်နော်နိုင်ယာစင်နမိုက်တို့သိပါလိမ့်မယ်ဒါအစုံယူရင်းနဲ့ဘယ်လောက်ပါလဲမမအစုံတက်ရှိချမ်းသာစီးပြီးကကျမ6,000ပါတက်ရှိချမ်းသာစီးပြီး6,000ထောက်ထားတာ20နှစ်တမျိုးဟုတ်တယ်20နှစ်တမျိုးရှိတာကြိုက်တာယူပေါ့စီမီမေးလေအဲ့ဒါပိတ်စီမီမှာဖြည့်ပေးမယ်တကယ်မမျက်သူလေးကိုအားနာလို့ပေါ့နော်ဒီလေလေးကျမကြီးမကောင်းဘူးလေနဲ့ကောင်းမှုလေးဒါပေမဲ့ဒါပေမဲ့အခုကြည့်ရအောင်ဘုမတက်ကြွအောင်ဘုမတက်ကြတာစားခါလေးစုလိုက်တာဆောဆောလုံးကမလာခင်တည်းကလဲနေတာမျိုးသူဖျားအောင်ခုတိမရှိဘူးပါလေမရှိဘူးကဒီမှာစားခါလေးကိုဒီလိုလေးစူပေးအော်မချူချူမလေးတက်ရှိချမ်းသာစီရီယူမယ်ဟုတ်ကဲ့ဟုတ်ကဲ့အိမ်တိုင်းမှာဒီစီရီတခုတော့ရှိတဲ့လေဘာလို့လဲဒါကကျမကျမ်းမာရီနဲ့ပတ်သက်တာမဟုတ်လို့ကျမတက်ရှိချမ်းသာစီရီလို့လုပ်ပေးထားတာစိတ်ချမ်းလိုက်တာရမယ်ကျမ်းမာရီလည်းကောင်းရမယ်ရွှေလေးငွေလေးဘလောက်ပဲရှိရှိနော်မကျမ်းမာရီလည်းကောင်းရမယ်နော်အဲ့ဒါကြောင့်ကျမ်းမာရီကိုဂယုဆိုင်ပေးတဲ့မှာတယ်အဲအသေးစိတ်လေးတွေကြတော့လေနောက်ရက်လေးကြတော့မှဟိုဘယ်လိုပြောမလဲကိုတေးတေးချာချာပေါ့နော်မင်းမျက်မိဝဲခြင်းနဲ့ဆိုရင်လည်းရတယ်အခုမြန်သူတို့ကဒီနေ့မှကြတော့ငါးဘူးယူရတဲ့ deliver free ရယ်ပြီးရင်ငွေသားက2သိန်းဒါမှမဟုတ်3သိန်းပေါ့အဲ့ဒီဟာကပြန်ပြီးတော့လက်ဆောင်ပေးမှာ10ဘူးယူပြီဆိုရင်ကြတော့တော့ကိုယ်စားလှယ်ပေါ့နော်ကိုယ်စားလှယ်ဆိုရင်တော့အသွားပြန်ဒီရန်ကုန်နေပေါ့ရန်ကုန်နေချောင်းသာချောင်းသာနေရန်ကုန်အသွားပြန်ရောနှစ်ညဤ3ရက်ခီတဲဘူးခိုးဘူးဟိုတယ်ဈေးကစားအကုန်လုံးအပီစီကိုဒါကန်ဆယ်မဲပေါ့တညကိုတသိန်းခွဲတာထားမှာနော်မမမူမှန်လာပြောတာကိုကတော်သူဖြစ်တဲ့အတွက်အဲ့ဒီဟိုတယ်ကနေပေးရမှာနှစ်မျိုးတယ်အခုရန်ကုန်လာတော့မမမူက9000တန်လို့6000တန်လို့အဲ့လောက်ပဲသုံးတာဒါပေမဲ့ကိုယ့်ရဲ့ကိုယ်စားလှယ်တွေကိုကြတော့တသိန်းခွဲအော်အပရခံရလေအိမ်မှာတုံးကြည့်ခြင်းလို့ဆယ်ခုယူပါမယ်ဟုတ်ကဲ့ရပါတယ်ပေးချက်ချက်ပေါက်လာပြီနော်လာမင်းဆွေကိုယ်စားလှယ်ယူခြင်းဟုတ်ချက်ပေါက်လာပြီပါမင်းကကိုယ်စားလှယ်ယူရလို့ရမ်းတယ်ကျင်းစုလာရလေတက်ရှိကျမ်းမှာတက်ဆက်ယူမယ်ဟုတ်ကဲ့ဟုတ်ကဲ့ပါတို့တို့ကဒါတွေကမမမူမိတ်ဆက်ပြီးသားတွေဖြစ်တယ်ပေါ့နော်ဒီနေ့ကဒါမတ်သူရဲ့ fan လေးတွေကိုသိသိကျန်လို့ဆိုပြီးမမမူကတမင်တိုက်ပေးပြီလားဟုတ်ကဲ့လေဝမ်းတော့ဝမ်းသာတယ်ဘာလို့လဲဆိုတော့ဟိုတချို့ကြတော့သူ့ရဲ့ဒီဟိုတုံဆွဲနေကြကက်ဆက်မှာနဲ့သူကိုရင်းနေရရှိပြီးသားဟုတ်မြတ်သူဖန်ထဲမှာကြတော့တချို့မသိတာတွေဟုတ်တယ်ပစ္စည်းကတချို့နာမည်ဘယ်လောက်ကြီးကြီးကိုမသိနေတာမျိုးရှိတတ်တယ်အဲ့လိုဆိုတော့ခါကြောင့်မမကပစ္စည်းပို့ပေးလိုက်တော့ကိုကလည်းစိတ်တိုင်းကြပြီးတော့ကိုနဲ့အတူတူမမကိုယ်တိုင်ပေါ့တော့လာပြီးတော့လွှင့်မယ်ဆိုအောင်အရန်ပြော်သွားမြတ်သူပြောရင်တော့မှပဲဆော့ဆော့လို့ဘူသူတာတွေပါချမပါမှာမမတို့ကြတော့ပို့ပြီးတော့တိတဲ့ခါကြောင့်ပြောပြတဲ့ခါကြတော့ကိုချစ်လို့အားပေးနေကြကိုရဲ့ဘယ်လိုပြောမလဲဖန်ဖန်လေးတွေပါသူတို့ fan တွေပါကျမကြီးကောင်းပါအကုန်လုံးဒီကကျမတို့ကကြတော့လေကုသိုလ်လေးရဝင်နေပါဟုတ်ကဲ့မတ်ကညဘလိန်အိရလားမှန်တယ်ညီမလေးတို့ညအိရဝင်ချိန်လေးကိုအရေးကြဲကြဲလေးလိန်အိလိုက်ပါနောက်ရေချိုးပြီးတခါလိန်လို့ရတယ်ညအိရဝင်ချိန်လိန်လို့ရတယ်နော်
ကိုရန်တော့မကြိုက်လို့တဲ့တဘာဝစစ်စစ်မှုကိုသလဲယူထားတယ်တဲ့ဟုတ်ကဲ့ပါတရှိကျမမကျမဟုတ်ကဲ့ရပါရဲ့ရှင်မတ်မေးထားသူကွန်မန့်နိုင်မတ်ဒီမှာဝင်ဖြေထားပါတယ်မီချော်လေးကျေးဇူးတင်ပါတယ်ကျေးဇူးပါအကူညီပေးရတရှိကျမမကျမတဲ့ဟုတ်ကဲ့ပါတဆင်းဆိုမြေသူတို့က6000ပါနော်ကိုပါကိုမန့်ဖက်ပြီးပြန်ပေးဆိုရင်ကြတော့မမီတော့ဘူးပြောလို့မနိုင်တော့အဲ့လိုမျိုးဖြစ်တော့ဝိုင်းမျိုးကူညီပေးရတဲ့ကျေးဇူးတင်ပါတယ်ဒါဆိုမမမမတို့ light လေးပိတ်လိုက်တော့မယ်နော်အချင်းတို့ကလက်စီကဘယ်လိုစီတော့မှန်အောင်မသိဘူးဟုတ်တယ်ဟိုဒါဒီက product လေး27မျိုးလေးတော့တေချာလေးပြောပေးလိုက်အောင်မယ် product လေးကအခုဒီကဆိုလို့ရှိရင်မြို့သူတို့ဒါ hair care နဲ့ပတ်သက်တာပေါ့နော်ဒါပေါင်းစီရှိမယ်ပြီးခေါင်းလျှော်ရည်ဆိုရင်2မျိုးရှိတယ်ခေါင်းလျှော်ရည်ကကြတော့ဒီလို2မျိုးရှိတယ်ဒါကကြတော့တေယောကမွန်ဥစားတေယောနဲ့ပေါ့နော်မုံလာဥနီလည်းပါတယ်ကမွန်ဒီလည်းပါတယ်ရှောက်ဆောင်လည်းပါတယ်ဒါကကြတော့မကြီးပေါ့အဲမကြီးနဲ့ပါတယ်ပြီးသွားလို့ရှိရင် hair coat ပေါ့နော် hair coat ဒါကကြတော့ခေါင်းလျှော်ပြီးသွားပြီဆိုရင်မြို့သူတို့ဟို hair serum တွေသုံးတယ်လို့ hair coat ပေါ့နော်အဲ့ဒါလေးကကြတော့ဒါသပင်နဲ့ပတ်သက်တဲ့ဟာလေးပြီးသွားလို့ရှိရင်ခန္ဓာကိုယ်အသားရည်နဲ့ပတ်သက်တယ်ဆိုရင်မြို့သူတို့ secret သုံးရတယ်အဲ့ဒါလေးမန်းဖက်ပြီးလိုက်ပေါ့နန္ဒာဝင်းအောင်300နာရီကျော်ပြီအားလုံးအဆင်ပြေပြီသုံးတာကောင်းပါလေတဲ့ကျေးဇူးများအတင်ပါတယ်ကောင်းတဲ့ product တကူဘယ်သူမှမျက်ရှိပြီးတော့မသုံးဘူးတက်ရှိကျမ်းမာလေးမှာကျမာတယ်ဟုတ်ကဲ့ရပါတယ်မဖြူသစ္စာကြီးပြီးပြီးတော့သွားလိုက်ပါပြီးသွားလို့ရှိရင်ကျတော့ဒါစောစောကဒါသပင်ပိုင်းနဲ့ပတ်သက်တာဟဲ့ကဲပြီးသွားပြီပေါ့နော်ပြီးခန္ဓာကိုယ်သားရည်နဲ့ပတ်သက်တာဆိုရင်ဒီမှာရှိတယ်အဲဒါလေးဆိုလို့ရှိရင် secret ပေါ့နော် secret ကကျတော့ဒါဆိုရင်ဒါ coffee secret ရှိမယ်ပြီးတော့ရှင်ကမွန်တီ secret ရှိမယ်ပြီးတော့ကြတော့မကြီးတီ secret ရှိမယ် secret က3မျိုးရှိမယ်ဒါဆိုရင် secret က3မျိုးရှိမယ်ဈေးနှုန်းလေးတွေကစောစောဟဲ့ခဲ့ရလဲအကုန် 9500 ဒါဆိုလို့ရှင်လဲအကုန် 9500 ပဲ3မျိုးစလုံးပေါ့နော် 9500 ပြီး body buy နဲ့ပတ်သက်တာဆိုရင်ကလိုရှင်းပေါ့မင်းတို့ secret လုတ်ပြီးသွားလို့ရှင်ဘူးဒီကလိုရှင်းလင်းကိုလင်းရတယ်ဘာလို့ဆို secret လုတ်လိုက်တယ်ဆိုရင်ချွေးဘက်ကဖွင့်မလိုက်တာမင်းတို့ဒီခန္ဓာကိုယ်တွေရဲ့ချွေးဘက်ကိုဖွင့်မလိုက်တာဖွင့်မလိုက်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာပြန်ပြီးတော့မှအသားရည်ကိုဆိုတဲ့နဲ့ပြန်ထိမ့်ပေးရတယ်။ဆဲလေးကိုကွာကြစီတာဆက်ကွာ။အဲ့တော့ဒီဟာပြီးသွားလို့ရှင်ဒါက6500ပဲ။ဒါတော့6500။ तू ကကြောက် aloe vera lotion ပေါ့နော်။ aloe vera lotion လေးမင်းတို့တခုလေးပဲသဘာဝဖြစ်စီဖြစ်တယ်။လူတော်တော်များများနဲ့တော့ကိုက်နေတယ်။ဒါပေမဲ့ aloe vera နဲ့တချို့မတည့်တဲ့သူရှိတယ်။ရှားဆောင်လက်ပတ်နဲ့မတည့်သူရှိတယ်။တချို့ကလေရှားဆောင်လက်ပတ်ကိုကွာဟိုဘယ်လိုပြောမလဲစားလို့မရဘူး၊လိမ်လို့မရဘူးဆိုတဲ့လူမျိုးတွေရှိတယ်။အဲ့လိုလူမျိုးတွေဆိုရင်တော့မင်းတို့ကမညုံပေါ့။ဒါအကုန်လုံးတော့သုံးလို့ရရဆိုပေမဲ့သူ့ရဲ့ပါဝင်ပစ္စည်းနဲ့ကိုမတည့်ဘူးဆိုလို့ရှိရင်တော့ပါဝင်ပစ္စည်းလေးတွေတေချာမေးပြီးတော့မှသုံးမှာလို့ပြောချင်တယ်ဒါလေးက6000လောက်ပဲ။ကမမရောတဲ့ဖောင်ဖောင်ရောမလည်းမဖက်ပေးသွားဘူးလေ။ကဲဒီကိုရင်ထက်လိုက်ပါပြီရှင်။ထက်လိုက်ပါပြီရှင်။ကဲပြောလို့ရှိရင်ပြောလို့ရှိရင်ကြတော့နှက်ခမ်းပေါ့နော်ဒါခန္ဓာကိုယ်ပိုင်းနဲ့ဆိုင်တာဆိုရင်ဒါဆိုရင်နှက်ခမ်းမှာမင်းတို့ဒီဟာဒီမှာလစ်ဘန်လေးပေါ့မင်းတို့လစ်ဘန်ဒီနှက်ခမ်းသားကိုပြန်ပြီးတော့မှပြုပြင်ပေးတဲ့ဟာလေးပေါ့နော်အစီလေးအဲ့ဒါလေးဆိုရင်ဒါလေးလည်း6500နှက်ခမ်းမကွဲဘူးသူကနှက်ခမ်းကွဲတယ်မင်းတို့ငင်ရဆိုကြီးပစက်ဖြစ်တယ်လို့ပြောလာဒီလိုဒီလိုပေးနာတယ်လေအပူရမ်းများရင်စောင်းနှင်းဆိုရင်နှက်ခမ်းนี่အစီတခုကလေတစ်ချိန်လုံးဝေနောက်အောင်ထားပြီးတော့စိုးရတယ်မင်းတို့ဆိုရင်ပြီးတော့ဒီမှာအရန်ကြီးဟိုလိုကြီးလေဘယ်လိုပြောမလဲအစီတွေရှွဲနေရလဲမဟုတ်ဘူးနေလို့ကောင်းတယ်နေလို့လည်းကောင်းတယ်ပြီးတော့ကျတော့ဒါလေးဆိုရင်300လည်းလွယ်တယ်တနည်းဆိုလို့ရှိရင်တနည်းလုံးသုံးပါရောဒီမှာ6500အဲ့တော့ဒီလစ်ဘန်လေးလည်းရှိမယ်အဲ့တော့ဒါလေးကကြတော့ body care ပေါ့နော် body care ပြောလို့ရှိရင်ဒီမှာလစ်ဘန်လေးရှိရယ်ပြီးရင်ဒါကြောင့်ရေချိုးဆက်ပြာရေချိုးဆက်ပြာမှာဒါမကြီးရေချိုးဆက်ပြာလေးပေါ့နော်အပူအပုတ်กินတဲ့မကြီးရေချိုးဆက်ပြာသူလည်း9500မင်းတို့ကိုယ်တိုင်သုံးနေတာလေးပဲဒီဟာလေးပြီးရောလို့ရှိရင်ကြတော့မျက်နှာတစ်ပေါ့မျက်နှာတစ်တဲ့ခါဆိုရင်မျက်နှာတစ်မှာတော့6မျိုးရှိရယ်မင်းတို့ပြားနဲ့ပြားမကြီးဒါဆိုရင်ပြားမကြီးရှိတယ်တဘာဝမုံလာဥနဲ့ထုတ်မုံလာဥညီနဲ့ပေါ့နော်ဟိုပြားနဲ့ထုတ်ထားတာရှိတယ်ပြီးရင်ရှားဆောင်နဲ့ထုတ်ထားတာရှိတယ်ပြီးတော့ဆန်နဲ့ထုတ်ထားတာရှိတယ်အာလူးနဲ့ရှွန်စည်းအာလူးနဲ့ရှွန်စည်းနဲ့ထုတ်ထားတာရှိတယ်ပြီးရင်coffee ရှိတယ် coffee နဲ့နှွင်းပေါ့နော်အဲ့တော့ထုတ်ထားတာ6မျိုးအဲ့6မျိုးထဲမှာမကိုကဘယ်ဟာလေးနဲ့တင့်တော်လဲအဲ့အဲ့ဒါရွေးချယ်ပြီးတော့မှသုံးလို့ရတယ်သူကလည်းတစ်ခုကို9500ပဲတစ်ခုက9500ပဲအဲ့တော့ဒါမျက်နှာတက်လေးပြီးသွားပြီမန်လေးမြင်ပေးပါတဲ့ကဲပြေးလိုက်ပါဘူးပြေးလိုက်ပါပြီရှင်ကဲပြီးသွားလို့ရှင်မြို့သူဒါအပေါ်ရင်အေးပြားနဲ့ပတ်သက်တဲ့ဟာသပင်နဲ့ပတ်သက်တဲ့ဟာတွေပြီးသွားပြီးလို့ရှင်ခန္ဓာကိုယ်အတွင်းမှာရှိတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ဟာတွေလာမယ်ကျန်းမာရေးနဲ့ပတ်သက်တဲ့ဟာမှာဆိုလို့ရှင်ကြတော့မြို့သူမနှက်ဆိုလို့ရှင်ဒါလေးကအတွဲလိုက်လေးပေါ့နော်မနှက်ဆိုလို့ရှိရင်ရှားဆောင်လက်ပတ်ယူလေးညဆိုလို့ရှိရင်ဒီဟာမကြီးယူလေးပေါ့နော်ဒီဟာလေးဒီဟာတဘာဝမကြီးယူလေးအဲ့လိုမျိုးလေးတွဲပြီးတော့မှစားပေးလို့ရတယ်ဒါလေးတွေကလည်း6500ပဲရှားဆောင်ဆိုလို့ရှိရင်လည်းလုံးဝအဖက်နဲ့ပြားရည်
ပြားရည်တွေနဲ့သူကပေါ့နော်အများကြီးပဲဥရှင်းတယ်ကျမ်းမာရေးဥရှင်းဒါရှားဆောင်လေးပေါ့နော်အဲ့ဒီဟာလေးရယ်ပြီးရင်ဒါလေးဆိုရင်မကြီးလေးရယ်ပေါ့နော်ပြီးတော့လိမ့်နာဒူးနာခါနာအဲ့အပုပ်ပုတ်တွေအတွက်ကိုကြတော့ကရမတ်ကြတော့ဒါအမှုံပေါ့အဲ့ကရမတ်အမှုံကိုရေဖြော်ပြီးတော့မှအဆုံအဖျားနေပြီးတော့မှမမဆိုရင်ပြပြပေးတာပေါ့နော်လိမ့်မုံလိမ့်နီးလေးတွေအစားဒါလေးပြပြပေးတာဒါလေးဆိုရင်ကရမတ်အမှုံလေးသူလဲ6500အဲ့တော့ဒါလေးတွေကြတော့ခန္ဓာကိုယ်ကျမ်းမာရေးနဲ့ဆိုင်သွားတာသူကြတော့အလားအပါရောကျမ်းမာရေးနဲ့ဆိုင်သွားတဲ့ဟာလေးပေါ့နော်အဲ့တော့ဒီဟာပြီးွားလို့ရှိရင်ကြတော့စာခါဘတ်စုံ3စာခါအဲဒီမှာဘတ်စုံ3စာခါအဲ့ဒါကကြတော့မြို့သူတို့ဒီခြေထောက်ကိုရင်းနှွေးနဲ့ရေအေးလေးနဲ့ရောပြီးတော့ခံနိုင်သလောက်အပူချိန်လေးနဲ့ပေါ့နော်ရောပြီးတော့စိန်လို့လည်းရတယ်ခေါင်းမူးမော်တာပဲဖြစ်ဖြစ်ဒီခေါင်းတွေမကြည့်တာပဲဖြစ်ဖြစ်ဒါကကြတော့ရှူလို့လည်းရတယ်ပြီးတော့ကြီးပေါင်းယောဂါတွေခန္ဓာကိုယ်တွေမှာရှိနေတဲ့အပူအပုတ်တွေအတွက်ဆိုလို့ရှိရင်လည်းဒါစက်ထုတ်ထိုးလို့ရတယ်စက်ထုတ်ထိုးဖို့အတွက်ဆိုလည်းမမထည့်ပေးထားရတယ်နော်ဒီထဲမှာလေးပေါ့နော်ဒီစက်ထုတ်ထိုးဖို့အတွက်ဆိုလို့ရှိရင်လည်းဒီမှာဒီဟာကလည်းသူ့အနေသူသုံးတာမမသူဓာတ်ကလေးနဲ့အနီရောင်လေးကတမင်ထည့်ပေးထားတာပေါ့နော်ဒါကကြတော့အဲမျက်လုံးအေးတယ်ပေါ့အေးခါတက်ပဲမျက်လုံးကနေလဲကျမတို့အေးခါတက်ယူရမယ်နော်နှာခေါင်းကနေလဲအေးခါတက်ယူရမယ်အဲဒီမှာတော့သူ့ရဲ့ဒီမှာအထုပ်ကလေးဆိုရင်ဒီလိုမျိုးစက်ထုတ်ထုတ်လို့ရတယ်ဒီအထုပ်ကလေးပေါ့နော်ထည့်ပေးထားတယ်ဒါရင်နွေးလေးနဲ့ဖြော်ပြီးတော့မှအဲ့လိုရှူပေါ့ရှူပြီးတော့ရှူပြီးတော့မှအဲ့ဒီကြံတဲ့ဟာကိုလဲ6လောက်တွေပါလေးကိုစိန်လို့ရတယ်အဲ့တော့ဒါလေးဆိုရင်လဲ6500ပြီးရင်နောက်ဆုံးကြတော့ဒါကြတော့ဟိုဥရှင်းပြီးတော့မှအစီကြစေတဲ့ဒါတဘာဝဥရှင်းအစီကြလက်ဖက်ကြမလင်ချင်းလည်းပါတယ်ပေါ့နော်ဇပလင်းတို့ပြီးတော့ဂျင်းတို့မလင်ချင်းတို့စမုံနတ်တို့အဂရင်းတီးတို့ပါတဲ့အတွက်ကြောင့်မလို့ဒါလေးဆိုရင်လည်း10ထုပ်ပါတယ်6500အစားအနေဆုံးညီပေးရင်းနဲ့ဂုံယူပါတယ်တဲ့လင်းလက်တဲ့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်အဆုံးကြမှာပဲတန်းစီပြအကုန်ပြောပြတော့တာပဲထိုင်းပို့ပေးလာတယ်ထိုင်းမှာကိုယ်ပေးပါတယ်မဲ့ဒီမှာဒီလိုတထုတ်ချင်းစီလေးပါတာတထုတ်ချင်းစီလေးပါပါတယ်အဲ့တော့လင်းလက်ကိုကြည့်ပြီးရောပါပေါ့နော်အားပေးနေကြတဲ့သုံးဆွဲနေကြတဲ့ကက်ဆမာတွေကလင်းလက်နဲ့လက်တွဲပြီးရောမှာပေါ့နော်လောက်ကင်နေကြတဲ့ကိုယ်ဆက်လေရေးတော်တကယ်ကျေးဇူးများကြီးတင်ပါတယ်ပြီးတော့မျိုးတို့ဒီနေ့မှာဆိုရင်မျက်ခုံးတွေဒီနားကြီးလောက်နေမှာဘာဖြစ်လဲမသိအကျော်ထင်တယ်နော်ဒီလိုနာဟုတ်တယ်အဲ့တော့ဒီနေ့မှာကြတော့မြို့သူတို့၅ဘူးယူတာနဲ့ deliver free နဲ့ပေါ့နော် deliver free နဲ့ပို့ပေးပါတယ်10ဘူးဆိုတဲ့ကိုယ်စားလှယ်ဈေးနဲ့ပေးပါတယ်ရှင်အဲ line ရထစ်ထစ်သွားပြီနော် line ရထစ်ထစ်သွားပြီအဲ့တော့ကြည်ပေးနေသူတယောက်ချင်းစီတာလည်းကျေးဇူးများကြီးတင်ပါတယ်သိကျင်တာလေးရှိလို့ရှိရင်လည်းပင်ထောက်ပေးထားတဲ့အဲ line ရဲ့ page ချက်ပေါက်မှာအသေးစိတ်မေးလို့ရပါဒီည12နာရီအထိအခုဒီ၅ဘူး deliver free ဆိုတာလည်းအကျုံးဝင်ပါတယ်ပြီးသွားလို့ရှိရင်ငွေသားကလည်းအဲ2သိန်းဖြစ်မလား3သိန်းဖြစ်မလားမသိဘူးအနည်းဆုံးတော့2သိန်းပေါ့နော်အဲ့ဒါလည်းကန်ဆယ်မဲ့လေးပေးမှာပါပြီးတော့ကြတော့ကိုယ်စားလှယ်ယူတဲ့ဝင်တဲ့သူတွေ10တော့ကနေ10ဘူးကနေစယူတဲ့သူတွေတော့ကကြတော့မင်းတို့ဒါချောင်းသာအသွားအပြန်ဟိုမှာနေထိုင်တာ2ညိတ်3ရက်ခရီးစဉ်ပေါ့နော်အဲ့ဒီကန်ဆယ်မဲ့လေးလည်းရမှာဖြစ်ပါတယ်လို့ပြောချင်ပါတယ်ဂျင်းငိမ့်ပို့ပါနော်ဂျင်းငိမ့်ပို့မှာပါရှင်ကျေးဇူးလေးများကြီးတင်ပါတယ်ကြီးမွားလို့တင်ညာလုံးလွှင့်ပါတဲ့ကဲတင်ညာလုံးလွှင့်ပါလို့ပါလဲမတ်တိတ်နေမကောင်းဘူးအဲတကယ်ကျေးဇူးလေးများကြီးတင်ပါတယ်အဲ့တော့အကလုံးတက်ရှိချမ်းမှာစိတ်ချမ်းသာကြပါစေလို့လည်းဆုတောင်းပေးပါတယ်မင်းတို့လည်းချစ်ပေးနေကြတော့လင်းလက်ကိုချစ်ပေးနေကြတော့လေကျေးဇူးများကြီးတင်ပါတယ်ရှင်လင်းလက်ကိုတဲ့အသေးစိတ်လေးပြောပြပေးလို့ဟုတ်ကဲ့ပါအမန်တော့ကိုအများကြီးတော့ပြောစရာမလိုအောက်မှာသူကလည်းသူပြောတဲ့သူတွေကများတယ်တကယ်သုံးဆွဲတဲ့သူတွေများတယ်ဘုမကြီးကမာပြီးနေရလားတက်ရှည်ချမ်းသာသူတို့ပြောမှကိုကသတိရတယ်သတိရတယ်အမန်တော့ remind ပြန်ပြန်လုပ်ပေးနေမှာမဘာပြောဖို့ကြံသေးရနော်ဆိုတာမျိုးသူကသတိပေးနေရကဲသတိပေးနေတယ်သူကလိုချင်တယ်လို့ပြောလို့သိတာပေါ့နော်ခုနကသူပြာမကြီးလေးကြံနေခဲ့တယ်ဟုတ်တယ်ပြာမကြီးတပြားကြံနေတယ်တကယ်ပါ10ဘူးဆိုရင်မဲရ10ဘူးဆိုရင်ကိုစက်လေးဖြစ်ပြီကဲကိုစက်လေးဆိုတာနဲ့ဟိုဈေးရလဲသူက9500တန်းက4500ပဲဖြစ်သွားမယ်အဲ6500 9200ပဲဖြစ်သွားမှာပို့ပြီးတော့တောင်းတက်တာဝအောင်မှာနော်ဒီလိုမဝလို့တညလုံးတွေ့ပြီးပါတယ်ကဲဒီကြီးညာတင်ပါတယ်အဲ့တော့မနောက်နေအချိန်2နာရီလောက်ကြီးကိုတောက်လျှောက်ပေါ့နော်လုံးဝကြည့်ပေးနေတာမသိဘူးနော်ပြီးတော့လေလုံးဝလူကကြမသွားပဲနဲ့ကြည့်ပေးနေတာတကယ်ကျေးဇူးများကြီးတင်ပါတယ်ချောင်းသာလိုက်ချင်ပါတယ်ဒီခင်ကဒီညဝယ်လိုက်တော့ကဲအဲ့တော့ကျေးဇူးများကြီးတင်ပါတယ်ရှင်မျိုးတို့နှုတ်ဆက်ပါရမယ်နော်မမလည်းပြန်ရမှလည်းရှိသေးတယ်ဆိုတော့လေအားကြောင့်ပါရှင်အဲ့တော့တတပါကျေးဇူးများကြီးတင်ပါတယ်